One way, one love, one snatch, one fury, one aim, one match, one action, one chance, one expert, one way, one love, one snatch, one fury, one aim. However, yesterday they were almost reverse swept by Bigatron Alpha. Thankfully, they're able to pull out the Ling and the Angela in game number 5, and they brought it home 3-2. So, do you think that mental block will happen again, Arashi? Mental block in what way here? Because again, RRQ has been able to beat them again, but I think he's trying to position it in a sense of, oh, you lose that first game, you're like, ah, it's just the first game. Yeah. Second game goes by, it's like, Oh my god. I feel like all the way to the third game, they still have a lot of composure still. It really seems like Gita mentioned, they're really willing to just go and risk it. And if they fail, it's fine. They feel like it's an okay thing to do. They're not really afraid to make mistakes because they know they can kind of work afterwards to try and fix it. It's a really great mindset. And I feel like against RRQ, so I really feel like even if it goes to a full best of 5, they won't really crack under the pressure, but you're gonna see, I think, an impact to their performance for sure. Yeah, and this is the process of progress. A process in the progress of RRQ. They finished 6th in regular season of MPL ID season 13. That was undoubtedly one of their worst seasons, I would say. One of the most bleak for the kingdom. And they were eliminated in the play-ins of MPL ID season 13. And they were able, though, to bounce back harder in MPL ID season 14, getting that first place spot, and now, again, in contention to get Lại đây chỉ là mơ đấy. Sa bi bị la rồi, không tin đi. What are the chances of RRQ pulling it out? Sa bi bị la rồi, nhấn đi ra rồi không ra đi. Nếu lại ra rồi, băng sa đi rồi, này cái nó là sa bị vậy. Khu nào đi, à nô I là. found the graphic a little funny though. They only calculated up to season 13. We don't talk about anything before that, you know? That was the old generation, you know? Vấn đề là Previously. vấn đề là họ chạy lên dài, anh nó tên mà, nó tên long chạy đấy, ai đó, thì nó tên mà bé tên à, bà đi bên nhà đi thôi đi, bây giờ này mình lấy số liệu hảo, bố bây giờ sinh hoạt ra vậy, nó tên long chạy được ba, bây giờ là gì, bây giờ này, tên này con long này mà improvement appeal xong trên mình này chủ đạo vậy, mà lại mà cao nào là Long time no see Akoji. Mengalaba Akoji. Là niên rồi, 3-0 sure no. Đi boy ở 3-0 to lang mẹ rồi mình lang mai để lũ mình xí vào ông là boy. Đi boy à 3-0 mà phiền này nè boy đã khu bà nó. À chú bố mình cao lại, nó tên long cao mày. Nó tên long em fan đi xin kìa lệ. Nó tên long cao này số nào ở câu long đi mà bà nó. Liquid cả lệ cụ long à. Sinh hồ yên cao này tên. À chú lệ à lá đủ bé. À cầm mà lấy gì à chị ya đi làm đó nhưng mà không bù bia ấy. Phải tên à chú lệ he. Xin nhất sợ đã nó. Cầm mà lấy ăn ta ná bà đấy. À chú bù chạy đấy. Ye sim yo cô ye. À chú bù chạy đấy. À chú bù chạy đấy lùa bù mía mẹ thế nào vậy? Bố ấy chú tổng tập bia bà đấy. Cô ya thế nào game file lâu thì toa bị rồi. Nà tên lâu game file lâu thì toa bị rồi. À chú này mẹ thế nào vậy bỏ đi. Mẹ biểu lúc đó mía tiêu. Tiêu đại vậy. Thế này biểu lúc đó mía tiêu. À tí ra rồi biểu lúc mía bà xin. Và ví dụ là số đó regular season week mà nó lên liquid của này nó này bút điểm hậu là. Làm cho khu đó gì à chú ấy này chứ à ta chơi lụt đuôi chỉ mà rồi bảo toa biểu đuôi lên rồi.
ရိုမာတခါလေကြရင်မနေ့ကပွဲမှာနည်းနည်းလေးရောင်တယ်လို့ခံစားရတဲ့အထက်မှာပါတယ်ဒါက on နစ်ပဲဘာလဲသားကိုစက်ကလဲပင်လာညှစ်တတ်ရမယ်တခုတူသားတဲ့ပြဿနာပဲဒီကိုတယောက်နဲ့ကတော့တခါလေကြရင်လဲသိရမလားဟိုဂုံယူဝင်ကြတာနဲ့ငါအကိုကကြောက်မပြည့်ဦးကွာဆိုပြလေငါညမငါပေါ်ကွာဆိုပြီးအဲ့ဒါလို့အော်မလို့ဖြစ်နေရနှစ်ယောက်လုံးကသူစိနဲ့လေ0 cost nothing ကလုံးဝထိတ်ပဲတဲ့0 cost nothing ဆိုတာဘယ်လိုအဓိပ္ပာယ်ကိုပြောရလဲသူလူကြိုက်ညာနေရော liquid ချလိုက်တော့မယ်အဲ့တော့ကိုဒေါသနဲ့ကိုပဲကိုပတ်စံနဲ့ကိုချချချင်တာချပြစ်တိုင်းနေသေးရဲ့ချမိုးကတော့အဲ့လိုပဲမြောက်ပေးမှာပဲပြီးတော့မှမိုးလာမငိုနဲ့အဲ့ဒါပဲပြောမယ်ကဲဒီ line up ကတော့အားလုံးပဲသိပြီးသားပါIt's gonna be an exciting time here. If you're wearing blue, put it on right now. If you're in chat and you support these teams, watch. စမိတ်ချထားတာနှစ်ဖူးပြောင်နေလို့လားတဲ့အဲ့ဒါရှင်ရောဘေးဝတ်တာအမွေးစိတ်ထိန်းထားတယ်နော်စိတ်ထိန်းထားတယ်ကျမစိတ်အများကြီးထိန်းထားတယ်မနီဖက်ကောင်ကတော့ M6 ကန်ကောင်းတော့မယ်ထင်တယ်တဲ့အဲ့တော့ကန်ဆိုတဲ့ဟာထက်သူတို့ရဲ့ကြိုးစားအားထုတ်မှုဘယ်လောက်ထိဖြစ်လာလဲဆိုတဲ့ဟာဝယ်မျှော်လင့်ပါတယ်ပေါ့နော်တခါလေးကြရင်ကန်ဖန်တီးပေးလဲဟိုကန်အများကြီးဖန်တီးပေးလဲလူကစောက်သုံးမကြရင်မှောက်လာတဲ့ဟာတွေကမြင်ဘူးနေကြပဲလေဟုတ်တော့ဟောအဲ့တော့ပြောရခက်ပါတယ်အင်္ဂလာပါအဲ့တောင်းနေရမှာကောင်မလေးနဲ့လဲပေးလို့မရဘူးလားတဲ့နင်ဟာတမျိုး36နှစ်ပြည့်ခဲ့ဒီလိုနေ့လေးမှာသားလို့ပြောအော်ကိုစစ်ဒီနေ့ကိုစစ်ရဲ့ဘတ်ဒေးလားဒီနေ့ကိုစစ်ဘတ်ဒေးလားဟေး Happy birthday to you မုံကျွေးပါသူတို့လုံချင်းလိုက်တာပတ်စံမကုန်ဘူးမှလားတဲ့မပြောတတ်ကျွန်တော်ညီမကျတော့အရက်သမားဟဲနေရဖြည်းဖြည်းပြောပါအားလည်းမလေးရှိရမန်ဖတ်ပြီးပြီးဆွေးနွေးလို့ကျေးဇူးပါဟုတ်ကဲ့ပါဘလို့ဆွေးနွေးပေးသွားလဲသိရမလားဟဲချပေါ့ချချင်တဲ့အသိချကိုငါပတ်စံမမဟုတ်တာ Happy birthday ပါကိုစိတ်ရေငါတို့ရဲ့အကိုကြီးကျမတက်ရှိရုပ်ချောအုပ်စဘောနှလုံးလှလူမိုက်ကြီးဖြစ်ပါစေတော့မဟုတ်ဘူးလေကိုစစ်ကလောလောဆယ် Facebook မှာ YouTube မှာမဟုတ်ဘူး Happy birthday ဟောနေကြတယ်ဇိုက်ကိုနဲ့ရှာလက်ကလည်း Happy birthday ပါတဲ့ Hi မင်္ဂလာပါကျူလဲဖက်ကွန်နဲ့မတွေ့ခင်တော့ကျန်းနေအောင်ပါပဲဖက်ကွန်နဲ့တွေ့ပြီးလဲကျန်းနေအောင်ပါပဲဖက်ကွန်နဲ့မတွေ့ခင်လဲကျန်းနေအောင်ပါပဲကန်ငါဖန်တီလဲစပီးရပြစ်တဲ့အောင်မှာဒါတော့သူတို့ရဲ့ဒါရဲ့ training ပိုင်းမှာဘယ်လိုမျိုးစူးစမ်းအားထုတ်မှုတွေရှိခဲ့လဲတယောက်နဲ့တယောက်ဘယ်လောက်ထိနားလည်မှုတွေနဲ့ဘယ်လိုမျိုးစော့ကြလဲဆိုတော့ပုံမှုတည်ပြီးတော့ပဲပွဲရတော့ဆုံးဖြတ်သွားတာပဲလို့တော့ထင်ပါတယ်နော်ဘာရီလဲ99ဒီကျူလာမယ်စောင့်နေရတယ်ကိုစစ်ရဲ့အရင်တအားဒေါသကြီးတော့နော်ညနေက BTR နိုင်သွားတာတဲ့ BTR ပွဲရှိသေးလားတဲ့ဒီနှစ်သင်းမှာရှုံးတဲ့အသင်းနဲ့ BTR နဲ့ပြန်တွေးမှာပါ Aaron Shiki Skylar နဲ့မတွေ့သေးလို့မနေ့ကအချိုးနဲ့သူဘယ်လိုမျိုးလေတိုက်သွားတာငါမသိဘူးဟောမသိစီဖန်ကဲလို့ပေါ့ကိုအားပေးလို့အားပေးရတယ်ကိုထိတ်ထားဆန်မိပါသေးရဲ့ဟုတ်တယ်
VTR နဲ့အာဂျူ final မှာကြည့်ချင်ပြီဟဲဇင်ကိုထက်နင်က liquid ကိုမခန့်နိုင်သဘောလားဟမ်ခြံငဲတဲ့သူထက်ကြံငဲတဲ့လူကပုံနာကျင်ရတယ်ဗျာတဲ့အဲ့ဒါဆိုအရင်သိရမယ်သိလားမသိဘူးကျမအဲ့လိုအနူးရွလေးတွေကိုသိရမလားမပြောတတ်တဲ့အခါကျတော့လေနည်းနည်းတော့ခတ်တာ sorry ပါအားနာပါတယ်ရှင်ဝမ်းနေပါတယ်ချစ်တေးချင်းစားလို့ရတယ်ဘယ်တင်းမှအမပေးဘူးတဲ့ဗီဒီယိုခုမှ game 1လားဟုတ်တယ်ခုမှ game 1ဆော့မှာပါ awaiting မှာ win rate ကawaiting first pay ရရင်အာဂျူက 82% ထိနိုင်ကြီးရှိပြီးတော့ second pick မှာဆိုရင်66ပါတဲ့ကဏ္ဍနေပေးနေနော်ခွေးဖြစ်ချင်ယူထိုးလို့ရတယ်အာမနာနဲ့Kyrie အတွက်နည်းနည်းလောက်ဝမ်းနေပေးပါအောင်နဲ့ why သူစူးစမ်းလို့သူမရတာကိုကဘာလို့ဝမ်းနေရမှာကိုရီးယားတော့ဘယ်လိုပြောရမလဲအဲ့လိုနိုင်သားရဆိုရင် okay you good so you go you win ရှောင်းရမလားyou စတော့မကြ you ပြောရပဲနော်အဲ့လိုပဲသတ်မှတ်တယ်ဘာလို့လဲဆိုစဉ်းစားကြည့်လေဒီဟာ voting စနစ်နဲ့အနိုင်ပေးရဟာလည်းမဟုတ်နော်တယောက်နဲ့တယောက်ခြေထိုးခံပြီးတော့ရှုံးအောင်လို့ဒီမှာစင်မော်မတက်ခင်မှာခေါင်းရိုက်ခွဲခံရလို့ရှုံးရမျိုးလည်းမဟုတ်သူတို့ဘာသူတို့စော့ပြီးတော့သူတို့နိုင်သူတို့ရှုံးတယ်သိမလားဒိုင်ကူဒိုင်ညစ်ဆိုတဲ့ဟာမျိုးလည်းမဟုတ်အဲ့တော့ဘာပြန်ပြောရမလဲဝယ်ပြင် highlight လေးတင်ပေးပါလိုက်ခဏနေအလုပ်ဝယ်ရမှာမို့လို့ဟုတ်လုပ်ပေးမယ်ကြော်ထက်အောင်ကဘာအကြံပေးရင်ကောင်းမလဲဆိုတော့ YouTube မှာတော့ပြန်ကြည့်ရင်လည်းအဆင်ပြေတာပဲစစ်လို့ဟုတ်တယ်မလားရစ်လို့ရတယ်အာကြီးနဲ့နည်းနည်းအားပါသွားရယ်စောတီခါနေ့လက်စာစားပြီလားနေ့လက်စာတော့စားပြီပေါ့ရှင်နော်ညမိုးချုပ်ကြီးကဖင်ကောင်းလေးတောင်ဝင်နေပြီနေ့လက်စာတော့အခုတော့စားပြီပေါ့ရှင်ဘာမှမလုပ်ပါနဲ့လုပ်ဘူးမလုပ်ဘူးငါအောက်ကစားတဲ့ကြီးကိုခဏမေ့ထားလိုက်မလုပ်ဘူးလုံးဝမလုပ်ဘူးကျမမေးလို့တစ်ဖက်တန်မသိဘူးနော်ရှင်တို့ရဲ့ဘောလုံးပွဲဝါးတွေတဲ့ကိုကျမမပါဘူးသမီးဖြူစင်တာသမီးပဲတည်တယ်အမပဲကြည့်မယ်ပွဲအာယုံမရဘူးတဲ့ဟဲအဲ့လိုတော့မလုံးနဲ့လေပွဲကကောင်းပါပါမလာသေးလို့ပါလာလို့ကတော့နော်အီဗာတထုပ်ပဲဒင်းလာကြည့်ရမဟုတ်ကစတာလာအဗီယာယေဟုတ်ပြင် analysis ပြန်လုပ်ပေးပါလားလုပ်ပေးမယ်တတ်ကြည့်ရမဟုတ်ညီမကြည့်မရတာတိတ်နာ local မို့တော့မရဘူးကြိုင်ပါတယ် local လဲကြိုင်မလိုက် local တချို့ local တိတ်ဆိုးတာနော်local ကကျတော့ညီမကြိုင်မယ် foreigner ကျတော့အကုန်ကြိုင်မယ်အဲ့လိုမျိုးလားကြိုင်ပုံကြိုင်နီးလေးတွေကွာတယ်ဒါလေးကြလဲကွာသိရမလား view ပုစီလေးကိုထိန်းထားရတယ်လေအမရဘိုင်ဝမ်းချမယ်ရမလားတဲ့ဟာနေကြည့်ရတော့လမ်းမလို့ photo သိပြီးဝင်စားရလားမသိဘူးဘိုင်ဝမ်းနေလိုက်ခေါ်နေရယ်စိတ်ကြည်နေလို့နော်မန်ယူကို play မြူမာတော့ဟာကြောက်စရာကောင်းလိုက်တာစပ်ဆူကစတာရီမတအားချစ်လို့ဒီပွဲကို game 5 ထိသွားစေချင်တယ်နင်မချစ်လဲဒီပွဲကသွားဖို့ရခိုင်တော့များတယ်စိတ်တောက်ပြီးပြီလားဘာဆေးကိုပြောရလဲဘာဆေးကိုပြောရလဲရှင်းလင်းပြောဟမ်ကျုပ်ကိုလာပြီးတော့တားသေးလို့မလုံးနဲ့နော်တီးမှာမင်္ဂလာပါရှင်ဘိုင်ဝမ်းကသူပဲနှိမ့်ချလိုက်မယ်ငါလည်းအဲ့လိုစဉ်းစားထားတယ်ဘိုင်ဝမ်းငါ့ကိုဘိုင်ဝမ်းလာခေါ်တဲ့လူတွေကိုအစားချခိုင်းမလို့ဆိုပြီးတော့ငါအဲ့လိုမျိုးလက်သက်မိုးရေးထားတယ်ဂျင်းတွေပါပို့အစားတွေပါကြိုးပြီးတော့
So ကဲခုနေမှာဆိုတော့အာဂျူရဲ့ first pick က Zushin Alpha စစုချင်း Alpha ပြီးတော့ edit ဖြစ်ပါတယ် drop pick ကGiga coach ကဝင်ပူးနေသလားမှတ်ရတယ် first pick 3ကဟိုဘက်နဲ့တူတူပဲဒီဘက်မှာ liquid ကလည်းခုန VTR ဝင်ပူးနေသလားမှတ်ရတယ်ဟဲ့first pick ရဲ့ဒီနောက်မှာဆိုရင်တော့ Fobius Natan ဖြစ်ပါတယ်အဲ့တော့ Skylar goal လေးအတွက်ကိုတော့သူတို့ဘာမှတော့မမြင်ရသေးဘူး link တွေပါတော့ ban လိုက်ပြီ jungle မထွက်သေးတဲ့အတွက်ဒါအထူးသဖြင့်ဒီဘက် Fanny ရဲ့ link ရဲ့ဒီလောက်ပါပဲပွဲလာလဲရုံမဖြောက်ပါနဲ့အမှပဲထိုင်ကြည့်နေမှာတော့ရရဲကိစ္စမရှိဘူး language ကကိုတန်ရပေါ့ငါလုံနေကြပါဟာမကြောင်ကြနဲ့ဟဲ့အာအီနဲ့ရှင်တို့ကခွတ်တယ်နော်ကျမကိုလည်းခွတ်တယ်ဟိုလူကိုလည်းခွတ်ဒီလူကိုလည်းခွတ်ဒါကြည့်လူအကုန်လုံးခွတ်ဟမ်ကျဖာကြီးလားဂိုးလိုင်းဘာထုတ်မယ်ထင်လဲကျမကိုထုတ်မယ်ထင်တယ်စတာဂိုးလိုင်းကအခုလက်ရှိအရာဆိုရင်မနေ့ကလိုမျိုး irritate လည်းဖြစ်နိုင်တယ် betrayal တို့ပါလည်းဖြစ်ကောင်းဖြစ်မယ်နတန်နဲ့ထိန်းဖို့ဆိုတော့နည်းနည်းတော့စဉ်းစားခက်တယ်ဒါပေမဲ့ဂိုးလိုင်းကirritate ဘန်ထားတယ်နင်တို့ဟာလေစလကိုင်လာ irritate ကိုဘန်ထားတယ်ဆိုတော့ betray ကလင်းတော့မကောင်းဒီဘွဲကလင်းမကောင်းဟုတ်သိမကြိုက်ဘူး brody တို့ဘာလို့ကြံမယ် another one Franco ဝမ်ဟုတ်သားပဲမီနီယာဘယ်မတွေ့ရကြတော့မတွေ့တော့မမှတ်တော့မမှတ်မိတော့ဘူးဆိုတဲ့ဟာမျိုးဖြစ်နေရယ်ဝမ်နဲ့အီးသိန်းမော်စကောလားမော်စကောမဟုတ်လိုက်ဘူးခုနကတွေးမိရဲ့ထဲမှာလဲမော်စကောမပါခဲ့ဘူးမော်စကောဒီပွဲကတိတ်မကောင်းတာတော့အမှန်ပဲ King not for playing ဒီကျရတယ်အပေးနေလူတွေကျေးဇူးများကြီးတင်ပါတယ်ဒါနဲ့စကားမဆက် like လေးကို react လေးဒါမှမဟုတ် like လေးနှိပ်ပေးပါအောင်လို့ sharing လားခဏလေးဒီညနေမှာငါ giveaway ပေးလို့ရရလားငါကြည့်မယ်အော် subscriber နည်းနည်းလို့သေးရဲ့4939နဲ့ကျမ9000တိတိပြည့်တဲ့အချိန်ကျရင်ကျမ weekly pass 9ယောက်မဲဖောက်ပေးမလို့ YouTube ကို subscribe မလုပ်ရသေးရဲ့လူရှင်သွားလုပ်ပေးဦးနော်နည်းနည်းလေးပဲလူတော့တယ်တကယ်ပြောတာ YouTube မှာကြည့်နေတဲ့သူတွေလည်း subscribe မလုပ်ရသေးရဲ့လူတော့မရှိတော့ဘူးထင်ပါတယ်နော်ဒါမလုပ်ရသေးရဲ့လူရှင်လုပ်လိုက်ပါအောင်လို့ဒါဆိုတော့ဒီနေ့ subscriber 9000ပြည့်ဖို့အတွက်ကို4938ယောက်ရှိနေပါပြီ4938ယောက်ဆိုတော့9000ပြည့်သွားတဲ့အချိန်ကျရင်ကျွန်မ weekly pass 5ခုမဲဖောက်ပေးပါမယ်မင်္ဂလာပါဒုတိယလူအာကျွဲဒုတိယလူဟလားဒုတိယလူကအာဆင်နယ်မဟုတ်ဘူးလားအနေပုံကြီးရင်းကြီးနေခဏလေးစုခံရတော့မှာပဲမိရမနစုခံရတော့မှာပဲဖြစ်တာလုပ်ပေးမယ်ဟုတ်ဒီကျွဲတော့မကြည့်ပါဘူးလေဘာပြောလေဒီကျွဲမကြည့်လဲ subscribe လုပ်ထားလို့ရှင်ကိုဒီဘာဖြစ်သွားမှာပေါ့ giveaway ပေးချင်တာ哦ဖြုတ်ပြီးပြန်လုပ်လဲဟဲ့မနောက်နဲ့လေဖြုတ်ပြီးပြန်လုပ်လဲမတက်ဘူးလေမနောက်နဲ့Okay weekly pass လာဝင်ဈေးလျှော့ပေးမှာလားအေးလျှော့ပေးမယ်ကမုံပွင့်အကွက်တွေနဲ့ငါလျှော့ပေးမယ်ကမုံပွင့်အကွက်ကိုသိလားကမုံပွင့်အကွက်ဆိုတာဟာလေသူတို့ promotion နာနီးပြီဆိုရင်ဥပမာ2000တန်ပစ္စည်းကို2500လို့တင်လိုက်တယ်ပြီးရင်2000နဲ့ short ဈေးပေး2200နဲ့2500လို့တင်ပြီးတော့ promotion ဆိုပြီးတော့2200နဲ့ပေးတယ်ကမုံပွင့်အကွက်အရင်တော့ကဲထားတော့ခုလောလောဆယ်ကတော့အာဂျူနဲ့ညာ liquid Indonesia အချိန်နေထားကတော့ဒါအားလေးမှာတော့ငြိမ်တက်ကလေးပဲတစ်ဖက်မှာ liquid ကလည်းရှေ့ကိုနည်းနည်းခေါင်းကိုနည်းနည်းတိုးလာခြင်းနဲ့ Skylar လိမ့်မှာ2ယောက်တော့2-1နေထား Witty Skylar ကိုတော့တစ်ချက်လောက်တော့လှမ်းknockout block တိုက်သေးရဲ့ဆိုမှလည်းအတော့ရဲ့နော်အတော့ Franco ခုကတော့မနေ့ကအရန်ကိုခေါ်ဒီနေ့ကတော့
ဒီနေ့ကတော့ဤတော့တည်မလားနည်းနည်းကန်ခေါ့နေဖင်သားလေးကနေကပ်ပြီးဖြတ်သွားနေတယ်ခုချိန်ထိကတော့နှစ်သိန်းလုံးမှာ 10k လုံးဝရရှိထားခြင်းတော့မရှိသေးပါဘူးမင်းလိမ့်မှာတော့ mid ဂျိုပုံစံမျိုးနဲ့ပဲယာဟီခနဲ့ဝီဒီနဲ့စုံစားလို့နေတယ်ဒါပေမဲ့အဲ့မှာလေ if တွေပါမင်းလိမ့်ထုတ်လိုက်တဲ့အခါမျိုးကြရင်ဘာဖြစ်လဲဆိုတော့ mid ကနည်းနည်းအထိုင်ဖြစ်သွားတယ်နည်းနည်းအရင်တည်မလား like roll လို့မရဘူးပေါ့နော်rolling လိုက်လို့မရဘူးဖြစ်သွားလိမ့်မယ်အဲ့ဒီအားသာချက်အားနိုင်ချက်ကတော့ကိုစီရှိတယ်ဒါပေမဲ့ battle impact ကတော့ if တော်တော်ကြီးကိုကြီးရတဲ့မှာပါတယ် with the range ကိုကန်တော့မလားကန်လို့မရသေးဘူး level 3ပဲရှိနေသေးတယ်နှစ်သိန်းလုံးကတော့ထိန်းထားအောင်ပဲဒါ range ကတော့နည်းနည်းလေးတော့နာတယ် with the တစ်ချက်လာပြီး knock up လုပ်ရင်သူ့မှာလည်းကြည့်အောင်သွေးတုံးကိုပြုံးနဲ့တစ်ဖက်မှာဆက်စုချင်း2-1နေတာထိန်းနေရကြပြီဗျာ first blood Diron ကလည်းတစ်ဖက်မှာသွားပြီးတော့ဆောက်လို့ရှုံနေခဲ့တဲ့အနောက်မှာ make နှစ်ကောင်ကလည်းထွက်လာလို့မရဘူး with the ကောင်နဲ့တိုင်နေပတ်နေရ RRQ superposition ဖွင့်ပြဝေးအပြစ်မှာဆိုရင်တော့ range ကတော့ကြတော့မကြထားသေးဘူး hey Diron နောက်ကSkylar ရောက်လာပြီ Diron တော့ကြသွားပြီ Skylar crossbow ပွင့်သွားပြီပွဲချိန်2မိနစ်မှာပထမဦးဆုံး heavy crossbow လေးကိုတော့မြင်တွေ့လိုက်ရပါတယ်သို့ပေမဲ့လည်း team K ကတော့အဲ့လောက်ထိအရင်ကြီးတော့ပြရချခြင်းတော့မရှိခဲ့ဘူး team K 1 for 2 trade တတကတော့ liquid ရသွားတယ်network ကတော့ဘာမှတိတ်ပြီးတော့မကွာခြားသွားပါဘူးဒါ300-400လောက်300-400လောက်ပဲ liquid ဘက်မှာပူတာသွားခဲ့ပါတယ်အာဆင်နယ်တော့မထိပါမဟုတ်ဘူးတကယ်ပြောတာအာဆင်နယ်ဆိုတာဟာကျမတိမ်နေဆိုတော့လည်းပြောတာမဟုတ်ဘူးဒီတိုင်းဟိုသိရမလား group တွေခါလေးကျရင် Facebook မှာ post တွေတက်လာတယ်ဒုတိယလူလို့ပြောလိုက်အာဆင်နယ်လေးဆိုကျမလည်းဒီဟာဒီလိုမျိုးခေါ်တာလားဆိုပြီးတော့အဲ့လိုမျိုးစကြင်သွားတာမစဘူးเนาะစိတ်ဆိုးနဲ့အဘ okay so ခုနေမှာဆိုရင်တော့အနေထားတော့Franco ကြီးဟုတ်လုံးဝမမိသေးရလွင်ကျန်တာအကုန်လုံးအဆင်ပြေပါတယ်ပေါ့နော်အဆင်ပြေတယ်လို့အဆင်ပြေတရားရောင်ရှိတယ်လေပေါ့ဆိုတော့ခုနေမှာဒါဗီဒီယိုကတော့တစ်ဖက်ကမြောင်းတစ်ဖက်နည်းနည်းလေးအလေးတလေးကျွန်းလာတယ်အထိုင်ဖင်ထိုင်ကြနေတာကတစ်ဖက်ကယဟီခဲလာ rinse လာငါလည်းမသေးကွယ်ဘူးယဟီခဲကအောင်လောင်းလာပြီးတော့ run နေပြီဒါပေမဲ့လည်း Skylar အနေနဲ့အနောက်မှာအသာလေးပဲရှိနေတော့မယ်ဒီနောက်မှာဆိုတော့ adopt မနေ့ရတယ်မြန်မာလိုပဲပြေးကြိုက်ဒါပေမဲ့လည်းဆက်စုချင်းပြန်ရှောတော့မယ်ပြောရင်ဆိုမှတကယ်ကြီးရှောသွားပြီနော်ဆရာသမားအဲ့လိုမျိုး heavy ultimate နှစ်ခုစလုံးကိုကြားကွက်ကြီးပေါ်မှာလည်းထိုင်နေသေးတယ်ငမန်းကြိုက်တာလည်းခံလိုက်ရတယ်နှစ်တပြိုင်နေကြတော့အဲ့ဒါသိဘူးအတော့ရေနေရ Franco ခုတည်းမိမနဲ့ငါစောင့်နေတော့မယ်ခုနလိုမြန်မာလိုပဲပြေးကြိုက်တော့ so ခုအချိန်နေရတော့နောက်ထပ် second data ထွက်ပါပြီ liquid ကတော့အသာစီးရဖို့အတွက်ကိုတော့သူတို့စူးစမ်းနေတော့မယ် 10k ကလည်းမတိမ်မင်းလောက်လေးပဲသွားတယ် Tata Fabian Daddy Cash နောက်မှာ range ကဝင်ပြီးတော့နှောက်တယ်ဟိုဘက်ကိုလာပါဒီဘက်ကိုလာပါတယ်ဒါပေမဲ့ဆက်စုချင်းရှေ့တိုးလာလို့မရသေးဘူး range ကဂျာညက်သွားပြီအာကျူအနေနဲ့ဒီနေ့ပွဲဥအတွက် game 1ရဲ့အဖွင့်မှာ team မော့တော်တော်လေးမညီပါဘူးဘာလို့ဆိုတော့ဆက်စုချင်းဝင်သွားပြီဟေးဆိုရင်ဒီဘက်မှာတစ်ဖက်မှာတယောက်စီဖြစ်နေတယ် Diron ကလည်း away Rinse ကလည်း away အခုဆိုရင် Rinse ကရမလားဆိုပြီးဟိုးအနောက်ကိုသူတကောင်နဲ့ရောက်သွားတယ်အဲ့တော့အကျိတ်ခံလိုက်ရတယ်တတက်လေးပေးရလူလဲအကျိတ်ခံရဆိုရင်အဲ့ဒါကြီးကတော့တော်တော်လေးရောအဆင်မပြေတဲ့ထဲမှာပါတယ် Adopt Franco ကလည်းအခုချိန်ဒီ hook ကိုကောင်းကိုမမိသေးဘူးမြန်မာလိုပြေးကြိုက်တဲ့အကွက်လောက်ပဲရှိသေးတယ်ဆိုတော့ဒီတိုင်းဆက်သွားနေမယ်ဆိုရင်တော့ game 1ကရှုံးပွဲဖြစ်သွားနိုင်တဲ့ Rinse က mid lane မှာထပ်ပြီးအကျိတ်ခံလိုက်ရပြန်ပြီကဲချီကျူးလို့မှမဆုံးသေးဘူးရောင်းမကြီးမြင်းစည်းပြီးတော့ဂုတ်ခွာတက်ကလောက်နဲ့ထွက်လာခဲ့တာတော့အာကျူပေါ့နော်အဲ့တော့ liquid အနေထား 1.4 ထိကိုအသာစီးရရှိလို့နေပါတယ်ပွဲချိန်5မိနစ်ပဲရှိပါသေးတယ်နောက်ဆုံး last starter ထွက်ဖို့အတွက်10မိနစ်ဒီနောက်မှာဆိုရင်တော့ပြင် Skylar အခြေအနေလေးကတော့မစိုးလာတဲ့အနေထားလေးတော့ရှိပါတယ်တခါမှတော့မကြထားသေးဘူး team K တစ်ကောင်ရထားတယ်တစ်ဖက်မှာ RRQ လည်း ended ပဲ Diron promote form ပြောင်းလိုက်ပြီးဆက်စုချင်း spear ကတော့ alpha VS ကတ်သွားပြီဒါကတော့တေကိုတေတဲ့ထဲမှာပါတယ်နော်ခဲတစ်လုံးမိရင် Diron လည်းကြာအဲ့နားမှာ recall ခေါ်နေတယ်အဖေကအဲ့နားမှာ recall ခေါ်နေတယ်လမ်းလျှောက်ပြီးပြန်ရမှာကိုလေစောက်ပြင်းထူတာကျေးဇူးတင်ပါတယ်ရှင်ဆိုတော့ခုနေမှာဆိုတော့ team K ထက်ဝက်ကွာနေပါတယ် Widdy ဒါပေမဲ့ကျွန်မ adopt ကိုပြေးပြီးတော့ကန်လိုက်ပြီး adopt အနေနဲ့လွတ်နိုင်မလားနောက်မှာ range stop ပြန်ပြီးတော့ရောက်လာပြီး RN လိုက်ပြီးတော့ထုနေတယ်တစ်ချက်နှစ်ချက်မထုနဲ့တော့တော်တယ်
တော်တော့လေနင်ထွေနေငါကင်ပေါက်မှာနော်တဲ့အတော့ကတော့ဒီနားမှာနည်းနည်းလေးအကြောတင်းတယ်သူကတော့မပြန်သေးဘူး Skylar အားကိုနဲ့ Skylar ခုနေမှာ तू အားကိုလို့မရသေးဘူးအရင်အားကိုလို့မရသေးဘူး Skylar ဘယ်လိုပြောရမလဲ11 damage ကတော့လက်ကိန်းသွားလဲမစိုးတော့မစိုးပါဘူးလေဒါပေမဲ့တိတ်တော့မမြင်ရသေးဘူး Skylar လေဟုံစီးနေရဆိုပေမဲ့၄ဘောရောက်သွားပြီAaron တမ်းပြီးတော့ပျောက်လို့သွားခဲ့ Aaron Shiki ကတော့ Diron ကိုပြန်လဲပြီးရယူထားတယ်ဆိုမှဆက်စုချင်းကိုဝီဒီလိုက်ပြီးတော့ဖြဲနေတယ်ဒါပေမဲ့အနောက်မှာ Aaron Shiki damage တွေကလည်းပါနေခဲ့တာကိုတော့မေ့ထားလို့တော့မရဘူး Skylar တပတ်လဲပြီးတော့ပြန်ပြီးတော့ဝင်လာတယ်သိပြီပေါ့လို့ဆရာသမားခုနမဝင်လဲအစိုးရမဝင်ပါနဲ့လားခုနဟိုဘက်ကိုနည်းနည်းချော်တော့ငေါ့သွားပြီးတော့မှပြန်ပတ်ဝင်လာပြီးတော့ရှော့သွားတယ်အဲ့တော့ liquid ဘက်ကတော့တောက်လျှောက်အသာစီးကြီးပဲရရှိလို့နေတယ်ဒီတိုင်းဆက်ပြီးတော့စော့နေမယ်ဆိုရင်စောစီးမှာတခါတည်းပွဲအန်ကျင်လဲအန်သွားနိုင်တယ်ဗောနော် Aroshiki နည်းနည်းတော့အကျော်တင်းနဲ့ဆက်စုကျင်ရဲ့ back ကိုမရမကောက်လာကြိတ်တာဗျာတကောင်နေသူ့နောက်မှာဘယ်သူရှိလဲဆိုတော့သူ့နောက်မှာကြောပဲရှိတယ် nice Okay ချမ်းမြေပါစေရှင်မယ်ဟလားတေလုံးကတော့ချမ်းမြေပါစေရှင်မယ်အပေါ်လန်းနေထားတယ်တာဝါတော်တော်လေးကိုရိုင်းနေဖြစ်နေပါပြီ liquid ဘက်မှာတော့အသာစီ 3k ဒီနောက်မှာဆို widi ဂျာရုပ်ပြေးပြီးဝင်လာတယ်ကန်ကျင်တာတော့ Skylar ဒါပေမဲ့ရတဲ့အတော့ကိုပဲပြေးပြီးကန်တယ်ရှေ့ပိုင်းမှာအရှိမလဲ Aaron က Skylar စီကိုပြေးပြီးခေါင်းတယ်တိုးတာဒါပေမဲ့ Skylar မသိသွားခဲ့ဘူးရတော့ရနေအောင်မယ်ခုနေမှာဆိုရင်တော့ဖြင့်ကဲ၄ဘောမြောက်လှမ်းကန်ဆက်လှိုင်းလေးရေလေးတွေဝင်လာသေးတယ်အဲ့တော့သူတို့ဒီဂျားတဲ့ကိုကပ်ဖို့အတွက်ကလည်းတော်တော်ခက်ခဲနေရတယ်ရောမြင်တွေ့နေရတယ် 10k ထက်ဝက်ပြတ်ပါတယ်6 versus 12နောက်အခြေအနေကတော့ခုနေမှာ 4.2 ဆိုတဲ့အနေထား10မိနစ်မှာ 4.2 ကမများဘူးလို့တော့ညင်းလို့တော့မရဘူးများတယ်အဲ့တော့ခုနေမှာadopt ကလည်းဒီနေ့မှာ liquid ကိုသူ့ရဲ့ franco hook တွေလုံးဝအလုံးမဖြစ်ပါဘူးလုံးဝအလုံးမဖြစ်နေခဲ့ပါဘူးအဲ့ဒီအတွက်ဘယ်လိုမျိုးပြန်ပြီးတော့ဘလို့ပြန်စော့ကြမလဲတော့မပြောတတ်ဘူးဒီဘက်မှာ single target တွေအရင်များလုံးအကြည့်ရယ်ဟိုဘက်မှာကျတော့ multi target တကယ်များတယ် multi target လို့ပြောတဲ့နေရာမှာအထူးသဖြင့်တော့ Eve ကြောင့်လည်းပါမယ်ပြီးတော့နောက် Fabian Bane Ultimate ဒါတွေက multi target တွေအဲ့ဒါကြီးက crowd control ကောင်းကြီးယူထားတဲ့အထဲမှာပါတယ် stand hey လို့ပြောရင်လေ widi ရဲ့ခြောင်ကိုသူတို့စိတ်ပူနေရတယ်ဒီຢာတွေလည်းရှိရယ် Skylar ကတော့ inspire ပဲယူလာတယ်ပေါ့နော် inspire 11အဲ့ဒါကြောင့်လဲသူအနေနဲ့ crossbow ပွင့်တာတွေကမြန်ဆန်ပွင့်နေရဆိုတော့ကြည့်လို့တော့တော်တော်လေးတော့မစိုးပါဘူး Skylar performance ကတော့အဆင်ပြေနေသေးတယ်ဒါပေမဲ့လည်းတစ်ဖက်မှာဆက်စုကျင်လဲအခုနေမှာလှုပ်လို့ကတိတ်ပြောမရဘူးတေးတာတတ်တာထက်တေးတာတစ်ကောင်လောက်ပို့ပြီးတော့များနေတယ်ဒီတစ်ခါတော့မိသွားပြီဗျာ adult video ဖန်လာတယ်ဒါပေမဲ့ A manipulation ဒီနောက်မှာဆိုရင်တော့ heavy cross ကိုပွင့်သွားခဲ့ပြီးတော့ Skylar 10k တကောင်ရတော့ Aaron မှာထပ်ပြီးတော့ရခဲ့တယ် Diron ကတော့ထုံးစံတိုင်းပဲ Yahi KO မှာထပ်ပြီးတော့ရထားတယ်ဆိုပေမဲ့လည်း Aroshiki ကိုလုံးကမစင်မပြေဘူးဆက်စုကျင်ကတော့ပြေးပြီးဝင်သွားပြီဆိုမှလည်း Aroshiki ရဲ့လက်ချက်နဲ့ပဲပြန်မှောက်လို့သွားခဲ့ပါတယ်ဆိုတော့ဒီနေရာကတက်တဲကလည်းliquid ပဲထပ်ပြီးတော့ရှာသွားခဲ့တယ်သို့ပေမဲ့ 10k trade က3 for 3 trade ဆိုတော့တိတ်တော့မကွာလောက်ဒါပေမဲ့ network အခြေအနေက liquid sorry တက်တဲအောင်ဖြစ်တယ် lot ပြောတာမှားသွားလို့ my bad lot 3တက်တဲ3ချိန် lot တစ်ချိန်ဟာလားအကုန်လုံးက liquid ကကြီးပဲအပိုင်သိမ်းထားနေအောင်ပဲ Fabian Jungle သရှုပ်လို့တော့မရဘူးနောက်တစ်ပွဲကျရင်တော့ Franco ကြီးမကင်တော့ရင်တော့တော်တော်ဆင်ပြေဟာခဲလုံးစာမိပြီး short သွားပြန်ပြီဟေးလင်းနဲ့မှုတ်လေး short ခဲလုံးနဲ့ပေါက်လေး shortခလုတ်တိုက်လေးရှော့ဟုတ်ကဲ့ပါတော်တော်ကြီးကို Diron ငေါစစုချင်းငေါနှစ်ယောက်စလုံးကတော့၄ခါလောက်စီကိုတယောက်၄ခါလောက်စီမှောက်ထားပါတယ်ကျန်တဲ့သူတွေအပိုင်းမှာတော့ rinse လည်း၄ခါလောက်မှောက်ထားတယ်အသေးပြောက်နှုံးကတော့တော်တော်လေးတော့မကြိုက်လာတဲ့အထဲမှာတော့ပါတယ် liquid နေထားတော့တိတ်ပြောစရာမလို Aroshiki ကိုဘလို့ကြော်မလဲဆိုတဲ့ဟာတခုကတော်တော်ခက်ခဲနေတာအဲ့နတ်တန် wait a minute နတ်တန် let's spit လားNathan last bit တော့မဟုတ်ပါဘူး Bane last bit လို့ထင်တာပဲเนาะနောက်ဆုံးမှထွက်လာတာဘာဖြစ်လို့မြန်ဒါ Lolita ယူလိုက်တယ်ဆိုရင်တော့မစိုးဘူးလို့ထင်တာပဲတိတ်တော့မကောင်းဘူးဆိုပြီးမဲ့လေ Franco ကြီးတဲ့ဆိုင်တော့အဆင်ပြေလောက်သေးရဲ့အခုကတော့တော်တော်ကြီးကိုအဆင်မပြေလှဘူးဒီမှာဒါ Diron Primo form ပြောင်းထားတယ် Flicker 3ပြီးတော့အနောက်ကိုပြန် back Aaron ကိုထပ်ပြီးတော့ကင်ပေါက် Aaron တကောင်တော့ပြန်ပြီးရခဲ့တယ် Skylar ရှိကိုအရန်တိုးသွားခြင်းနေဆိုပြီးမဲ့လေတိုးလို့ကတိတ်တော့အဆင်မပြေသေးဘူး Rinse ကတော့ ultimate ရဲ့အနောက်မှာပဲအသာလေးပဲကျန်ရှိနေခဲ့ပါတယ် first one နဲ့
top lane mega point သွားတာကတော့တော်တော်လေးတော့အဆင်မပြေရဲ့အထဲမှာတော့ပါတယ် liquid ခုနေမှာဆိုရင်တော့ဖြင့်နောက်အသာစီ 7.8k ဒီရရှိထားပြီးတော့အခုနေကပွဲချိန်17မိနစ်ပဲရှိပါသေးရဲ့17မိနစ်မှာ2သိန်းပေါင်း 10k က11 versus 17နဲ့တော်တော်တော့များ 28k ရှိပါတယ် yeah Masman နှစ်ကောင်ကဒီနှစ်သင်းလုံးမှာလုံးဝ shining ဖြစ်တဲ့ Masman တွေကြီးပဲဆိုတော့လေအဲ့တော့ပြဿနာတော့တိတ်တော့မရှိလာဘူးဒါပေမဲ့ဒီပွဲမှာ Franco က hook တွေမမိတဲ့အခါကျတော့ပုတ်သွားတယ်တကောင်ပုတ်သွားတယ်ဒီကောင်နေမဲလားဆိုတော့အဲ့လိုလည်းမဟုတ်ပြန်ဘူး Diary မှာပုတ်တာဟိုဘက်က VD ရဲ့ခြောင်ကလှုပ်ချင်တယ်လို့လှုပ်ပြုတ်ချင်တယ်လို့ပြုတ်လှုပ်လိုက်ပြုတ်လိုက်ဖုတ်လိုက်တုတ်လိုက်နေအဲ့လိုမျိုးဖြစ်နေတာဝီဒီချောင်ကလည်းအသေးခံပြီးတော့သူကဝင်ပြီးတော့ diving ထိုးမှာပဲ RN နဲ့အလားတူပဲရိုက်ခဲနဲ့ Fabian လည်းဟာသူတို့ဘက်ကတတ်ထားရတယ်ခေါ်တော့ခေါ်တယ် Fabian 4ကောင် RRQ 4ကောင်ရိုက်ခဲ4ကောင်ကျန်တဲ့ဝီဒီယာကို2ကောင်တတ်ထားတယ် RN ကတော့3ခါတီးတတ်ထားပါတယ်ဒီဘက်မှာတော့ Skylar တစ်ချက်ပြန်ပြီးတော့ carry ပေးနေရလေးတော့ရှိရဒါပေမဲ့တကူသိချင်တာ crossbow ပြီးသွားတဲ့ခါကျရင်အဲ့ဒီ11ရဲ့ Masman damage ကအရင် effect ကဘယ်လောက်ထိရှိတယ်လဲတော့သိချင်တာပေါ့နော်12မိနစ်ဆိုတော့သူ item build ဘယ်လောက်ရှိနေလဲတစ်ချက်လာရင်ကြည့်ကြမယ် Skylar level 73 RRQ level 14 ဖြစ်ပါတယ် Fabian level max ဖြစ်သွားပြီဆက်စုဂျင်းကတော့ level max ဖြစ်ဖို့အတွက်ကိုခရီးဆက်နေတော့ပါပဲ late game လား late game ကကျွန်တော်မှရောင်းတယ်လို့ပြောတာဟုတ်တယ်ကဲစဉ်းစားမနေပါနဲ့တော့ lot လေ liquid ပဲရသွားပြီ Diren ကလည်းအမြဲတမ်း enemy မျက်နှာမြင်ုံနဲ့တေးတာနော်ခဏတေးတို့ပပဆက်ဆက်တေးတို့အဲ့ဒါလောက်ကိုတနာတယ် enemy မျက်နှာကိုမြင်လိုက်တာနဲ့တော့တေးတာ Diren okay ဆိုတော့အခုနေမှာRabab ဒီလေကြိတ်ခံရပြီ high ground defenses ဒီနောက်မှာ top lane ကနေ lot ထွက်ပြီးတော့ထွက်လာမယ်ပွဲကတော့စောစီစီပဲအန်သွားမလားတော့ကြည့်ရမယ် high ground defense ကတော့အာဂျူနေနဲ့ high ground defenses အရင်ကြီးကောင်းတဲ့ drop pick တစ်ခုကိုထုတ်ထားမျိုးမဟုတ်တဲ့အတွက်သူတို့ကြာ defense နိုင်ပါမလားဆိုတော့မလွယ်လှဘူး liquid ကတော့သူတို့အနေနဲ့ area damage တွေအများကြီးပါတာဖြစ်တဲ့အတွက် high ground တက်လာလို့လည်းအဆင်ပြေရ high ground မှာဒုက္ခပေးဖို့လဲ tower ယူဖို့တို့ဘာလို့ညာတို့သူတို့က high ground defense တော့attack ကိုနှစ်ခုစလုံးအရင်အောင်အဆင်ပြေတဲ့ traffic တစ်ခုဖြစ်ပါတယ်ဆိုတော့ bottom lane ခုနေမှာဆိုရင်တော့ငမန်း3ကောင်နဲ့ဝီဒီယာပြေးပြီးဝင်လာပြီး Diren မဲ့လားဒီတစ်ခါတော့ကြိုက်တာ bloody hand ကအရင်ဦးသွားပြီး mega tower တော့ကျိုးသွားပြီး RN ဂျာရဲ့ဝင်မြထောက်မှုစ조사ရဲဆက်စု Jane ထိတ်ဆုံးကနေကြလို့သွားတယ် Skylar တော့တိတ်ပြီးအဖက်မလုပ်တော့ဘူးသူအနေနဲ့ဒါ lane အရင်ဆုံးပြေးပြီးရှင်းဖို့တော့စ조사နေတဲ့အချိန်တွေမှာဆိုရင်တော့ Skylar ထပ်ပြီးအကြ risk ပဲကြံတော့တယ် game number 1 Team Liquid Indonesia အနိုင်ရရှိလို့တားခဲ့ပါတယ် He understands their power, understands what they have in their hand, especially understands the players that they have, and they make use of it. This game number 1, TLID, one step closer to Malaysia. One step closer to Malaysia. Team Liquid. You know, we were talking about this, Gani. I had a feeling game 1 was going to be fast. Yeah. After the draft with the 1-1, it's like, I mean, before even the 1-1, pre-draft, yeah. But I think the 1-1 pick was a bit too greedy by their end, right? The matchup in the goal lane isn't really a full win against Natan. The Franco would have done so much better. It has been finding a lot of success. And Kabuki မဟုတ်ဘူးလေ Kabuki မဟုတ် Kabuki ရဲ့ရှိသေးရလားမေးအောင်မေးနေဒီကောင်အဲ့ကောင်လေးကိုဒီတစ်စီဇန်လုံးမေးနေတာနော်မရှိတော့ဘူးနဲ့တူတယ် Kabuki ကokay ဒီပွဲကတော့ drop pick အလုံးမဖြစ်ဘူးလို့ပဲဆိုကျင်တယ်ပေါ့နော်စဉ်းစားကြည့်ရင် single target aiming နေတအားကိုများလုံးအားကြည့် single target မှာတော် single target တာဟိုဘက်မှာ area crowd control တွေအများကြီးပါဒီနေ့ Franco ကြီးကိုဘာလို့ထပ်ပြီးတော့ထုတ်လဲဆိုတော့စဉ်းစားမရဘူးတကယ်စဉ်းစားမရဘူးမနေ့ကတော့အလုပ်ဖြစ်ကလာမယ် hook တွေမိနေတော့အလုပ်ဖြစ်တာပေါ့ hook တွေကိုအမြဲတမ်းမိဖို့အတွက်ကလည်းအဲ့ Franco ကသိရမလားညောင်ဆဲပြီးအထိတ်ထန်ဝင်လာမှပဲရမယ် 4-item power spike at 10 on Natan is just GG. Man, with Disciple showing his idol that he is here to fight. It's right now it's 1-0, man, and the itemization as well. The Winter Crowds very YouTube subscribe မလုပ်ရသေးတဲ့လူတွေရှင်တစ်ချက်လောက်သွားလုပ်ပေးပါအောင်နော် This
active item to be able to fight against this 1-1, against this Franco. Ayan against nga the de be competition lu of ro de. RRQ. Mong sa la I'm very ông. interested Ồ in mong what sa Arashi mong ma has lu. to say right Coffee now. shop la ông ấy. What does he have to say? 一包也唔會嚟，一包也唔會嘅，我嘛 Giorgio Armani 呢偏下咯。 Spikes first, they have one castle wall taken down in the kingdom. They have to breathe heavily, but still it's only game number 1. What are your thoughts on that game? Because Chefin was asking, how does Arashi feel? How do you feel, Arashi? I think it's the best of 5, you know. First game sets momentum. It's important. It's unfortunate that RRQ weren't able to come out on top as an RRQ fan. But it is what it is, you know. No one said that against Team Liquid it's going to be an easy game. That's delusional, right? Team Liquid is a real contender. It's going to be a tough match. But I do agree, man. The 1-1, wow. They knew that the EXP lane was going to be tough due to the Phobius, right? A very strong laner. And I guess in the time, the 1-1, you know? And I guess with the composition, they're going with the Franco for the early game picks, but they're only really relying on the alpha damage to try and help out, which is why you saw that they were able to get the kills, but they always left enough time available for Team Liquid to kind of answer back and get the trade in. I think another unintended problem that they eventually face is when they scaled so much faster than necessary, and then they're like, wait a minute, they've got all the core items. This is a big issue because we're losing fights. All right, let's buy a little bit of time, right? They continuously go on with the fights, and then the winner crowns hit. As soon as the winner crowns hit, it becomes impossible for this 1-1 to get an effective crossbow of Tang. And there was that was 7 minutes Talium side building into a Holy Crystal. Aaron Shiki just snowballed out of oblivion. He was unstoppable, and the 1-1 pick, it doesn't necessarily do well against the Natan in lane and in the team fights because the Natan can just entropy forward and burst the 1-1 down before she can get the stacks towards the crossbow of Tang. And we talked about this. Maybe the beat pick would be better, maybe the frag would be better, but we'll save that for later because now we have to present to you the MVP presented by the official tournament smartphone Samsung Galaxy S24 FE. It is Witty. This guy, the storyline is insane. He benches Witty Yao, Chang, known for that MVP. show and foreskin, and now he is possibly one of the best roamers we have in Indonesia, and his show was spectacular. 今晚你呢封嘢တော့ဖြစ်တယ်封ပြောရင်းနဲ့လာ share တာ။ Okay okay ဟုတ်လေ share ပေးတဲ့အတွက်တော့ကျေးဇူးတင်ပါတယ်။ဒါပေမဲ့ဘာဖြစ်လို့ကြွားသွားတာလဲ။ဟမ်ကျမလိုက်ဆွေးနွေးမှာစောင့် FA များတယ်ဆိုပြီးတော့ရှင်ကအဲ့လိုလူပါသွားလားရှင်။ဟုတ်ကြီးမင်္ဂလာဆောင်ပြပါတယ်လာပြန်ပြီးနောက်တစ်ယောက်ကိုမိုးချစ်သူကတော့နာတော့မယ် 5K ပြင်းရင်နဲ့ဇိုက်ကိုတို့ဂျိုကတော့ဟက်စငိမ့်တို့မယ်ဖောက်ပေးပါမယ်မုံမဲစားရမယ်ကော်ဖီဟုတ်လေမုံလဲစားကျင်တယ်ဒါပေမဲ့တဲ့မလားလိုက်ဆွင်းထဲမှာကြည့်လိုက်အမအမြဲစားနေရပဲဆိုတဲ့ဟာမျိုးပြောခံရမှလည်းကြောက်တယ်အဲ့တော့ဟုတ်ငါသိချင်တာဘာဖြစ်လို့လဲမသိဘူးသိလားအမှန်တမ်းပြောရင်မစ်ဂျူအတွဲလုံးပါလေဖရန်ကိုနဲ့အဲ့ဒီဇူရှင်းနဲ့ မစ်ဂျူကိုတွဲတာကိုတော်တော်လေးသဘောမကျတဲ့အထဲမှာပါတယ် instant damage မပါလို့ကွာသိလားကာဂျာတို့ဖရန်ကိုတို့ဆိုတာမိသူတို့ဖမ်းပေးရဆိုရဲအရာတော်တော်ကြီးကိုပြောရမလဲတော်တော်ဖမ်းခတ်မဲ့အထဲမှာပါတယ်အခုကကြာအဆင်မပြေဘူးမမနေဘူးကျွန်တော်နှလုံးလမ်းကြောင်းမှာတမင်တကာကျုံးခံထားပါတော်စမ်းနင်က ကျုံးခံတဲ့အစင်မဟုတ်တော့ဘူးသိလားနင်ကရိုးမတောင်တန်းကြီးလောက်နင်ဟာနင်ဖြစ်နေပြီးတော့ငါလာပြီးတော့အဲ့လိုမလုံးနဲ့ phobia ပါတာ1-1ထုတ်တာမလုံးလားဟုတ်သားပဲငါအဲ့တစ်ပေါက်ကိုခုမှသတိထားမိရယ် phobia ကြီးပါတယ်ဒါပေမဲ့1-1ထုတ်တယ်မှန်တယ်အဲ့ဒါလည်းဗလိန်ရမယ် coach ကိုဗလိန်ရမယ်ပတ်ဆက်ဗလိန်ရမယ် ဒီည announce လုပ်မှာလားဟုတ်လုံးပါလေမှာ group ထဲမှာမြန်လေးတစ်ချက်ပြီးရင်တစ်ချက်ကြည့်ပေးမယ်အုပ်ဆောင်ကြီး Hi Chopin Your lovely brother Viper is still here. He's waiting for you. Like sure. So. ရှင်ကမရဘူးတဲ့
ကိုပင်ကတာမသူရှင်းကကောင်းကိုဘက်ကတာမသူရှင်းကတောင်းလို့ကောင်းတာဒါပေါ့အဲ့ဒီအတွဲဆက်ကြီးဒီ drop pick ကိုတော့လုံးဝမကြိုက်တာတော့အမှန်ပဲသိရမလားကိုကောင်တွေကိုစိတ်ဒုက္ခပေးဖို့အတွက်တမင်သက်လောက်သလားမှန်တယ်ဗာလဲခိုင်လင်းစို့သွား 5K ကဒီနေ့ပြည့်နိုင်မလားခုလောလောဆယ်တော့4944တဲ့ခဏန်းလေးอ่ะเนาะခေါ်ပဲအော်ဒါနဲ့စကားမဆက်ငါပြီးသွားတော့မှဒီဘက်မှာ YouTube subscriber ဘလောက်ဆိုပြီးတော့လေးတက်မလား subscribe my channel ဆိုပြီးအဲ့လိုမျိုးလေးလုပ်လို့ရတဲ့ဟာလေးကိုတစ်ချက်ရှာအောင်မယ်စမှုတ်ပြီးရဲ့မင်းချိန်နဲ့နေနဲ့ပြန်မှုတ်လေ No, I'm not jealous. You two can be love bud. Aura ဘာလို့မပိတ်ကြလဲနဲ့မ train နာမိလို့နေလိမ့်မယ် Aura ပိတ်လို့လည်းရတာပဲဟုတ်သားเนาะ Aura ဒီပွဲရဲ့အတွဲအဆက်နဲ့တော့လိုက်တော့မလိုက်ဘူး Aura ပိတ်ကိုတည်တဲ့ဟာတစ်ခုကိုပြန်သုံးရင်လည်းပုံမိုက်တာပဲ liquid ကတော့အပြစ်ပြောစရာတိတ်မရှိလှဘူး flicker နဲ့ပြေးကန်လိုက်လို့ရတယ်အဲ့လေအခုလဲမှာပြေးလောက်ရင်မှာချောင်းကတကောင်ပြေးလောက်တာနဲ့သူတို့မှာဘာမှဘာနိုးကောင်တာနော်လုံးဝအခန့်တလိုင်းတီးတဲ့ဘယ် hero ပဲကြည့်လိုက်ဟုတ်လားချောင်းဝင်လာပြီးတော့ Franco ဖြတ်မလားအိုးတိတ်လွယ်ဒါတွေမကောက်ဘူး alpha ကိုကြည့် if manipulation နဲ့တိုင်ပတ်နေရဇူရှင်းလာဟိုးနောက်ထဲကိုတကောင်နဲ့ဝင်သွားတယ်အရန်ကောင်းနော်ဟုတ်တကယ်ကိုလည်းသဘောကျတဲ့အတင်းကိုအဲ့လိုစောက်တလွဲ drop ကြီးနဲ့မြင်ရတာအမှန်တိုင်းပြောရတော့တိတ်တော့မမိုက်ဘူးပေါ့ကွာမနေ့တုန်းကလည်းအဲ့လိုအချိုးမပြေတဲ့ drop တွေလုပ်သေးတယ်ခီးနေတုန်းကလည်း I'm not jealous I'm sure I'm not jealous not even a little No, I think you also like him, right? Say Macau, six Macau. Cô xếp nhau rồi, cô xếp số ai làm gì? Ông sorry. Ông sorry. Ông sorry vậy ngầu là, nhìn nó cầu này nó. Yo yo đi sắp thành á, bà lấy ông sorry vậy ngầu, nào anh làm gì à? ဒီအဲ့လို dropping နဲ့ဆိုရင်တော့ 3C နဲ့ပြတ်သွားလိမ့်မယ်။စောက်ဘောလာလုံနေရယ်။ဘာလဲသိမလား champion ဆိုတာလိုကနေတက်တာဆိုရဲဟာမျိုးကြီးအကွက်မျိုးကြီးလာလုံနေရယ်။ဘာစနဲ့မကတ်ပါနဲ့လိုက်။ဖင်ပေါက်နဲ့ကတ်စင်နေနားလေလားပြော။နင်ကဖင်ပေါက်နဲ့ကတ်ပေးမှနားလေမှာလား။ကြီးမအောင်တော့နော်။ That's sarcasm 啊，这就不会老那天起码听我妈咪来，说，你本那个也被他以为么了说，俺妈被妈你来也没买的，没那家路对路啦，啊？喏，你啊，先喏，这个招门所以来路店啦，你那里。ကျမပြန်ဖောက်နိုင်နေစာသားရင်လည်းကျမကိုမသိရမလားမပြောပါနဲ့ YouTube ကဟာနေတို့မငြိမ်သေးဘူးလားမဟုတ်ကွာကျမဘာလို့ကျမအဲ့လိုမျိုးလာပြီးပြောင်းနေလဲဆိုတော့ခုန coffee ဖြော်ရမလို့မုတ်စားမလို့ဟိုလိုဒီလိုလုံနေပြီးတော့မမဆောင်းလုံနေရဲတဲ့အဲ့တော့ကျမနာမည်ကိုအုတ်ကြီးဆိုရဲခေါ်တဲ့ဟာရဲမှာဂျားထဲမှာဆောင်းထည့်လိုက်တယ်အဲ့တော့ဘာဖြစ်သွားလဲဆိုအုတ်ဆောင်းကြီးတဲ့ Maybe little Jizu Mighty Mari. He's gone. When I'm here, he's just like to read my comment and he wants to relax. I love you both of you. And also every single one viewer of on my live stream. I love everyone. That's why I always want to be peace and less negative in my comment section.
Facebook account ပြတ်သွားလို့အသစ်ဖွင့်တာအုတ်ကြီး page ကိုရှာမတွေ့ဘူးလေအဲ့လိုပဲငါ့ကိုဇူဇူကဖွက်ထားတာလေအဲ့ကောင်ငါ့ကို crash နေတာ Why would I gone for no reason you just live and comment dude အုတ်ဆောင်ကြီးစဲနာမည်လားဟိုကောင်ဇိုင်ကိုဆိုတဲ့ကောင်နဲ့ဟန်စစ်ငိမ့်နဲ့ပေးတာမေဘေးတို့အမှန်တမ်းတော့ဟိုအာဂျူရဲ့ coach ဟို cast cube ပါလားသူ့နာမည်က cast cube လေချစ်တော့ချစ်စရာကြီးညီမလိုပြောပါတဲ့အဲ့ဒီ foreigner ကိုငါညီမလိုပြောရင် तू ကနားလဲမှာတဲ့လားဟမ်နင်ပြောစမ်းမဲကေကောင်မြူလိုက်ပါတယ်တွေ့မယ်နောက်မှသိရမလားချစ်စနိုးနဲ့တရက်လောက်ဘန်းပေးမယ်နော်လို့နေဘက်မှာနေတော့နနက်သီးနဲ့ကလောဦးလို့စားမယ်ဟမ်နနက်သီးနဲ့ကလောဦးဘာအဲ့ဘာဒိပဲလဲကာဇာကျူတီအလဲလန်းလူပြည်ကနေကြိုက်တဲ့လမ်းကိုရွေးလို့ရတယ်နက်ပြည်မှာအလှလို့လို့မရငရဲပြည်မှာလည်းအလှလို့လို့မရနိဗ္ဗာန်ရအောင်လည်းအပျော်စိုးတာမရှိတော့ဘူးအပျော်စိုးဆိုတာဘာလဲ translate to listen နဲ့နားထောင်မှာမဟုတ်ဘူးလေရှင်းကိုပြန်ရှင်တို့ကိုပြန်ပြီးတော့ဖြေတဲ့language မဟုတ်တဲ့အတွက်ရှင်တို့အဲ့ဒါကိုမသိကြအောင်ဆောင်ထားလို့ရတယ်များသောအားဖြင့်မှာကျမမြန်မာလိုပဲပြောတယ်တစ်ခါနည်းနည်းသိမလားဂျားပြက်လေးဘာပြောလေကျမလည်းဒီလူတွေရှိနေတာကိုကျမလည်းအကျိုးရှိအသုံးချရမယ်လေကိုယ့်ရဲ့speaking skill လေးနည်းနည်းပပလေးသိမလားစံစည်းလောက်လေးပဲဖြစ်တက်လာရင်ကိုယ့်အတွက်အကျိုးရှိရပဲမဟုတ်ဘူးလား right yeah peace don't worry you're cool ကိုစေကိုလူစိုးကြီးလုံနေပြီနော်အဲ့မှာဂိမ်းထုတ်တာတဲ့ late speed နဲ့မို့ဂိမ်း2မမီမှာဆိုလို့ထားခဲ့လိုက်တယ်ဂိမ်း1ထုတ်တာ late speed နဲ့အေးဟုတ်တယ်နင်းလည်းအဲ့ဟိုကိုတော့じゃမလဲဒင်းကဟိုဟာလေဒီနေ့ရဲ့ပွဲဆိုရင်ဗီဒီယိုနဲ့ gig ကိုတော့ပြန်မထုတ်ရင်မထုတ်နဲ့အခုဒီပွဲလေးတော့ထုတ်ပြီးရင်ကောင်းတာပေါ့ဒါပေမဲ့ထုတ်မှန်တူတော့အကုန်လုံးပွဲတိုင်းအောင်ထုတ်ပြီးတော့ပြန်တင်ပြီးရင်တော့ပိုအဆင်ပြေတာပေါ့နော် foreigner အစ်လို့ထင်နေတော့လားတဲ့foreigner အစ်မဖြစ်လဲပြဿနာမရှိဘူးကျမတို့ကအဲ့ရ foreigner အစ်ဖြစ်ခြင်းမဖြစ်ခြင်းကကျမတို့ပြဿနာမရှိပါဘူးဘာလို့လဲဆိုတော့ကျမအနေနဲ့ဒီလိုမျိုးglobal language နဲ့ပြန်ပြီးတော့ engage လုပ်ဖို့အတွက် practice လုပ်တယ်လို့သဘောပို့ပြီးတော့ထားပါတယ်ဘယ်သူမှဆိုလာပြောလို့ရတယ်ရှင်တို့လည်းဒီဟာကို practice လုပ်တယ်လို့သဘောထားပြီးတော့ကိုရေးချင်တဲ့ comment ကိုအင်္ဂလိပ်လိုလေးဒါသိရမလားရေးကျမလည်းတက်နိုင်တဲ့လောက်ပြန်ပြီးတော့လို့ conversation လေးလုပ်ပေးမယ်ကွာခိန်းဝမ်းတိတ်မကောင်းတာမဟုတ်စုပ်ပြတ်တက်နေရပဲဘလိုမဟုတ်ချင်တော့လဲဘူးစီပေါင်းလောက်ပဲမဟုတ်တဲ့တော့မိမိတဲ့ဟုတ်အင်္ဂလိပ်လိုပြောတဲ့ဟာကလည်းလေအကျင့်မရှိရင်အဲ့လိုအရန်အဲ့လိုပဲကိုဘယ်သူမှဆိုအဲ့လိုအထက်ဟိုအိုးနင်းခွက်နင်းကနေပြီးတော့စပြီးတော့နောက်ပိုင်းကျတော့တဖြည်းဖြည်းတွတ်သွားတာပဲမဟုတ်ဘူးလားနော်ပြောရင်ရစီရမယ်ဟုတ်အဲ့ပွဲကြီးတွေအကုန်လုံးအဲ့လိုမျိုးထုတ်စေချင်တာနော်ဒင်းရေဒင်းကိုဟိုအမအကောင့်ပေးထားရယ်နော်အကောင့်ဆိုတာဟိုနာမည်ဒီ laptop ကိစ္စစကားပြောဖို့အတွက်ကိုအကောင့်ပေးထားတယ်အဲ့ဒါလေးတစ်ချက်ပြောကြည့်လိုက်နော်ဘယ်သူနိုင်သွားလဲ game 1က liquid နိုင်ထားပါတယ်ရှင် hello testy bye testy 1 2 3ချစ်တယ်ကိုအင်္ဂလိပ်လိုကျမဘယ်လိုပြောရမလဲနင်တို့အဲ့မျိုးကတော့သွားနေကအဲ့ဒါနင်ကြက်မပြေးချင်အောင်ဆောင်နေတာသွားအသင်းဆွဲတွေမထားခြင်းတော့အသင်းဆွဲမထားဘူးလေအာဂျူကောင်းရင်ကောင်းတယ်ပြောရင် liquid ကောင်းရင်ကောင်းတယ်ပြောရင်အာဂျူစောက်သုံးမကြရင်စောက်သုံးမကြဘူးလို့ခုနတဲ့ပဲပြောရင်ကျမအဲ့လိုပဲဂျာသိရမလား
ကြားထဲမှာနေရကြိုက်တယ်ပြန်ကြလဲပြန်ပြန်ကြလဲပြန်မယ် I think the Indonesia will fully support because Onyx didn't qualify from Onyx fan will go to Arju. Really? I think the Kingdom is already huge, right? The Kingdom fans are already huge. They need to support the fans from the other team. I don't know how to understand. Okay. Liquid hater စားလာပြီခွေနော်နင်တို့မှာ fight နင်တို့ assassin ချန်ငယ်ထုတ်ရဲထုတ်ကြည့်ဒီမှာတွေ့လာတဲ့အုံသီးနှလုံးနဲ့ညှက်တက်ပြက်မယ်တဲ့ဟိုမှာကြည်အောင်တက်ပစ်ကိုချောင်းဟဲတာကိုနင်တို့ကနည်းနည်းတော့လွန်တာပေါ့လို့လွန်တာပေါ့အေးရပဲ1-1ထုတ်တာကိုမခံတာတဲ့4VS ကကိုစစ်ကနောက်ပြီအုပ်ဆောင်ကြီးပါတယ် satellite အုပ်ဆောင်ကြီးအရာရောက်ရုံကုန်ပြီစီ Why Man U fan will support Liverpool? I don't know. Finally, I found someone trying to improve full skill like me. Really? Really? And is there any other streamer who went to trying English? Is that no? Or anyone? ချက်ပတ်တယ်ဇူရှင်ကလည်းလာပြန်ပြီအေးချက်ပတ်ဇူရှင်ကခုနကလေးကစိတ်ဆင်းရဲစရာကောင်းတာဘလူးစကလုံးစကားမျိုးမဆိုတတ်ထားတာကောင်းတယ်မြန်မာပြည်မှာအင်အားနဲ့စကားမြန်မာစာ9လုံးတော့နားမလည်ကြတာပဲကိုယ်စကားတော့ဟိုမတက်ကြပဲတိုင်းသားတွေတော်တော်များတက်ကြအင်္ဂလိပ်တွေကအင်္ဂလိပ်လိုတက်ကြအားလေးအဲ့ပါလေကချင်လားချင်းလားသူတို့အရန်သဘောကျသိလားအရန်အင်္ဂလိပ် isk အရန်ကောင်းအရန်နားထောင်လို့ကောင်းအရန်သဘောကျတာအင်္ဂလိပ် full scale တက်ထား practice လုပ်စင်ကို game ကိုအင်္ဂလိပ်လို cast ပါလာပြတဲ့နေမဲ့အမျိုးမျိုးเนาะနေမဲ့အမျိုးမျိုးတစ်ခါရဲမှာပါတဲ့ချီးကတတုံးကအဝါတတုံးကအဖြူတတုံးကအမဲလုံနေတယ်ဘဝမှာ Man U fan နဲ့ကျွန်တော်နှလုံးသားလေးတနာစရာကောင်းတယ်နေတော့ငါ drop it ပဲကြည့်ရမယ်irritable ဘန်ခံမှာဆိုလို့စောစောစီးစီးထုတ်ထားတယ်ဒီနောက်မှာ Khalid နဲ့ဆိုတော့stand ရတော့နည်းနည်းလေးနဲ့ဟိုဘက်ကနှောက်မဲ့ကောင်လေးပဲချောင်းရဟေးတာရဆိုတာမနှောက်ဘူးလို့ပြောရင်ပြည့်မလားချီးစားပြောတော့မယုံချင်းနော်ဟုတ်တယ်ချင်းနေလည်းအင်္ဂလိပ်လိုကောင်းတယ်သဘောရမ်းကြတာတကယ်ပြောတာတအားသဘောကြတာအားလဲအားကြတယ်enjoying watching 依個加拉松包喺度講你追住就話俾你no you're not influencer using social media to improve English skill I'm really happy to see you here and I also try my best to conversation with you okay နည်းနည်းတော့ broken ဆန်တယ်ကိုရီးယားစာတင်တဲ့စာအင်္ဂလိပ်တန်တော့တင်တာဆိုအင်္ဂလိပ်လိုတန်တာလေဟုတ်တယ်ကချင်လို့ချင်းလို့ဟုတ်တယ်အရန်သဘောကျတာသမင်းစားနေရတဲ့ဒါမလေးကျမရဲ့ live stream မှာဆိုရင်သိရမလားသမင်းစားနေလို့ဟိုကလုံနေလို့ဒီကလုံနေလို့ဆိုရဲကန့်သက်ချက်တွေမရှိပါဘူးရှင်လင်းရယ်ဂျူလီယန်ရယ်ဒါပေမဲ့တော့ဟိုမှာကြည့်အောင်အဲ့ဂျူလီယန်ကိုစိတ်ဒုက္ခပေးဖို့တော့ဟိုမှာဂျူလီယန်ထုတ်ပြီးတော့မှမင်းတို့ကလင်းထုတ်ခံရတယ်ဟုတ်လင်းထုတ်ပြီးတော့မှဂျူလီယန်ရယ်စီစီရယ်ဟာဂျူရဲ့ drop pick ကလေဒီနေ့ဘာဖြစ်လို့ single target တွေနဲ့ stand အားနေတာလဲမသိဘူး slow fat တွေပါမယ် slow fat နဲ့အဲ့လိုပုတ်နည်းနည်းလေး poking ဆန်တဲ့ဟာတွေပဲပါနေရယ်တစ်ဖက်မှာအဲ့နတန်စီကိုဘယ်သူသွားမလဲဆိုတော့ဒီတစ်ခေါက်တော့ဂျူလီယန်နဲ့စီစီနဲ့ကစီစီရောခါလီကောနှစ်ကောင်လုံးကသွားလို့ရဒါပေမဲ့ stand အားနေနော် stand ကိုတအားအောင်မကောက်ပတ်ဆက်နေတာ mid lane ကိုဟိုဘက်မှာဘာပြန်ပြီးတော့ထုတ်လာမယ်ဒီတစ်ခေါက်တော့ if ထုံးလောက်မယ်လို့တော့မထင်ဘူးနည်းနည်းသိရမလားတခြား hero ထုတ်ရင်တော့ပိုကောင်းမယ်ထင်တာပဲ if ကအထိုင် mage ဆိုတော့
Julian တို့ Kali တို့ပြီးတော့ Sissy တို့ကနေပြီးတော့ဝိုင်းလုပ်လိုက်မယ် Practice make back ကျေးဇူးပါကိုစစ်ကိုလို့ရှင်းရှင်းလေးပြောရရင်ဒီလူတွေကိုဘာဖြစ်လို့လဲအဲ့လိုမျိုးထားရလဲဆိုတော့အဲ့လိုသဘောမျိုးနဲ့ကိုတွေကတချို့အရာလေးတွေကို ignore လုပ်လိုက်ပြီးတော့အဲ့လိုမျိုးထားတာအဲ့လို personally ရိုက်မလို့လေ if ဒီပွဲတော့ liquid ဘက်မှာသူတို့နှိမ်သွားပြီဆိုတော့ ne if ကဖင်ဆုံးမဲ့ထဲမှာပါတယ်ဒါပေမဲ့တခုရှိတာအာဂျူဘက်မှာ stand အရန်နေပါတယ်နဲတယ်တော့မဟုတ်ဘူးမရှိဘူးလို့တော့ပြောလို့ရတယ် irritant မှာ slow effect ပါမယ်ဟာလား raw ပါမယ်ပြီးတော့ဒီလောက်ပဲဇူရှင်းကင်ပေါက်တာလောက်ကိုအဲ့ဒါကို stand တယ်လို့တော့တို့တွေအဲ့ဒါကိုမတတ်မှတ်လို့ရတဲ့အထဲမှာတော့မပါဘူးထင်တယ်ပြောစရာမရှိတော့ဘူးတဲ့ draft ကိုကြည့်ပြီးတော့ပြောစရာမရှိတော့ဘူးဖြစ်သွားပြီ how you talk thank you I will try my best okay so အခုနေမှာတော့ early minute မှာ adopt Kali roaming ဖြစ်ပါတယ် Kali roaming ဒီ crowd control ကလည်းတစ်ဖက်မှာ liquid ကလည်းပြန်ပြီးတော့ short သွားပြီ crowd control အဲ့လောက်ထိအရင်ရောမများဘူးဟုတ်တယ်ချောင်းနဲ့ဆိုရင်အဲ့ဒီ Kali တဲ့နည်းနည်းပို့ပြီးတော့အဆင်ပြေတယ် Dara နဲ့ RN နဲ့မှာဒါ RN ရဲ့ second time Hilda ESP lane ဖြစ်ပါတယ်စွစွချင်း top lane တော့ရောက်ပြီးတော့ ESP crowd ကိုလာပြီးတော့စားနေပြီအဲ့တော့ဒီပွဲမှာ lane ကိုဖမ်းမဲ့အရာကြီးလည်းတိတ်တော့မမြင်ဘူးเนาะ sorry လင်းကိုဖမ်းမဲ့ကောင်တွေတိတ်မမြင်ဘူး Arushiki adopt နောက်တစ်ချက်ဆို fast blood ပဲတားကြီးအဆင်ပြေသွားပြီဆိုပေမဲ့အနောက်မှာ Skylar ပြန်နှိုက်ခံလိုက် goal lane တာ2ယောက် one for one trade down လို့သွားခဲ့ပြီဒီမှာ lane Tempest of Blade Fabian Risk ကို tower ထိဝင်ရိုက်မလို့လားရိုက်လို့တော့မရထားသေးဘူးအဲ့နောက်မှာ record ခေါ်ပြန်ပြီးရိုက်ခဲကလှမ်းပြီးတော့ spare တစ်ချက်သုံးလိုက်အဲ့မှာကြအောင်မယ် adopt အနေနဲ့ကတော့ရတလောက်သုံးပြီးတော့ tower တွေကိုပြန် fall back flicker တွေပါပေးထားတယ် flicker ရှိနေလို့ဒါသူ့အနေနဲ့နည်းနည်းလေးတော်သေးတယ်စွချင်းရဲ့ Julian ဒီပွဲမှာဘယ်လောက်ထိ impact ရှိနိုင်ပါမလဲတိတ်တော့မလွယ်လာဘူးလို့တော့ထင်တာပဲเนาะဟုတ်တော့10k အရမှာက KD ကဂိုးလိမ့်နာနှစ်ယောက်စလုံးကညီမျှအနေထားပဲဖြစ်ပါတယ်Skylar ကလည်း011 Arushiki လည်း011ပဲ Risk ကို RR ကောင်းထုတော့မယ် only ခွဲပြီးပြောင်းဒါပေမဲ့ Risk မသိဘူးဆိုတော့သူပြန်သေးပဲမသိဘူးဆိုတော့သူပြန်သေးပဲဒီတစ်ဖောက်လောက်ပဲရှိမယ် adopt ခုနေမှာ Widi ရဲ့ခြေရာတွေကိုလိုက်ကောက်နေရယ်နည်းနည်းပြန်ပြီးတော့နှောက်ထားတယ်ဒါပေမဲ့ Widi ပြန်ပြီးတော့တစ်ချက်ခြေဆောင်လိုက်ရင်လည်း adopt လည်းနာတော့နာတယ်ဆိုမဲ့လည်းဒါ Kali ရဲ့အားသာချက်ကိုတော့သူအကောင်းဆုံးအသုံးချထားနိုင်တဲ့ထဲမှာတော့ပါတယ် Risk ကတော့ Fabi ရဲ့အရင်ဆုံးပြေးပြီးတော့ဖြတ်တာခံရတော့မယ်ပြောတယ်ဒါပေမဲ့ Tata Sasu J fast starter ရသွားပြီဒီနောက်မှာဆိုတော့ adopt လိုက်ချက်နဲ့ Fabi ရဲ့ပြန်ပြီးတော့ကြလို့သွားရင်တစ်ဖက်မှာလည်း Widi ရဲ့သွေးဖိကနေ Dara သာမြင်သွားရင်အဲ့နောက်မှာ Widi သေးမှာဒါပေမဲ့နည်းနည်းနောက်ကျသွားတယ်နောက်နည်းနည်းလေးနောက်ကျသွားတယ်ဒီကောင်တွေကလည်းမြန်မာလူတွေ record ခေါ်တာเนาะအရန်adopt ကတော့ Roma 2ယောက်ကြားထဲမှာအခုနေမှာတော်တော်အဆင်ပြေလို့ပြောလို့ရတယ် adopt က level 4ရောက်နေပြီWidi က level 3နဲ့အိမ်ပြန်သွားတယ်မကြခင်မှာတော့သူလည်း level 4ရောက်လိမ့်မယ်ဆက်စုချင်း Arushiki ရဲ့ lane မှာအော်မြင်နေဗျာတာကြီးအဲ့ရှိကခြုံမှာဆိုပြီးတန်းမြော့ပြတယ်တန်းပြောက်ပဲအောက်လမ်းမှာတော့ Skylar ဂေါ်ဘကလုံနေပါတယ်ဖျားရှိခိုးတမကျူလုံနေတယ် Skylar Alan ဒါလိမ့်ရှင်းတဲ့နေရာမှာဆိုတော့ adopt တစ်ချက်လာပြီးတော့ကူပေးတယ်ကချင်လား welcome သဘောကျတယ်ဆိုလို့လင်းကိုအยีတန်းနဲ့ဗမာလိုပြစ်มาတဲ့irritant ကတော့ဒါသူ့မှာ spring ရှိရဟေးဆိုရင်တက်မလားလင်းကိုပြန်ပြီးတော့ဝေါ်ပွားပြစ်ချရပါအကွက်ဒီဘိုင်းညာဟေတော့ဒါမျိုးတော့လုပ်လို့ရတယ်ဒါပေမဲ့အဲ့လိုမျိုးလုပ်ဖို့အတွက်ဆိုတာလဲအဲ့လင်းကတော်တော်လေးအနေထိုင်မတက်အောင်ပါလေဗီဒီယိုတော့နောက်မှလိုက်ပြီးအုပ်ဆောင်ကြီးနဲ့အုပ်နေပါတယ်အုပ်ဆောင်ကြီးဗီဒီပြေးပြီး flicker ပါပေးပြီး Fabian Skylar စီကိုဦးတီပြီးတော့ဒါ Tempest of Blade ပြစ်ချထားတယ်နောက်မှ Riahi ခဲကလည်းပြန်ပြီးဖြတ်ပြီးထိလိုက် Skylar အကြောင်းမလားသွေးဖင်ကနေရအောင်လွတ်သွားသေးတယ်လင်းကလည်းသူ့စီကိုမလာနိုင်တော့ဘူး Fabian အနေနဲ့ခိုးခတ်ဝေးမှာပဲ record ခေါ်လိုက်ရပြီဖြစ်တယ်ဒီနောက်မှာဆိုတော့ဖြင့် adopt လို့ပါတော့ဒါအင်ဒိုရဲ့ team fight မှာဘာနည်းနည်းအားနည်းရလေးတွေ့မိလဲဆိုတော့လေသိလား
ချက်ချင်းပြန်မ forward တဲ့ပြဿနာလေးရှိနေသလားလို့နှစ်သိန်းလုံးပါလေဖိလစ်ပိန်းနေဆိုရင် butter ဆိုင်နေဆိုင်ပြီးသွားတဲ့ခါကျရင်ချက်ချင်းအနောက်ကိုပြန်ပြီးတော့ fallback ထားတဲ့ပုံစံမျိုးတွေသွားရတယ်ကွာအဲ့လိုမျိုးလေးစော်ကြရရှိတယ် okay so ခုနေ့မှာဆိုရင်တော့second data ထွက်နေပါပြီ second data ထွက်တဲ့အချိန်မှာအတော့ကြီးကိုကန်ထဲလာတယ်ဒီတစ်ခေါက်တော့ပြက်ပြီးအိမ်ပြန်မှာပြင်းတဲ့ကောင်ကြီးကတော့တေသွားပြီအိမ်ကိုအသေးတွက်နဲ့ပြန်ပြီးထွက်သွားတယ်ဆွဆွချင်းတစ်ဖက်မှာတတက်နေတဲ့အချိန်မှာ Diamond Aran ကိုလှမ်းပြီးတော့ဟန်တာပေးထားပါတယ်ဒါပေမဲ့ကိစ္စဝိစာအောက်မှာသွားပြီ Skylar Spring ဖွင့်ပြီးတော့ပြေးတယ် Fabian မှာပြန်မေးဟေးအောင်ရေ Fabian ပြန်မေးပြီးပြဿနာကြီးတော့တက်ပြီ Skylar အဲ့ဒါကကျတော့ over extension ဖြစ်သွားပြီယာယီခဲကိုတော့တစ်ဖက်မှာဆွဆွချင်းဝင်ပြီးတော့ဖြတ်ထားရင်းနဲ့ဆွဆွချင်းမှာပြန်ပြီးတော့ down Aronshiki ကဘေးနာနေကေးရသွားတယ်ဒါဟာအတော်လေးတော့ဒါမကောင်းတဲ့ထဲမှာတော့ပါတယ် Skylar team ကလုံးဝရရှိထားခြင်းမရှိသေးဘူးအတော့ ultimate Fabian ကိုပြန်ပြီးတော့ချထားရင်းနဲ့ဒီနှစ်သိန်းရဲ့ team ကေးရထုံးစံတိုင်းပဲ game 1 1လိုပဲပတ်ဆက်ကြီးဖြစ်နေတာ risk ကိုနောက်တော့1 less ဆို short တော့မယ်ပြောရစမှာ Aronshiki နောက်ထပ် team ကေးထပ်ပြီးတော့ရသွားတယ် Diran ရတော့တော့နှောက်ထားရဆိုမှ Aronshiki ကအနောက်မှာ free hit ကြီးအတော့ကနေနဲ့ Aronshiki စီကတ်ချင်တယ်ဆိုပေမဲ့လည်းကတ်ဖို့အရင်ခက်ခဲနေလို့မဲ့ Devil K 3 ကောင်ရှိပြီဟဲ့3 ကောင်ရှိပြီ Aronshiki ကိုပြန်တက်ဖို့စူးစမ်းရင်းနဲ့တေသွားတာ3 ကောင်ရှိနေခဲ့ပါပြီ total team ကအခုနေ့မှာ7 versus 7အတော်လေးလှတယ်Okay so ခုနေ့ပါငါတို့ကပွဲကြည့်တဲ့အချိန်မှာဟိုဘက်မှာတပွဲငါနှစ်ပွဲကြည့်ရအောင်နဲ့တူတယ် so ခုနေ့မှာဆိုရင်တော့အတော့ကိုကန်ထဲလာရဲ့ဝီဒီအတော့ short လောက်မလား ultimate ခုံရင်းနဲ့ label မှာနေခလိပျောက်သွားပါတယ် label မှာနေပျောက်တယ်ဆိုတာအဲ့ဒီအကွက်မျိုးဖြစ်နေခဲ့ပြီ so အဲ့နောက်မှာ race ရဲ့ RN ရဲ့ရသလောက်လေးပဲပေါ့လေ Skylar ကတော့ bottom lane ကိုတစ်ချက်ပြန်ပြီးရှင်းရအောင်မယ်နည်းနည်းလေးအာကျူရဲ့ဒီနေ့ play style ကဖယဲလေးနည်းနည်းဖြစ်နေသလားလို့ခံစားရတယ်သိလားအနောက်ကိုပြန်ဆုပ်တယ်ဆိုတာဘာမှမသိလိုက်ဘူးရှင်လို့ Diran ဆိုလိုက်အဲ့နားမှာ Aran ကိုလွှတ်ထားခဲ့ပြီး Aronshiki အနောက်မှာဒီလောက်ထိ free hit ကြီးခင်းနေရဟာကိုသွေးဖိန်ကန်နဲ့အဲ့နားမှာဟေးတာကိုထပ်ပြီးမလုတ်တဲ့တော့ဘူးလို့ထင်တာပဲဒါပေမဲ့ तू လုတ်ခဲ့တယ်ပေါ့နော်ဘာလို့လဲလို့မင်းတော့ကဲဒီနောက်မှာပြေးပြီးတော့ကန်လာပြီ race အနေနဲ့ ultimate မမှီပါဘူးချောင်းပါတာကို purifying မသုံးဘူးတဲ့ flicker ပဲသုံးလာခဲ့ flicker လည်းဖြစ်အဲ့မှာ direct ထပ်သိအောင်မယ်အဲ့နောက်မှာဆက်နေထပ်သိအောင်မယ် RRQ ခေါင်းတစ်ချက်ခွဲမှာဆိုရင်တော့ဒါ 10k ထပ်ပြီးတော့ကြတယ်အတော့ကတော့ Aronshiki ကိုပြန်ပြီးဖြတ်ထားတယ်အောက်လမ်းမှာလည်း Skylar မှောက်တယ်ဟုတ်ပြီဂိုးလိုက်တာ2ယောက်ကတယောက်ကို3កောက်စီမှောက်ထားပါတယ် Aronshiki ကတော့3កောက်ရထားတာလေးကပို့ပြီးတာတယ်Skylar ကတော့ assist တွေပဲရှိရဲ team ကလုံးဝရရှိထားခြင်းမရှိထားသေးပါဘူးအဲ့ဒီအစားဘယ်သူမှယူပေးထားတယ်သိလား Skylar အစားအတော့ကြီးယူပေးထားတယ်တားကြီးတဲ့ကိစ္စမရှိဘူးတဲ့ main KD မ fine ပေမဲ့ငါ fine ထားတယ်တဲ့နော် Roma K4 ကောင်တသိန်းလုံးမှာအများဆုံးပဲနော်နှခမ်းမွေးနဲ့ပြုံကြီးကြည့်နေတယ်နောက်ဆုံး last starter ကတော့ liquid ကနေပြီးတော့ရရှိလို့သွားခဲ့ပါတယ်ဒါပေမဲ့ network အချိန်တွေကအခုနေမှာ2သိန်းလုံးမှာ 1k စွန်းလောက်ပဲ liquid ကတာထားတာဖြစ်တယ်အဲ့ဒီအတွက်2သိန်းလုံးရဲ့ chance ကတော့အပြည့်အဝရှိနေ Diran ကအပေါ်မှာကြွန်ထွက်နေပြန်ပြီးချောင်းလှမ်းပြီးတော့ကန်တယ်ဒါပေမဲ့လည်းအနောက်မှာသူ AC လေးပဲ purify နဲ့တုံးပြီးတော့ပြန် fall back ဖို့ကလိုနေပြီး manipulation ဆိုတော့ဘိုင်မီလားမီးလောင်နေတဲ့ဖျားတရားတန်ကအောက်လမ်းမှာကတော့ Aran ကိုတော့ဝိုင်းပြီးတော့ဖြတ်လိုက်ပြီးဆိုမဲ့ Skylar တကောင်ပြန်ပြီးတော့ရင်းခဲ့ရပြန်ဒါဟာလည်းတော်တော်လေးကိုမတန်ဘူးဒီနောက်မှာဆိုရင်တော့ဖြင့် Fabian 2-1 ဂျိုင်းမှာဆွဲမကုန်သေးဘူးလို့ထင်ပြီးသူလည်း fight ရမလားဆိုပြီးထက်ကောက်ကြည့်ကောက်လို့တော့မရထားသေးဘူးအပေါ်မှာတော့ Aronshiki အနေနဲ့ tower second tower ကိုပြတ်ပြီးတော့ချိုးနေပြီနည်းနည်းလေး serious မှုလေးပို့ပြီးတော့ထင်တိတ်ကောင်းပါပဲပေါ့နော်ဝီဒီတကောင်အတွက်နဲ့ဆွဆွချင်းဒါဗတဲ့ပြန်မြုပ်ဝင်ထားတယ်ဒီနောက်မှာဆိုတော့ ultimate ဝီဒီကတော့ဟောသိမဲ့တူတော့ tower ချိုးပြီးမှသိမယ်မသိသေးဘူးလားဆွဆွချင်းပြန်လဲပြီးတော့အဆုံးသတ်ပြီးတာဒီနားမှာ तू မလွတ်လောက်ဘူးဆိုတာလည်းသိရမလွတ်တဲ့အတူတူတော့ tower ကိုရသလောက်သွေးလျှော်သွားတယ်စိတ်ဓာတ်ပဲတာကြီးစိတ်ဓာတ်ပဲ epic battle လို့ပဲepic battle လို့ပဲဘယ်လိုပြောရမလဲထင်သားသလောက်ညှော်လင့်ထားခဲ့တဲ့ဒီဘယ်လိုပြောမလဲပုံစံတွေ format တွေကိုမမြင်ရဘဲနဲ့တော်ဒီနေ့ပွဲတွေတော်များများ chaos တွေကြီးပဲမြင်နေရတယ်အဲ့ဒါအရင်တော့အားရစရာတော့တိတ်မကောင်းလို့တော့ထင်တယ်ဗောနော်ကဲ
ခုနေမှာနောက်ထပ် mid lane Skylar မှောက်တာ4ခေါက်ပါဒါဆုံးတော့သူဥကွဲသွားပါပြီ143တဲ့143ဒါပေမဲ့သူ့ရဲ့အချိန် timing တစ်ခုကမရောက်သေးခင်မှာ battery ကတအားကိုဖြစ်လုံးအားကြီးရလို့မထင်ဘူးလားနောက်ကတော့ခုနေမှာ liquid 2K စပြီးတော့ထိသွားပြီ 2K ကြော်သွားပြီဒီနောက်မှာဆိုရင်တော့ဖြင့် adopt နောက်ကိုအသာလေးပြန်ပြီးတော့ forward line first law ထွက်ခံနေပြီเนาะ first law ထွက်ခံနေပြီဆိုတော့ဒီဘက်မှာ RRQ ဘက်ကလည်းဒီ low battle အတွက်ကိုပြန်ပြီးတော့ပြင်ဆင်ရမယ့်အချိန်ကာလတစ်ခုရှိမယ်ဒါပေမဲ့ tower တွေက first tower တွေအကုန်ပါသွားရုံမကဘူး second tower ဆိုလို့ mid lane တစ်ခုပဲကြံနေခဲ့တာဖြစ်တဲ့အတွက်ခုနေမှာဆိုရင်RRQဘယ်တော့ဆိုင်ဖို့အတွက်တော်တော်လေးတော့နည်းနည်းကျင်းမြောင်းတဲ့အနေအထားတစ်ခုတော့ရင်ဆိုင်ကြုံတွေ့နေရတယ်ဒီနောက်မှာဆိုရင်တော့ဖြင့်adopt ကကန်ခံရပြီးတန်းရှောပြန်ပြီ okay adopt ကန်ပြီးသွားပြီဆိုတော့ Skylar AC လှုပ်ရှားလို့ရပြီဆိုတော့ RN နောက်ကနေပြီးခေါင်းကိုလိုက်ခွဲနေတယ်တစ်ဖက်ချမ်းမှာလေ battle နှစ်ချမ်းခွဲသွားတဲ့အခါမှာ damage ကမလောက်တော့ဘူးဆက်စုချင်းခုနေမှာဆိုရင်တော့ရသလောက်တော့အကုန်သုံးပြီးတော့ပြေးခဲ့တယ်ဆိုမှလွတ်မှတ်ပုံတော့မပေါ်တော့ဘူး Fabian Triple K ပါ Dyran ကလည်းတွဲတပြား Skylar ကို backup ပေးမဲ့လို့မရှိဘူးအတော့ကထိတ်ဆုံးကနေကြာသွားရင် Skylar လည်းဘာမှလုပ်လို့မရဘူး so Miniya GG Miniya Liquid Fabian Miniya ပါတဲ့เนาะ Rins ရဲ့ဆက်စုချင်းရဲ့ Dyran ရဲ့adopt ကိုတက်ပြီးတော့ Miniya ရယူလို့သွားပါတယ်ဟုတ်တော့လေဟုတ်နေပြီ 5k 7 minute မှာ 5k top lane ကနေပြီးတော့ lot ထွက်လာပါပြီဒီတစ်ခါ lot နဲ့ရောတတ်သေးဘူးမပြောတတ်သေးဘူးရိုက်ခဲပဲရန်ကောင်းလုံးတာလားဒီဘက်မှာအာကျော်ပဲခြောင်နဲ့တိုင်ပတ်နေရလားကဲ adopt ကိုထပ်ပြီးကန်လိုက်ထက်ရှော့ကန်လိုက်ရှော့ကန်ရှော့လေးတွေကြီးပဲ Rins ကလည်းတို့ရဖုတ်လိုက်ဖြစ်နေပြီ Fabian ကိုတော့ direct shutdown ကေပြန်လဲရယူထားနိုင်တယ်ခုနေမှာ Skylar အခုမှ item 3ခွက်ပြီးတာသိလား10 minute မှာအခုမှ item 3ခွက်ပြီးတာ Great Dragon Spear ပြီးသွားပြီဆိုတော့item 3ခွက်ဆိုရင်ဒီ irritant ပြစ်လို့ရပြီတစ်ဖက်မှာ RRQ ရဲ့ level 12သူကလည်း RRQ လည်းအလားတူပဲ Stallion Style Holy Crystal Feather Heaven item အကြီး3ခွက်ပြီးသွားပြီဆိုတော့ဂိုးလိန်နာ2ယောက်ရဲ့ damage ကစပြီဒါပေမဲ့ပြဿနာ damage ကပြဿနာမဟုတ်နေခဲ့ဘူး battle နှစ်ချမ်းကွဲသွားတာကြီးကပြဿနာ adopt ကလည်းအခုနေမှာဝီဒီဒုက္ခပေးမှုနဲ့သူ့မှာတော်တော်ကြီးကိုပျော်ရွှင်နေရပါပြီပျော်ရွှင်ကြည်နူးနေရပါပြီပေါ့နော်ချောင်ကန်သွားတယ်တန်းပြက်အဲ့လိုချောင်ဝရထုံကန်လို့တကောင်တန်းပြက်သွားတယ်ဆိုရင်အဲ့ဒါကသွားတာပဲမှောက်တာပဲပတ်ဆက်မှောက်တာပဲဆိုတော့အခုနေမှာတော့အချိန်အနေထားတိတ်ပြီးတော့အပေါ်လမ်းမီနီယာရှင်းအောင်မယ်မင်းလိန်ကိုဘာလို့3ယောက်လောက်အတွဲလိုက်ပြီးရှင်းနေတာလဲစဉ်းစားလို့တော့မရဘူးအသေးပြောက်အနည်းဆုံးဘယ်သူလဲရှာကြည့်အောင်ယာဟီခဲတဲ့စဉ်းစားကြည့်စီနော်ဒီလိုအထိုင် mage ကြီးကဒီလိုမျိုး fighter တွေအရင်များပြီးတော့ mobility အားတာတဲ့ပွဲတစ်ပွဲမှာအထိုင် mage ကသူတယောက်တည်းတစ်ခါပဲတည်ထားတယ်တကွင်းလုံးမှာကျန်တဲ့သူတွေအကုန်လုံးကအနည်းဆုံး2ခါ3ခါလောက်ဒီမှောက်ထားတဲ့ကောင်တွေကြီးပဲအဲ့တော့ရိုက်ခဲ if တွေကတော့ဒီ MPL Indonesia Playoff ရဲ့ hit အဖြစ်ဆုံး match ဖြစ်နေမလားပဲစဉ်းစားရမှာပေါ့နော်အာဂျိုလောင်းမြမှားပြီလားမသိတဲ့ I don't know Fabian ခုနေမှာဆို 10k 6ကောင်ထိကိုရရှိလို့ထားပါတယ် level max နဲ့ 10k 6ကောင်ဘာဖြစ်လို့ကျိုးရဲ့နီးပြောက်ဒီနေ့တိတ်ပြောနားမလည်နိုင်ဘူးဖြစ်နေတာဒါမှမဟုတ်ရင်ဟိုဘက်ကချောင်းဘန်းလည်းဘန်းလိုက်ကွာဘန်းလိုက်ဒီပွဲကတော့ခုန game 1 drop pick တက်ဆိုင်ဒီပွဲကနည်းနည်းတော့တော်သေးရလို့တော့ပြောလို့ရတယ်ဒါပေမဲ့ team ကနည်းနည်း over confident ဖြစ်နေသလားလို့လည်းတွေးစရာကြီးတော့ရှိတယ်ဒါပေမဲ့ late game တစ်ပေါက်ကိုလည်းကြည့်ရပါ late game တစ်ပေါက်ဟေးလို့ပြောလိုက်ရင်ဟိုဘက်မှာ RRQ ရဲ့နက်တန်ကြီးရှိနေရတယ်တော့မေ့ထားလို့မရအောင်အဲ့နက်တန်ကလောက free ဖြစ်နေတာဒီဘက်မှာကျတော့ချောင်းကန်လိုက်လို့တယောက်ကျသွားလို့ပါဆိုပြီးတော့ okay ဒီဘက်မှာ link ချိန်နေပြီ CC link ကိုချိန်နေပြီယာယီ care flicker ပေးလိုက်တယ်ဒါရန်ကျသွားပြီ Rins ကိုတော့နှစ်ကောင်ပြေးပြီးတော့ကတ်သွားတယ် adopt ကနေနဲ့ Rins ကို तू မကယ်နိုင်သေးဘူးဆက်စုချင်းကလည်းဒီဘက်မှာ RRQ လက်ထက်နဲ့ကျလို့သွားပြီး Skylar adopt ကိုadopt နဲ့ Skylar နဲ့ပြန်ပြီးတော့အတွဲထားမှာဆိုရင်တော့ပြီး Skylar နောက်ကိုအားကြီးနဲ့အကုန်လုံးပြုံတေးပြီးတော့လိုက်လာတယ် adopt ရသလောက်ပဲဒါပေမဲ့ Fabian အရှိမသရုံးချိုးနေပြီနင်တို့ဘာဆက်လုံးမှလည်းပွဲပြီးပြီလို့တော့ပြောလို့ရတယ် tap as a blade Skylar အကြမှာဆိုရင်တော့ game 2လဲ liquid ပါပဲ game number 2လဲ wipe out နဲ့2 liquid ပဲအနိုင်ရရှိလို့သွားခဲ့ပါတယ်ဒါဆိုရင်တော့နောက်တော့ပွဲဆိုရင် grand final တက်ပြီTo win
from Malaysia, from representing Indonesia in M6, these new young bloods of MPL ID took over Indonesia. What just happened? What happened is everything we've been talking about before the playoffs. For RRQ, the main criticism sent their way, chaos. What do you do against chaos? Against Alter Ego, they lost. Against Evos, they lost. They took a few losses in the regular season despite being number one. Those losses, there was a pattern in those losses. Whoever was able to bring the fight to RRQ to make it messy, to go in randomly against a textbook team, a very disciplined team in RRQ, they ended up doing really well. And who better to take chaos than TLID? This team is literally, they're the cavalry. They will charge through whatever formation you have. It's literally like a war strategy, right? When you have infantrymen, when you have lined up discipline, you crash it down with the cavalry, man. Charge through, break that formation. This team is definitely addicted to the rush. Oh man, they are. Gameplay-wise, rush is their identity. Speaking about Rush, I wonder how Arashi is feeling up there. I wonder, man, because you asked them 7-1-0, now it's 2-0. Man, and it certainly is a healthy addiction for TLIDS. They're absolutely insane, man. Fabian, I'm gonna offer you my humblest apology. I was calling you, I was questioning this lane that doesn't have an Angela, doesn't have the Matilda, the healers. No, it don't matter. It is Flavor Faith. And the game highlight presented by Applicacy But I feel mamiu. Thì bông ra nè lâu à, mamiu. Anh chứ vềဖြစ်tóm mà đấy. The toe of this guy. Is this T-boy level? Is this Yahoo? Reminds me of. Man, Edom is always on the other end. There's only one guy that can answer that, and it's the #1 TL Glazer in the world. That's Mr. Kitty and G. Oh, we're gonna just throw it over to Kitty and G. So yeah, I'm budget down it. So yeah, IEMs are running out of battery. RRQ is now 2-0. And he was constantly talking about, is this what Miracle feels when Bigatron is playing because they're losing? But hey, Team Liquid ID, they dominate that game with potentially 2 scaling, heroes that really need the late game. Yeah. 3 scaling heroes technically, right? Yeah. I think initially the RRQ were doing pretty okay. They were able to actually get some of the advantages. They were able to negate the Cho early game impact using the Khalid role, which I thought was quite intelligent. But afterwards, I really felt like that one play on the bottom lane, right when they were trying to dive, and then like they lost a couple of members, and then with all that effort, Team Liquid ID lost 0 members. I feel like that kind of threw them off completely, man. And it shows again that the team fighting of Team Liquid has always been like, we've always hyped it up, and it's really that good. It's great. They really know how to punish you on these types of mistakes, especially when you're like knocked off balance, your ankles breaking for turning too hard. I think that unfortunately for RRQ that there was a bit of a mental move because they were just never the same after that moment. After that attempted dive on bot side, and honestly, if they were successful, I think the game was basically over for TLID at that point, because that means all tier 2s are basically theirs. Purple buff jungle had no access for Ling. You've basically neutered half of their comp. Late game, there were so many different chaotic fights, and this might be exactly what Miracle was talking about. Chaotic fightကိုရနေရလို့ပြောတာကိုတယောက်တည်းမဟုတ်ဘူး grasp on what exactly is going on, and you saw missed targeting and missed moments there all across the board for RRQ. And of course, the MVP of that game, the player of the game presented by the official tournament smartphone, Samsung Galaxy S14 FE. How does he get away with this, picking Ling into such an unfavorable position, an unfavorable composition as well, and he goes 12-3, becoming the foundation of Team Liquid ID to win that game? That is insanity. Well, I think a lot of it just comes down to the fact that he is, there's a certain point where Ling turns from Reaper to Initiator, right? There's a very big difference. So the early mid stages, he's looking to pick up as many advantages as he can from low targets, and I think he found a good number of them, but at the same time, just keeping a high GPM overall. I mean, he's already at 879 as his average GPM for this game alone. So in these highlights, just pay attention to what he's doing, right? I mean, early game, not that big of a deal, big mistakes.
but the turnaround is important. Because once you get Fabian, especially when he has his ult Blade Tempest available, that's when he can really start to overextend and search for these picks as much as possible. Generally, as the game continues to evolve further and further, that's when you start to see, right? He's trying to make sure that he's protecting the bottom side of his map to make sure that Skylar can actually scale, but that's pulling away from how effective Sutsujin needs a setup. Even soft CC would have been fine. Just the slow would have been nice. Yeah, and you said it, right? Because RRQ had to really kind of win the early game to get the composition going. And the fact that Shiki won that little skirmish and needed turtle buff, and he was able to get 2 kills, it just enables him to then rush into a 10-minute Holy Crystal. And that Natan, if it scales towards the late game with the Ling as well on the wings, it is just so scary for RRQ. And you can see that RRQ fell behind so far back. ကုန်းတော့မယ်တဲ့ final မရောက်ခင်ကုန်းတော့မယ်ဟုတ်ပါ Right, this Hilda EXP. final ကုန်းမဟုတ်တော့ဘူးဟဲ့ final မရောက်ခင်ကုန်းတော့မှာဟာဆိုပြီးဖြစ်နေပြီ The chase potential. You thought that the slow was coming from the Eve. No, it's the Hilda, bro. And at this point, it shows you again just how desperate the situation was. That Fabian was able to ignore the fight completely and just go for the crystal and casually still be able to just punish in the end. Anyways, it's looking kind of close. But honestly, I think towards the mid game, the recovery for RRQ, they're trying to make plays happen. They're trying to find, some kind of pickoffs in the midst of the fights, and they were unable to get it. Wow, my goodness. What a team this is. Full of young blood. They're able to pull ridiculous things like this. And of course, faster. The emblems now. Anything in particular? What about Chigidin? I'm scanning the emblem. Oh, interesting. So that's probably why Skylar was winning. He took Master Assassin in lane. Yep. That probably caught his opponent off guard there. Generally, no, not too surprising here. The only thing that's surprising is the game time. I definitely thought that was supposed to drag on just a wee bit longer, but finishing at 13 minutes, pretty fast here, considering that both sides. This was brought up earlier by. 3 နဲ့ဆိုတော့အဲ့ဒါအချက်ကွဲပြီနော် And when your opponents have the Lord, they don't have much high ground defense, right? How are you effectively going to clear these waves if Skylar isn't 3-4 items? Exactly, man. They just don't have the same kind of damage. So it's always been like a early game snowball composition, which is why you saw like the hit back from RRQ Hoshi in that early game. But Team Liquid again showing that we're not only one-dimensional. Even if you kind of have a winning early game composition against us, we know how to play around it. And play around it they did. They avoided most of the big engagements. They're able to kind of confuse RRQ because you saw that as a team at least. If you're looking at the map at any point in time, I don't really feel like you can really see exactly the vision. What is RRQ looking for at this moment? It really seems that they were just scrambling around like, what can we find? Who can we find to try and get something? Anything. I think at this point, I would really like to rewatch this game just to make sure to see if TLID were keeping tabs. ခလီပစ်ကတကယ်မှန်နေတယ်တဲ့ခလီပစ်ကမှန်တယ်ဒါပေမဲ့ဒီနေ့ team fight ကလည်းတော်တော်ဖျို့ဖျဲဖြစ်နေတာ Skylar towards the mid to late games. I would imagine that Team Liquid probably had a good ခလီပစ်ကတော့မှန်တာတော့မှန်တယ် team fight ကြီးကစောက်တလွဲဖြစ်နေတာ which is why we do see like skirmishes breaking out in random spots when you don't see Sutsujin or maybe even Edok. It's really tough to tell whether they figured that out or not, but I think that at least for Edok, you probably should have stuck with Sutsujin the whole game. Like, if Skylar dies at that point, well, too bad. We got to make other things happen. And this is one of the winning conditions as well for RRQ. Not only in this game, but in the previous game as well against Geekfam and other games, is that the mid-trio needs to work. It needs to synergize. And you mentioned it. You brought up about the point that, Edok isn't playing together with Sutsujin, and Rinz was just getting caught off guard far away from his teammates. What do you think is the problem with the mid-trio synergy? Okay, for the Sushin, yeah, you're oppressive early levels, but in level 4, level 5, level 6, the mid-game areas, you really need to actually play with 1 or 2 members to really activate the potential of his pick. Because you can lift someone 4 or 5 times, but you're gonna take a long time to get ဆူရှင်းထုတ်တာအမှားဖြစ်နေတော့ချောင်းကြောင်ကန်ရောရှော်တော့ဟုတ်တယ်ချောင်းဘန်းလည်းဘန်းလိုက် additional setup from Edok. It really was seeming like this Sushin pick once again in the hands of RRQ hasn't really been utilized to its full potential. You saw Team Liquid ID technically just walking around the lantern flare. Pretty much, yeah. Exactly. I think I have to agree with Rashi on this point. Rinz on this hero, get him off of it. Get him off of it. Give him the first pick him Eve, in a matter of fact, Oh. First pick Eve and then expect it to kill an assassin.
I don't think it's viable, but what choice does RRQ have left? They can ban the Sushin and let go of the Suyo. I mean, I think that was... Suyo. Better yet, take red side. Yeah, that can also be a very good option. Again, we've seen the potential of that side, you know, with all the prior heroes available right now. Yeah. Being able to just pick up 2 immediately really seems to be Now only Skylar can play others There there. is a little bit of preparation because as much as I can agree that like RRQ should not be letting Their fans, for team, example, go, and I think their team fight is really chaotic, and the Drabic also suck. I say my Philippine dog go like Philippine English လို့ဘာသာပြန်ပြီးလာပြောနေတာ။မိုးလိုက်တာမလို့ရမြတ်တာမကောင်းဘူးဟဲ့တော်တော်မောအိုက်တယ်။ဘယ်ချိန်မော2ယောက်လုံးဘယ်ချိန်မောမလဲဆိုတာကျမကြည့်နေတာ။ရှင်တော့တကယ်ပါပဲ။ဖိုင်ရင်တက်ရွေးနေကြကြောက်စရာကြီးပဲ။မေးတယ်မှာဇူရှင်မဲ့အသက်ရှိရလားအေးဆိုမပြောတော့ဘူးပြောချင်တော့ဘူးတော်ဆိုးပဲအဲ့ဒီ Drapic ကော sorry play style ရော pick up potential ကောင်းတဲ့ player တွေနဲ့ဆိုရင် stand လောက်ပြန်ထုတ်မှရတယ်ဟုတ်တယ် stand မပါဘူးဘာဖြစ်လို့ stand ပါတဲ့ hero တွေကိုထုတ်ဖို့အရန်ကစီးနေနေလဲဆိုတာစဉ်းစားလို့တကယ်မရတာကြာစံစားထားပြီလားမသိဘူးဆရာသမားda da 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 chị chưa luôn mà sống đi chị cái màu bảo luôn mà cả nhà ý số oral tập quế mà thâu bù nó ít thì về đó sao nhìn nè à để cái lẽ nhà này biến gì à lại con này ít có là tháo vào rồi dù xin nhau là dù xin chơiอยู่đấy à mẹ stem mà bảo cái dù xin tập quế stem mà thế này bỏ nó liquid ID mình phải bị là tập ba tập bò lệ ba tập warm hậu bố lôပြောဟဲ့ဘိုးလိုမိမလိုမိမရဘလို့ပြောလဲတော်ဆော့ညာတော်ဆော့ညာကျွန်တော်ပလစ်တယ်မပလစ်ပါဘူးခြောင်ပန်းလိုက်တာဇူရှင်းခြောင်ပန်းလိုက်ဇူရှင်းသားတခြားအဲ့ဒါပြောတာကျမတွေ့ရဒါတော့စေကတော့နည်းနည်း fee ကျဲနေရယ်နော် drop it တပေါက်ကိုကြည့်ပြီးတော့ fee နည်းနည်းကျဲနေရယ်ကျဲလိုက်တဲ့ fee coach က dress show ရင်းနဲ့ပြုတ်တော့မယ် dress show တာအဲ့ဒါ dress show လို့ခေါ်ရမလားမပြောတတ်တော့ဘူးပြုတ်တော့မပြုတ်သေးပါဘူးလိုဝဆင်းပြီးတော့ BDR နဲ့ဆော့ရုံပဲပေါ့လိုဝဆင်းပြီးတော့ BDR နဲ့ဆော့ကြပေါ့ဟဲ့ရှုံးတဲ့အတင်းက BDR နဲ့တွေးကျင်သေးလို့နေအောင်ဆိုရင်လည်းသဘောပေါ့မန်းဖတ်သွားမြင်လိုက်လားမမြင်ဘူးနေကင်းကပြောထားတယ်လေအေးပါကျမဘာမြန်းပြောမိလို့တော့ဘာဖြစ်လို့မြန်မို့အရန်ပရရှာလာပေးနေရလဲလို့ Miss Grand ဆိုလေဗီဒီနဲ့ရှော့ပြီးတော့တိုးကြအောင်နဲ့အေးနှာခေါင်းနဲ့ပဲအားပေးပါနော်ပတ်စံနဲ့တော့အားမပေးနဲ့နှာခေါင်းနဲ့ပဲအားပေးပတ်စံနဲ့တော့သူများကိုလှုပ်ကြွေးပြီးတော့အားမပေးနဲ့နော်အဲ့လေးပဲမှားလိုက်ချင်တယ်ကိုမျိုးတွေကိုနှာခေါင်းမီးတောက်တာတော့ငါတို့လည်းတောက်တယ်ဟာဒါမဲ့လေဖះစုကျမဒီတစ်ခေါက်အဲ့ miss ပွဲကိုလုံးဝသွားအောင်မကြည့်ဖြစ်တာသိလားလုံးဝအောင်မကြည့်ဖြစ်တာ
အရင်နဲ့စိတ်ဝင်စားမှုတိတ်မရှိဘူးအဲ့လိုဖြစ်နေတာစောမနာစီခြင်းလို့တဲ့စောနားရင်နားမှာပါစောနားရင်နားမှာပါမဲဒီနေ့ dress လေးကာလာလေးကလှတာ Begitu mendebarkan pastinya, tapi mengingat ini adalah best of 5, jadi kita masih nggak akan tahu apa yang terjadi di game 3, 4, ataupun 5. Betul sekali, masih bisa ada perubahan poin dan sangat mungkin untuk RRQ Hoshi bisa mengejar dan mengamankan tiket ke M6 World Championship. Yes, dan melihat ketegangan, ကောင်းကြော်ခံပြောရလဲ kita မှန် mau တယ် nambah-nambahin nih biar makin tegang semuanya. မနေ့ပြန် final day လေဟုတ်no အော်မနေ့ပြန် lower bracket best of 7 တပတ်ခါ final Franco hide and seek. Ini akan menjadi permainan di mana ada satu perwakilan dari semua super fans ပြောလိုက် main ဒင်းပြောလိုက် mewakilkan ဒင်း scale လေးကြည့်မယ် berusaha untuk bisa mendapatkan redeem code. Betul sekali Bude, karena di balik redemption code tersebut akan ada skin gratis yang bisa didapatkan oleh teman-teman yang berkesempatan mendapatkan skin gratis tersebut. Asik. Jadi kita akan langsung saja panggilkan satu wakil dari para super fans untuk hadir di sini mewakili kalian semua. Kita doakan ya, win rate-nya lebih tinggi. ကိုကိုရောကြတဲ့ Inilah dia. Halo AA. Halo Bude. Asik. AA, namanya siapa? Perkenalkan nama saya Zulfa. Zulfa, asalnya mana? တက်ကြွမနေပါလားတဲ့တက်ကြွရဆိုတဲ့အရာကလေဘယ်လိုပြောရမလဲနှစ်သိန်းလုံးလက်ရည်တွေမျှပြီးတော့ပညာတွေပြပြီးကြည့်နေကြည့်ရတဲ့ဟာမျိုးကိုသဘောကျတာအဲ့လိုမျိုးကြရင်သိရမလားလူပါအလိုလိုတက်ကြွလာတယ်ပေါက်လို့ပဲစားရေးလုံးနေရင်တော့ချင်းကိဘယ်လောက်များများကျမမတက်ကြွအောင် 57,8. 57,8 Bude. Gak apa-apa, naik 10% gak apa-apa ya. Tenang ya. မဟုတ်ဘူးကျမ background LED နဲ့ဒါပေမဲ့ဒီတိုင်းအိုက်ကာလာလေးကိုပဲကြိုက်တာပါအဲ့လိုမျိုးဒီဘက်ကbling bling နဲ့အဲ့လိုကာလာအငိမ့်လေးနဲ့ကိုတွဲပြီးတော့ဆက်ထားရဟာလေးကိုသဘောကျတာဒါပေမဲ့နောက်က background နဲ့တော့မလိုက်ဘူးဟုတ်တယ်အဲ့ဒါတော့အမှန်ပဲသူတို့လောင်းနေမလောင်းပါဘူး144နေကြာသွားတယ် noise အေးပဲရမှာပါကျွမ်းစစ်သွားခြင်း fan ဘုံနဲ့ခွဲကိုင်းနေ 3 orang yang akan bersembunyi, langsung saja tim bersembunyi, tim hide. Waduh, sudah pada berkumpul di sini. Betul sekali, kita lihat ya. Ini စင်မော်တက်ပြီးပေါက်လို့ပဲစားလောက်ခိုင်းအောင်ပါစင်မော်တက်ပြီးတော့အဲ့မှာဟိုဗာလေခုဆွဲရမယ်တို့ဘာလို့ညာတို့ငါတော့နောက်ထပ်10မိနစ်ပဲဟိအေးစေးလေးထမင်းလေးပါလေးတော့စားရင်စား Halo ya. Oke, trio kacau. Siap untuk bersembunyi? Ada mungkin yang udah dipersiapkan nggak sih untuk bersembunyi? Mungkin မေတရာကဘန်းနဲ့လေမေတရာကဘန်းနဲ့အဲ့ဒါကြောင့်မရတာ waduh, out of the box. Jangan sampai ke macroll ya. Oke. Dan kita akan menjelaskan juga untuk cara bermainnya buat yang mungkin kemarin nggak tahu caranya gimana sih Alisa? gampang banget karena caranya Franco Hide and Seek ini pastinya akan diikuti oleh 1 penonton dan 3 kru dan pastinya bisa langsung mencari di area yang tersembunyi di sekitar bus ya. Nah, pastinya dari penonton nanti bisa mengetahui nih di mana sebenarnya letak mereka bersembunyi. Kasih tahu ya. Tapi khusus untuk kamu tidak boleh menengok ya. Jadi hanya dengarkan insting dan juga arahan dari penonton. Jadi penonton mohon dibantu ya. Oke. Siap untuk bermain? Siap Bude. Ayo kita countdown dong. Pakai bahasa Sunda coba. 5, 4, 3. ဖြစ်လိုက်တာ तू ကမြင်လိုက်တယ်ဩ Hiji. Hiji lo. Tilu. Salah. Tilu. Opat. Oke, kita countdown bareng-bareng yuk. Kayaknya KW ini AA-nya. Ayo, dari Tilu. Tilu. Hiji. Let's go. Oke, dilihat ya penonton ya, kita akan nanti bantu. Oke, kita akan saksikan bersama-sama nih. Yang di dalam Eldorado Dome Bandung pasti lagi harap-harap cemas juga kalau kemarin tuh rame banget. Audiens dengan menggunakan Franco-nya. Sing, Namun ini coba. ada Matilda, Benedetta, dan Cloud. Sudah dipilih oleh
oleh tim MPL. Waktu bersembunyi kita berikan. Silakan bersembunyi kalau udah bilang ya. Karena abis itu diem, jangan gerak-gerak. Tim MPL saatnya bersembunyi. Aduh, coach ko main hero တွေသွားရွတ်ပြမှရတော့မယ် Turtle pit saja. Oke. Dan ini Wih, Bude, turun. kita berikan kesempatan berapa kali nih Bude untuk ngehook? Kita kasih 3 kali kesempatan dan sekarang dapat 1 aja redeem code akan langsung dibagikan. Yes, jadi kalau sekali aja langsung berhasil ngehook. Siap? Jadi Franco, silakan AA cari nih. Yes. Oke, penonton boleh dibantu ya di mana ya? Oke, lurus. Jangan masuk bus ya, nggak boleh masuk bus. Waduh. Waduh. Enggak Gimana kedengeran nih? ya iya. Ini baru 1 kesempatan udah dapat. Coba, masih ada 3 kesempatan kan sebenarnya. Pakai semua siapa tahu dapat 3-3-nya. Betul. Makin banyak. Santai. Tapi gimana ဒီ tadi? ဘက်ကခြုံဆွဲအောင်မယ် Ada အနောက်က tiga. ခြုံမဆွဲဘူး Oh, nggak apa-apa, 1 lagi, ayo. Kejar. Kemana penonton? Ayo. Hold on. Grogi itu Bude, di sebelah Bude. Iya, sini. Kemana? Iya, situ kan? Lo jangan masuk. Gak apa-apa. Tapi dari 3 hook dia ngedapetin 1 loh. Di percobaan pertama loh, langsung dapat 1. Kita mau kasih kesempatan lagi apa gimana nih Bude? Udah dapat 1, kita sudah kasih. Tadi kan Bude udah bilang 1 saja cukup. Oke, boleh kita kasih tepuk tangan karena ချိန်ရှိရင်ရှ dia င်းပြ sudah လိုက်အောင်နဲ့ berhasil ဟုတ် ya, dan kita akan လူနည်းနည်းများလာတဲ့အချိန်ညာရင်ရှင်းပြပေးမယ် Siapkan device kalian untuk mengisi redeem code yang sesaat lagi. Akan Bude bagikan karena kita sudah berhasil. Sampaikan sesuatu dong karena keberhasilanmu. First try lo sebenarnya. Ada tipsnya kah? Enggak sih, feeling aja. Waduh, feeling. Apakah melihat permainan player siapa mungkin gitu? Banyak-banyak belajar dari player. Enggak sih, Bude, mandiri. oh, mandiri. Oke. Indo play aja segini deh. Mungkin ini mumpung ada kesempatan bisa langsung disampaikan. ကျိုးတစ်ဖက်သိန်းကိုကြည့်ပြီးကောင်းတာပြင် pick နဲ့ပြန်ချနေရမြင်တယ်အဲ့ဒါကြောင့်မနိုင်တာကိုယ်ပိုင်လောက်ထားတဲ့ drop နဲ့ဆိုနိုင်တယ်ဟုတ်တယ် drop ကတော့တော်တော်လွဲနေတာ You're so beautiful tonight thank you so much အေးဆိုရင်ပြန်ကားစီးပြီးအနားယူနေပြီဒီချိန် magic chess ဆော့ပြရင်တော့ဟုတ်သေးတယ်ဘာစံလို့ဟုတ်ဆွဲကန်တော့တကောင်ဆွဲနိုင်သူပေးထားတဲ့အချိန်တွင်းမှာဆွဲနိုင် rewards တွေပေးတာမျိုးဖြစ်မယ်လို့ထင်တာပဲကျွန်တော်လည်းအတူတူရောက်နေအောင်ဘယ်တော့မှမမိပါဘူးတဲ့အဲ့လိုပဲကျန်းနေစောင်းရင်ကျန်းနေreading code က FAFSTVPKCVR VCR 3233CU တော့ထည့်ကြည့်လိုက်အောင်မယ်ရမရကလည်းမသိဘူးခိန်းနဲ့တော့ပြေးဝင်ပြီခိန်းနဲ့တော့ပြေးဝင်ပြီးတော့ထည့်လိုက်အောင်မယ်ပြေးဝိုင်းလည်းပြေးဝါလောက်မှာပေါ့လေတည်ဘူးဒီနားမှာခဏ pause လိုက်မယ်နော် reading ကဘယ်နားမှာလဲဆိုတော့ reading setting ထဲမှာ redemption code FAFSTV PK VCR 3233CU done sending rewards တဲ့ sending rewards ဆိုတော့ဘာရလိုက်လဲဘာမှလည်းမရဘူးနောင်တတွေပဲရပါတယ်
Okay. Just match it. Jalabi. Match point Let's not go for there. Team Liquid ID. How can RRQ come back in game number 3? Of course, anticipate long team fights 30%, ban with his show 51%, and avoid over Chang ban like 17%. With ban with his show is sitting at a 51% rate. What do you think of with his show? Honestly, I think it looks so much better than game number 1. He's finding like some really cool angles overall, but in terms of like whether or not, wait, hold on. Wait a minute. Top 5 Natan win rate. 100% for Skylar. Is it still 100%? And then we have Super Red, 100% as well. Marquee, 80%. Hey, Marquee. 75% goes to, I can't really read that name. Can you help me out? Richie. Richie? Richie. HCL? Yeah, and then of course 67% Oheb. Oheb, a name of the past. Of the past. Yeah. Well, time flies fast when you're in the esports scene, bro. That's true. Yeah, Nathan, still in 100% for Skylar. That's quite surprising. I believe it went down, I thought, I'm pretty sure. But we'll get back to you on that. I really do feel like, more than anything, there's not a single big glaring problem for RRQ. And that's why it's so difficult. It's a bunch of small issues, a bunch of maybe like miscommunications, mispredictions maybe, in the middle of a big fight that just gets you really, really confused. I think they have to really round off how they're supposed to team fight, right? Decide who they're supposed to target, who they're supposed to zone out, and who's supposed to kind of frontline or catch people off. I think if they can kind of get an idea of how they want to work together as a team, right? Get their roles in order. I feel like it's still a winnable situation here, but we'll have to wait and see. Only time will tell. I want us to go back to the Natan. Tropic The Natan lava is B. Such an enigma. So I want Ooh, to la la la, give you- cuma wali toy can sana la MPL ome. M1. Who is potentially one of the best Natan players there is? Nah, no. I mean, don't make me say it, dude. Don't make me say it. It's innocent. Like, what are we Innocent. Who are we kidding here? Who are we kidding? I think there is a bit of an argument for Nets, but even Nets has shown that he has limitations as well. He's not as inhuman as some people have kind of chalked him up to be, but he's still a reliable player. Coming into this, I agree with the Rush that yes, it's a lot of small mistakes that eventually pile up and become incremental. Oh, that's the Choban. Choban. Choban He wa hurt the bi, audience. Choban wa bi. Did they whip They it up? just It's opened like, up our live stream what and that they're is? like, yeah, the audience wanted this. Okay, let's ban it out. You know what that is? That's democracy. That's democracy. Democracy, I baby. knew. I had it in my head. That's democracy for you, ladies and gentlemen. So out. we live on an Earth. Some may say a super Earth, but generally, things have been going. I mean, this is an interesting change of pace. I do want to see how St. Lucas is going to handle it, though. I don't think the Cho was the hard crux, but definitely was a deterrent. No, first pick still for RRQ though. They're doubling, tripling down on the situation. Let's just see how this goes, man. Oh, They're like, Natan, man. nah. If we can't have both of them, get rid of it. They're on that side, right? Interesting. They don't wanna risk it to the hands of Skylar. But Oh. now the Suyo is wide open. Interesting. That's what we talked about. Get the Suyo over the Sushin, but it is still open. Now, do Team Liquid want to use it? Yehaskiel ကဲဒါကတော့ Kane 3 traffic လေးဖြစ်ပါတယ်ဒါက RQ အတွက်ဒါအပေါ် grand final တက်ဖို့အတွက်လောလောဆယ် last chance ပေါ့နော်ဒီပွဲ last chance အခုလောလောဆယ်မှာဆိုရင်တော့ပြင် liquid ဘက်ကနေပြီးတော့ M6 ဝင်ခွင့်ရဖို့အတွက်ပထမဆုံးအသင်းဖြစ်ဖို့အတွက် chance တွေအရန်ကိုကောင်းနေကြပြီဖြစ်ပါတယ်အဲ့တော့ဒီ chance ကိုကင်ပြီးတော့အဆုံးထိသွားနိုင်မလားဆိုတာလေးကိုတော့ဒီပွဲမှာဆက်ပြီးကြည့်ကြည့်ရအောင်အင်းကြီးတေ Genesis ကပေးထားဟုတ်တယ်နှစ်စုရထား top 20 ဝင်နေပြီစောင့်ကြည့်ရမယ်မြန်မာတောင်းမှပါတယ် miss ကိစ္စတွေကျမ live stream မှာမပြောရင်ပိုကောင်းပါတယ်ဘာလို့လဲဆိုဒီနေ့အဲ့ပွဲကြီးကိုကျမမကောင်းလည်းမပြောချင်ဘူးဒါပေမဲ့ကြိုက်တော့မကြိုက်ဘူးအဲ့ဒါကြောင့်ပါ 3Z ဆိုရောက်ပေါက်မလားပေါက်တာပေါ့စုယိုရသွားပြီအော် liquid ကနောက်တစ်ပွဲဆက်စော့ကြမလားစုယိုပေးလိုက်တယ်ဒါပေမဲ့တော့ Phobias နဲ့ Zushin how to play Zushin ဒါသွားထားပါတယ် range ကဒီပွဲမှာ if ဒါကတော့ mid laner ကိုဟိုဘက်ဒီဘက်ပြန်ပြီးတော့အလဲလဲလေးလုပ်ထားပါတယ် Red reaching Queen ye fight တိုးတယ်
လာမဲ့ထဲမှာမပါဘူးလေမပါဘူးလို့သာပြောအခုလောလောဆယ်ကစုယိုကဝင်ရိတ်ကောင်းတယ်နော်ဒီပေါင်း9ရဲ့ကလန်ဒါလေးပဲရောက်သွားပါလေကလန်ဒါပဲရောက်သွားလည်းမသိဘူးcalendar where's my calendar ပြောင်းနေထူးဆန်းတယ် brand နဲ့ ornito ဆိုတာပြိုင်ဘက်တွေကိုလေးလာတက်လေးရှိမပြောတော့မယ် okay franco band နဲ့ဆိုသူတို့ဘာယူချင်နေတယ် nolan တော့စောစောnolan တော့ pick ရမှာပဲဒါစုယိုယူသွားတဲ့အခါမျိုးကြရင် nolan တို့ alpha တို့ဆိုတာက countering အနေနဲ့ဒါ rival အနေနဲ့ပြန်ပြီးယူလေးရှိကြတဲ့အထဲမှာပါပါတယ်နောက်ထပ် picking high loss band နဲ့ချောင်ဘန်းသွားပြီဖြစ်တဲ့အတွက်သူတို့ကလည်းဒါတင်မှာဒီတစ်ခေါက်တော့ game 1 game 2ကလို့မဟုတ်တော့ဘူးရှက်လို့မရတော့ဘူးကွာရှက်လို့မရတော့ဘူးအကြပါအဲ့လိုလူအုပ်ကြီးနဲ့အားပေးရတာဒီနေ့ကထားလိုက်ဦးမယ်နှလုံးထီကလန်ဒါမဟုတ်ဘူးအဲ့နှလုံးထီကလန်ဒါကိုမပြောနှလုံးထီကကလန်ဒါကြီးနဲ့လားအဲ့လိုကြီးလားငါတော့မသိဘူးတကယ်မသိอ่ะFanny Alpha ban ဘာလုံးမရတော့ဘူးတဲ့ Fanny ရော Alpha Fanny ကတော့ ban ထားပြီးသားပဲဒီပွဲတော့ Alpha ထပ်ပြီးထွက်လာစရာမရှိတော့ဘူးလေမလို့တော့ဘူး Jungle တွေထွက်ပြီး Jungle Mid ရထွက်ပြီးသွားပြီ EXP ရောပဲအဲကျန်တာက Goal Lane ကြံမယ် Roaming ကြံမယ် Goal Lane နဲ့ Roaming ဒါပေမဲ့ Edit ကကြတော့ဘုံ Hero ဆိုတော့လေ Roaming ဖြစ်ဖြစ် EXP ဖြစ်ဖြစ်သွားလို့ရတဲ့အထဲမှာပါပါတယ်မဲချူချူကအမဲကျေးဇူးပါ Facebook top fan weekly but 7 စာဝယ်တာဘယ်လောက်% short ပေးမလဲတဲ့သူများနိုင်ငံရဲ့လူငယ်ပြောနေကြရတယ်ဟုတ်ပါဘယ်လောက် short ပေးမလဲဆိုတာ page messenger သာလာခဲ့လိုက်ဘယ်လောက် short ပေးရမလဲဆိုတာတွက်ကြည့်ပေးမယ်လည်းမစွမ်းသိဘူးလေကြည်ပြီးတဲ့မသိဘူးလေလို့တော့မဟုတ်ပါဘူးသိပါတယ်ဘာလို့လဲဆိုတော့တရက်အကောင့်ထဲမှာလည်းအားပေးကြတယ်တပြုတ်ကြီးရယ်ကန့်ကွက်ကြတယ်လည်းတပြုတ်ကြီးရယ်အဲ့တော့ကျမကဘာမှမပြောဂျိုင်းမှာငင်းလေးပဲနေနေတယ်ခရာပဲရမှာ player ရဲ့ lane တိုင် better position မမိုက်ဘူး better position ကောင်းရင် lane တိုင်အောင်မစော်တယ်ခရာ2မျိုးလုံးတိုင်ခရာရဲ့အားတာချက်ကတော့အဲ့ဒါပေါ့နော်ဒါပေါ့လက်ရှိ Onyx ရဲ့MPL ဖိလစ်ပင်းရဲ့ champion ဆိုတော့ငါထင်တယ်ကလောက်ထွက်လာတော့မလားလို့တွေးနေတာ Sky လာကလောက်ပါမမြင်ရတာအနည်းငယ်တောင်ကြာနေခဲ့ပြီပြန်ပြီးတော့မြင်တွေ့ရပြီထရဇလာကြီးအထူထောင်းကတော့နည်းနည်းတော့ခံအောင်ပဲဒါပေမဲ့ပြဿနာတော့တိတ်တော့မရှိပါဘူးဟိုဘက်မှာလည်းလောလောဆယ်တန့်ကအကြီးကြီးမမတော့မထွက်သေးဘူးကြီးမမတန့်တော့မထွက်သေးဘူးဆိုတော့အဆင်ပြေကောင်းပြင်တယ်ဒါပေမဲ့ပြဿနာကဘာလဲသိလားအဲ့ဒီ edit နဲ့ထရဇလာကြီးကခဏဇူရှင်းကင်ပေါက်တာခံရတော့မယ်ပုံပဲTikTok အကောင့်ကမသုံးဖြစ်ဘူးရဲ့စီချဖို့ပဲစိတ်ဝင်စားရတယ် Grot တဲ့အော်liquid ဘက်က tank ကို grok ကအရင်လဲမမဘူးဆိုတော့အဆင်ပြေကောင်းလဲပြေနိုင်တယ်ဒါပေမဲ့ဟိုမှာကင်ပေါက်မဲ့ hero ကြီးပါနေတာတခုကလွယ်ရင်ကျန်တဲ့အရာတွေကတော့တိတ်တော့မဆိုးလာပါဘူးပေါ့လေကဲဒါကတော့ game number 3ဖြစ်ပါတယ် 1-2 ပေးထားရပြီးအနောက်မှာငါ 2C ဖြစ်နေရလဲရဲ့အနောက်မှာ 3C ဖြစ်သွားနိုင်လား 3C ဆိုရင်တော့ best of 7 BDR နဲ့ဆင်ပြီးတော့ဆော့ရမယ်အဲ့တော့ကြည့်ကြပါနော် yes အာကင်နာတော့တည်းရဲ့အဲ့တက်ကလွတ်တည်းရဲ့ဟုတ်တယ်ထရဇလာလွင့်နေမှာလေးပေါ့ထရဇလာလောက်အဲ့ဘယ်လိုပြောရမလဲ movement speed mobile legend hero တွေမှာ movement speed အနှေးဆုံးကထရဇလာကဒီဘက်မှာဇူရှင်းပါနေတာဆိုတော့အဲ့မှာတိုင်ရပတ်နိုင်တယ် mid lane creep block ပြီးတော့ skate 2နဲ့ထွက်လာတယ်ဒါတစ်ဖက်က WD ရဲ့ grop ဖြစ်ပါတယ် WD grop ကြာဟို
ဘာပြောတည်မလားယာဝီနေရာမှာထည့်ထားတဲ့ player ဆိုတော့လေယာဝီလောက်တော့မဟုတ်ပေါ့နော်ယာဝီနီနီလောက်တော့သူလဲ performance ပြမှာသူလဲအဲ့ဒီ liquid မှာ live ပြမှာပေါ့ mid lane နေထားတော့ဒါ Zushin နဲ့ Eve မှာ range ကနည်းနည်းလေးအားလေးပိုင်းမှာပို့ပြီးတော့တာတယ် Eve ကတော့ပို့ပြီးတော့အဆင်ပြေရပါတော့ဗီဒီယိုလည်းပြန်ပြီးတော့ live ပြီးနှင်းထုတ်ထားနိုင်တာလေးတော့တွေ့ရတယ်ဒါနဲ့စကားမဆက်မသိလို့ Eve ကအမှန်တိုင်းပြောရရင်တစ်ခါလာပဲကင်မှုတာတခုလောက်သိချင်လို့ Eve ရဲ့ဒီ Eddie King ရဲ့အချိန်ကျရင် Grog က white chat ဖြတ်တိုက်ရင် Eve ကတန်းEddie ပြက်လား Fasa တို့ Odat တို့ဆိုရင် Eddie ပြက်တယ်လေဟုတ်တော့အဲ့ဒါကိုသိချင်လား focus က FOICSC မဟုတ်ဘူး FOCUS focus ပြတ်တာမပြတ်တာကိုပြောတာမနောက်နဲ့နော် Skylar Cloud ဆိုတော့လေသူ့ရဲ့ performance ကိုဒီပွဲမှာပြန်ပြီးတော့ဒါအရင်တော့ကလေးက respect ban ပေးရတဲ့အထဲမှာပါတယ်ဆိုတော့လေဒီတစ်ခုတော့နည်းနည်းလေးတော့ပျော်နေပြမယ်အထဲမှာပါတယ်အာဂျိုရဲ့ play style ကအခုလောလောဆယ်မှာတော့ပွဲချိန်10မိနစ်မှာနည်းနည်းတိတိတသားလေးတော့ငြိမ်သွားပြီငြိမ်ကြသွားပြီ game 1 game 2တော့လိုမျိုးလှုပ်ချင်ရလှုပ်မိုက်တာလှုပ်ကြိုက်တာလှုပ်တွေတိတ်ပြောမဟုတ်တော့ဘူး Dyran နောက်ဖြစ်တဲ့ Adopt ခုနေမှာ Fabian နောက်ကနေပြောလိုက်ပိုင်းတာခံနေရတယ် Rico အိုင်နာမှာခေါ်ပြန်ပြီအဲ့ရအချိန်နေ waste အားဖြစ်လွန်ကြီးရဲ့အထဲမှာပါတယ်ဒါပေမဲ့ Fabian လည်းအချိန် waste ဖြစ်သွားတဲ့အထဲမှာပါပါတယ် team game မရလိုက်ဘူးနှစ်ခါလောက်တော့ပြီးတော့နှောက်လိုက်ရတယ်ဒါမျိုးလေးရောရှိနေပါတော့ကြည့်ရမှာစောင့်ကြည့်ရမှာဆက်စုချင်းရဲ့စုယိုစောင့်ကြည့်ရပါမယ်ဆက်စုချင်းခုနေမှာဆိုတော့ RNC ပြေးပြီးတော့ကတ်တဲ့ RN Van Jam ဖွင့်တိုင်းဆက်စုချင်းနောက်မှာလိုက်လာဝီဒီယာဒါတစ်ချက်အရိုက်မှာ fast blood ဒါပေမဲ့ RN ကိုတော့ Dyran ပြန်ပြီးတော့ရယူပေးခဲ့နိုင်တယ် Dyran တော့ flicker ခုံပြီးတော့ပြန်ပြေးသွားပြီး range manipulation အခုမှရလို့ပါတားရပါတော့ဝီဒီယာတော့ဘေးနားမှာလက်ကြီးတကားကားနဲ့တော့ရှိနေလို့မဲ fast blood ကိုပေးမဲ့ပေးတော့ jungle ကစပြီးတော့ပေးလိုက်ရတာရတော်တော်ကြီးတော့မမိုက်တဲ့ထဲမှာတော့ပါတယ်လေဘာပဲမြောက်သွားလားအော်အဲ့ဒါတော့ Eve ကိုတိတ်ပြောကောင်းကောင်းမကင်ဘူးတဲ့ခါကျတော့လေမသိဘူးဖြစ်နေတာ so ခုနေမှာဆိုရင်တော့ပြင် first starter ထွက်ပါပြီ first starter ထွက်တဲ့အချိန်မှာစွစုချင်းဘတ်ပြန်ပြီးတော့စားရမယ်တစ်ဖက်မှာလည်း Fabian level 5ဖြစ်ပါတယ်စွစုချင်းလည်း level 5ဆို level အားပြတော့တိတ်တော့မကောက် Skylar အောက်လမ်းမှာ Aronshiki ပြန်ပြီးတော့ဖြဲနေရတော့ခံနေရတယ်ဒါပေမဲ့ Cloud က late game သွားတဲ့ hero တစ်ကောင်ဖြစ်တဲ့အတွက် late game အကြရင်တော့သူကတော့ပို့ပြီးတော့အဆင်ပြေရပါတော့ဒါပေမဲ့ Aronshiki ရဲ့အခြေအနေကိုလည်းမေ့ထားလို့တော့မရဘူးတော်တော်စွာတဲ့ goal လိမ့်တာဆိုတော့ခုနေမှာဆိုတော့ Tatana မှာ on what art shutdown video အနေနဲ့ white chat တိုက်ပြီးတော့ပြန်ပြီးတော့လွတ်မြောက်နေဝဲ adopt ကတော့ promo form ပြောင်းလိုက်ပြီးယာယီခဲကိုလိုက်ပြီးတော့ပြစ်နေတယ်တစ်ဖက်ကျတော့ဆက်စုရှင်ဝီဒီယိုပြန်ပြီးတော့ရထားတယ်တာတယ်ကိုလည်းအာဂျူပဲရရှိထားအပြီးမှာဆိုရင်တော့ဖြင့် RN light 2မှာ Dyran သေလူမျောပါဆိုပေမဲ့လည်း Dyran ရဲ့ hellfire ပေါက်ပြီးတော့ပဲ RN ပြန်ပြီးတော့ကျသွားပြီဒါပေမဲ့ဒီနားမှာအများကြီးဆက်ပြီးတော့နေလို့အဆင်မပြေဘူး Fabian fresher ဝင်ရရင်ပြန်ပြီးတော့သေသွားနိုင်တယ် mid lane အချိန်လေးမှာလည်းယာယီခဲကိုဝင်ပြီးတော့ထောင်းနေဆိုမှယာယီခဲမပြတ်သွားပြန်ဘူးဆိုတော့အာဂျူရဲ့ဒီ game 3အဖွင့်လေးရတော့တကယ်ကိုမစိုးဘူးလို့တော့ယူဆလို့ရတဲ့အထဲမှာတော့ပါတယ် team game 3-1နဲ့ဦးစားလို့ထားပြီးတော့ cyclone ကဟိုဘက်ဒီဘက်နေတဲ့ကနဲ့လမ်းခွဲမယ်ဆိုရင် cyclone နဲ့သွားပြီးတော့တွေ့ထား race ကိုတော့ Fabian fresher ဝင်အရိုက်မှာ race ကတော့ကြပါတယ်ဆိုတော့ team game က 3-2 ဖြစ်သွားပြီ Nawab ကဒါ200လောက်ပဲကွာပါတယ်ဘာမှတိတ်ပြီး trade 2ရလို့မရှိသေးဘူးနောက်ထပ်တာထွက်ဖို့ကလည်းတော်တော်လေးတော့လိုနေသေးတယ်အဲဒီတော့ချင်းနေထားလေးဆက်ပြီးစောင့်ကြည့်ရမယ် Fabian တော့လုံးဝပတ်ပြီးတော့ပတ်ဆက် share fan plan နဲ့ fan နေတာ Beacon Bank ဘယ်သူလဲတော့မသိဘူး solo stand ဆိုပြတဲ့ CC ဆိုမရဘူး knock up လည်းမရဘူး CC လည်းမရဘူးအဲ့လိုမျိုးလားအော် okay liquid fan တွေထဲမှာ A coach ကြီးတွေးလိုက်တယ် outer ကို coach ဆိုတော့အဲ့ဒါဟို red ကိုပြောရလား RRQ ကိုပြောရလားထားပါတော့ခုအချိန်နေထားတော့ဒါနည်းနည်းလေးဒါ liquid ကိုကြော်ဖို့အတွက်ကိုလည်းအာဂျူနေနဲ့ခက်ခဲနေတော့မယ်နောက်မှ adopt ကနေနဲ့ wall တွေကြားရနေပတ်ပြီးတော့ပတ်ပြီးတော့သွားနေရတယ်ဒီဘက်မှာ liquid ကတော့ goal line ဘက်မှာနည်းနည်းပိုများသလိုပဲ adopt ကြဝိုင်း Skylar ပါကြမှာနော် adopt ကြရင် Skylar ပါကြမှာနော်ပြောရင်းဆိုရင်မှကြာသွားပြီးစွချင်းပြေးပြီးတော့ပိုင်းနေ race manipulation ဒီနောက်မှာဆိုရင်တော့ရိတ်ခဲတော့ပြန်ပြီးတော့ရခဲ့တယ်မစိုးဘူးဒီ trade ကမစိုးဘူး mid laner နဲ့ဒါ
Roma နဲ့ကိုလဲရတဲ့ condition လေးကတော့တကယ်ကိုမစိုးတဲ့အနေထားပါ Skylar အနေနဲ့အောက်မှာလည်း Mirror ခုံသွားခဲ့တဲ့အတွက် AC လေးပဲသူကတော့လွတ်မြောက်နေတော့မယ်တစ်ဖက်မှာလည်း Dyran နဲ့ RN နဲ့ကလည်းတပွဲเนาะဒါ heavy weapon တွေကမလေးတေးပြီပေါ့ဒါမျိုးကတော့တေးပြီပေါ့goal လေးကိုတိတ်နည်းနည်းလေး baby စစ်တာအားနည်းသလိုပဲ adopt အနေနဲ့ Fabian ဝင်ပြီးပြန်ရိုက်ဖို့ကြိုးစားတယ်ဒါပေမဲ့ Primo ဖောင်ပြောင်းနောက်ဆုံး wireless တစ်ခုကကြံနေခဲ့ပြီး flicker လည်းမရှိနေခဲ့ဘူးဒီနောက်မှာဆိုရင်တော့ပြီး Rins ကတော့ mid lane ကိုပြေးပြီးဆင်းလာတယ်ဆိုပေမဲ့လည်း Fabian ကိုတော့လိုက်ပြီး Fabian နောက်ကိုတော့မမီတော့ပါဘူးတာတန်နဲ့goal လိမ့်လာနဲ့လဲလိုက်ရတဲ့အနေထားကမနှမ်းပြောရင်တော့ဂျူတက်မကောင်းတဲ့အခြေအနေတစ်ခုကိုတော့ဦးတည်တယ် top lane မှာရှိတယ်သူတို့ ESP ကိုပို့ပြီးတော့ take care လုပ်နေတာ hey fire Rins DK ကိုတော့ပြန်ပြီးရရှိထားတယ် 10k တကောင်အသာစီးကိုတော့ပို့ပြီးရဖို့အတွက်ဂျူကတော့ဆက်လက်ပြီး try နေတော့မယ်ဒီပွဲမှာလည်းပွဲချိန်6မိနစ်မှာ 10k တော်တော်လေးများတယ်လို့ပြောလို့ရတဲ့ပမာဏတစ်ခုဖြစ်ပါတယ် 5-4 အနေထားရှိတယ်နှစ်သိန်းပေါင်း 10k 6ကောင်တက်တယ်ကတော့နှစ်ကြိမ်စလုံးဒီဘက်မှာ liquid ဘက်ကနေပြီးလာချင်းကတ်ခြင်းမရှိဘဲနဲ့ goal lane ကိုပဲ pressure ပေးဖို့ကြိုးစားနေခဲ့ရဖြစ်တဲ့အတွက် bottom lane goal first tower ကတော့ကျိုးလို့သွားခဲ့ပါပြီကျိုးသွားပြီဆိုတော့ Skylar Fabian ချောင်းနေရနော် Fabian ချောင်းနေရကဲ Skylar ကိုမလောက်ရရင် adopt ကိုဝိုင်းပြီးလှုပ်တော့မယ် Aronshiki ဒီနောက်မှာဆိုရင်တော့ Zaman 4အပေါ်မှာSkylar ကျသွားတယ်တဲ့ adopt ရဲ့အဲ့ဒီ adopt ရဲ့ baby sitting ကတော့နည်းနည်းလေးတော့မေးခွန်းထုတ်စရာတွေတော့ရှိနေပြီ Setsu Jane ထပ်ပြီးတော့လိုက်သွားခြင်းတယ်ဆိုမဲ့ goal line နာ2ယောက် 1 for 1 trade ဒီနောက်မှာဆိုရင်တော့ဖြင့် Dyran တစ်ဖက်မှာ Aran ကိုလိုက်ပြီး2နေရ Aran တေးမအဲ့တော့ team kit 2 for 2 trade ပြန်ပြီးတော့ဖြစ်သွားပြန်ပြီ7 versus 6ဒါ mid lane ရဲ့ first tower ကျိုးသွားတာဖြစ်တဲ့အတွက်ဒါ RRQ အနေနဲ့ဒါမစိုးလာတဲ့အနေအထားတစ်ခုကိုပြန်လည်ပြီးတော့ရရှိထားတယ် tower ရရှိထားမှုမှာဆိုရင်တော့ဖြင့်ဒါ2 versus 1အနေထား network အခြေအနေကတော့ 1.5k အသာစီးရှိပါတယ်ပွဲရဒီလိုလေးမှနည်းနည်းပို့ပြီးကြည်ကောင်းသေးရဲ့ဟုတ်တော့ဒီဘက်မှာ liquid ကလည်းမနှိမ့်ဘူးကြော်လည်းအဲ့လောက်ထိမတာဘူးဒါ 1k ကြော်ဆိုတဲ့ပမာဏပြန်ပြီးထိန်းလို့ရတဲ့ပမာဏတစ်ခုဆိုတော့လေနောက်ဆုံး last starter ကိုကြည့်ရမှာပဲနောက်ဆုံး last starter ကတော့ Skylar လာပြီးတော့လာဖို့အတွက်ရခိုင်တော့တော်တော်လေးတော့နဲတယ်သူကတော့ Demon Hunter first item သွားထားပါတယ် Demon Hunter first item Skylar လာတဲ့ video သူအရင်ရိုက်မယ် video ခုနေမှာကြာလို့သွားပြီးဒီနောက်မှာဆိုရင်တော့ Aronshiki Dyran ကိုပြန်ပြီးရိုက်ထားရင်းနဲ့ပဲဒါပေမဲ့ Aronshiki ကိုယ်တိုင်လည်းပြန် fall down adopt ပါပြန်ကြမယ်ဆိုတော့2 for 3 trade နောက်ဆုံး last starter RRQ ရရှိလို့သွားခဲ့ပါတယ်ဒီဘက်မှာ Dyran နဲ့ adopt နဲ့ကြတယ်ဟိုဘက်မှာက Aronshiki Widi ကျသွားတယ် RN ကတော့ဒီပွဲမှာအထိခိုက်အများဆုံးသူလို့ပြောလို့ရပါတယ်ဆက်စုချင်း Team K 514 Fabian 3k and Death 4 assist အခြေအနေလေးမစိုးလှဘူးSkylar ရဲ့ lane ကိုပဲသူတို့အားလီမှာတောက်လျှောက် pressure ပေးဖို့အတွက်ကြိုးစားနေတဲ့အချိန်မှာပါတယ်ဒီပွဲကတော့ game 1 game 2နဲ့မတူဘဲနဲ့ပိုပြန်ပြီးတော့ high လာတဲ့အထဲမှာတော့ပါတယ်ပေါ့နော်ပွဲချိန်10မိနစ်တော့ရောက်နေပြီ first lot ထွက်ဖို့အတွက် second 90 Skylar ကိုတော့ famine တစ်ချက်ပြန်ပြီးတော့ပေးဖို့လိုအပ်နေတယ် Skylar အနေနဲ့သူ့အနေနဲ့နှစ်ခါမှောက်ထားတယ် goal line 10မိနစ်မှာနှစ်ခါမှောက်ထားရဲဆိုတဲ့အရာတော်တော်လေးတော့မမိုက်ဘူးပေါ့နော်ဒါပေမဲ့တစ်ဖက် Aronshiki ကိုပြန်ကြည့်မယ်ဆိုရင်တော့မှောက်ထားခြင်းကတော့တူတယ်နှစ်ခါချင်းတူတယ်ဆိုမှ 10k 3ကောင်ရထားတာအဲ့ဒါသူ့အတွက်ပို့ပြီးတော့ strong ဖြစ်စေတဲ့အထဲမှာပါတယ်level အပြင်ကတော့ goal line 2ယောက်ကတော့သွားပြီးတော့ညီသွားပြီ jungle မှာကဆက်စုချင်းကဒါ level 2ဆင့်ပို့ပြီးတော့တာနေရယ် Fabian level 12ပဲရှိသေးတယ်ဆက်စုချင်း level 14ဖြစ်ပါတယ်စုယိုပေးလိုက်မိရဲ့နောက်မှာ liquid ကစုယိုပေးလိုက်တယ်ဆိုတဲ့အရာသိရမလားအာဂျူကိုနည်းနည်းသွားပြီးတော့သွေးတို့ဆန်းတာမင်းတို့ဒီ hero လေးပေးလိုက်ရင်မင်းတို့နိုင်မလားဆိုတဲ့အခြေသိရမလားသွေးရိုးဆန်းနဲ့ပုံစံမျိုးပြန်လှုပ်လိုက်တယ်လို့တော့ယူဆရတယ်ပေါ့နော်အဲ့တော့ဒီဘက်မှာ powerful ဖြစ်တဲ့ jungler လည်းရထားတယ် favorite hero တွေလည်းပြန်ရထားတယ်အခြေအနေကတော့ ဒီအနေထားကိုကြည့်ရတာ Zushin နဲ့ Eve နဲ့မှာ Eve ကပို့ပြီးတော့ effective ပိုကောင်းတယ်ဆိုတဲ့အရာတစ်ခုကိုတော့မြင်နေရတယ်လို့တော့ယူဆတယ် Skylar ခုနကတော့ကတ်တိုးလေးနှာတစ်ဖျားလေးလွတ်သွားတယ် Dyran ရှေ့ကနေတက်ပြီးတော့ဖြဲထားတယ် Fabian buff ကိုသွားပြီးတော့နှောက်တယ်ဒီနောက်မှာဆိုရင်တော့ manipulation ပြန်ပြီးခင်းလိုက်ဆိုမှ Dyran ကတော့ကြလို့သွားခဲ့ပြီး RN ကိုပြန်ရခဲ့တယ် Dyran နဲ့ RN နဲ့ကိုဒဲတဲ့ချင်းလဲနောက်မှာဆိုရင် mid lane ခုနေမှာ mid lane tower first tower ရထားတဲ့အားသာချက်ကိုဘူတီပြီးတော့ Fabian buff ကိုလာနှောက်တာ retreat လာတောင်းနေပေါ့နော် retreat တောင်းလိုက်တဲ့အတွက်အခုနေမှာ Fabian retreat နဲ့ဟိုဘက်မှာ first slot ထွက်တဲ့အချိန်နဲ့သူတို့တိုင်မင်ကနည်းနည်းလေးစက္ကန့်နည်းနည်းလေးပဲကွာတာဆိုတော့ effect ကအဲ့လောက်ထိတော့မရှိဘူး okay
Cố lên của Mish là mình chi về đấy. Cố lên của Mish là chi về vô số if cả lao thì chi về luôn nhau. Oh my god, Fabian, nhìn anh ấy fresh time by, sao chú Jane tay luôn nhau ba phiệt toa đấy. Tôi về mẹ lấy, tôi tao số đó tôi nè à, đã ACC tiền nhiều survive luôn luôn ra đấy. Video đấy thì mà Skylar live video mình tay nè cao là white chat là tham nhiều quá cả là sáng luôn nhau. Video này mà phiệt mình record call ya rồi mấy. Aroshiki ya rồi mình lấy một tiền nhiều đặt là bi. Ấy rồi first nó nè mà nothing long fight for the fight but nhìn rồi mình rồi user vậy Skylar thằng mẹ cô này mà purify mới chịu cô nào với đi lên tay đầu tụ cầu long tông cha lại cái cầu long tông cha lại đấy rồi anh ấy ở trò lý ở nhà lúc cho đi ai sẽ dùng chuyện phê biến nguyên nhân này ông mẹ direct đi kia lại mi bị risk cả rồi ultimate pick kia này Aroshiki lawyer to cái này Aaron not fall down Aroshiki và biến nhiều ya Skylar nó cái này lại biết chuyện nó biết lo ya so bị mẹ lấy tụ lấy đi risk của mình euro bên này two man down này về ta lý lúc pay lại đấy Aroshiki sorry Fabian buff của sẽ dùng chuyện nguyên nhân này bộ chúa ra bài Skylar Fabian biến lại biến hand ra thay này tê mà well hip tê đó bị race shut down cái Fabian xì anh này ya xí lại đấy lót đó ya đó vậy đi cái thích cái nhà đó cái team liquid sau đó mình lấy mega xí ở palo đó cái bị Skylar này top lên nhé second tower show mấy lót thoát lại ai lót của em nhau pay mấy chỗ vậy để tôi xuyên thông luôn ya Fabian này vì đi biến thoát lại bộ sẽ secondဖြစ်တဲ့အတွက်ဒီsecondစာဟာဆိုရင်တော့ log ကိုရှင်းဖို့အတွက်ကောင်းကောင်းယူလုံလောက်တဲ့ချိန်ပမာဏတစ်ခုဖြစ်ပါတယ် blazing jewel လက်မြဖြစ်တဲ့ Aroshiki နားရနော်စစုချင်းရဲ့အဲ့စုယိုတမ်းမိတ်ကတစ်ချက်ပြေးပြီးတော့ Harry ကိုထိလိုက်တာနဲ့ Harry ကိုယ်တိုင်တော့မှတေကန်ဒီဆက်သွေးဖြစ်သွားတယ် blazing jewel ဖြန်းလိုက်တယ်ဆိုပေမဲ့ she တက်သွားခဲ့လို့ဒါတော်တော်လေးကန်ကောင်းသွားခဲ့တဲ့အထက်မှာပါတယ် position လဲကောင်းနေရလဲပါတယ်ပေါ့နော်ကဲအဲ့တော့ခုနေထားအခုနေထားဟာဆိုရင်တော့ဖြင့်ဂျူချိန်နေကောင်းနေပေါ့နော်နောက်အတာစီ 4.5k နောက်ထပ်လာမယ့် log ကတော့အတော်လေးစောင့်ဆိုင်ရအောင်မဲ့အထဲမှာတော့ပါတယ် liquid ကိုအတာစီယူပြီးတော့ဖိဖို့တော့ down shot တော့စူးစမ်းနေရတော့မြင်ရတယ် 10k အများစုကစွတ်စွချင်းကနေပြီးတော့ရယူပေးထားတာ717 Skylar တော့ 0k 2.9 assist နဲ့ရှိနေတော့မဲ့ပေါ့နော်တစ်ဖက်မှာ Aroshiki ရဲ့အခြေအနေနေထားကလည်းခုနေမှာပြန်ပြီးတော့ငြိမ်သက်သွားပြီးတော့ goal line နှစ်ယောက်ကြားထဲမှာလည်း level 14နဲ့ level 13ဆိုတော့ level 10အတာစီးနဲ့ Skylar တောက်လျှောက်သူဖိဖို့ပဲကြံတော့တယ်ပေါ့နော်အဲ့တော့ငါတို့ဒီနေ့ဒီပွဲကိုကြည့်ပြီးတော့သင်ခန်းစာရှာလိုက်တာတစ်ဖက်မှာ if နဲ့ Zushin ကိုတွဲပြီးတော့ဒါ mid lane ထိန်းခိုင်းမယ်ဆိုရင် Zushin ဘက်ကနှိမ့်နေဆိုတဲ့ condition တစ်ခုကိုသွားပြီးတော့တွေးခဲ့ရတယ် Race ဒါကတော့သူ Fabian ကိုပေးမစားချင်တာစစုချင်း damage ကို special ပေးလို့ရနေကြတယ် Aroshiki စီပြေးပြီးတော့ကတ်တယ်အတော့ကတော့ Aroshiki ကိုအနာကတ်လို့မရအောင်ပြန်လဲပြီးတော့ hunter ထိုင်းနဲ့ RN နဲ့ Woody ပဲကြာလို့သွားခဲ့ပါတယ်အထိကအကျရှုံးကတော့ liquid အနေနဲ့ပို့ပြီးတော့များလာခဲ့ပြီးတော့ Fabian ကို on water shatter ပြေးပြီးတော့ဖောင်းတယ်ဒါပေမဲ့မရသေးဘူး Skylar blazing jewel high ground မှာတော့ပြေးပြီးတော့တက်သွားပြီးသေအောင်မယ် legendary အော်သွားခဲ့တာဆက်စုချင်းဖြစ်ပါတယ် Skylar တော့အခုချိန်ဒီဥမခွဲခဲ့ပါဘူးပွဲသာပြီးတော့မယ် Skylar ကလောက်ဥမကွဲသွားဘူးဟေးဆိုရင်တော့ငါတော့တော်တော့ရီရတော့မယ်ဆက်စုချင်း Aroshiki ကိုနောက်တစ်ချက်ပြန်အရိုက် Aroshiki ကဘာလုပ်တာလဲမထူးတော့ဘူးဆိုပြီးတော့ तू မြန်ဦးမလားဆိုပြီးတော့ try ကြည့်ရနဲ့တူပါတယ်မရလိုက်ဘူးအဲ့တော့ Aroshiki down လာ4ခေါက်ရှိပြီ level 73ပဲရှိနေသေးတယ် Skylar level max ဖြစ်သွားပြီဒါပေမဲ့ we are not the same ပေါ့နော်ငါတော့ K ပေါင်းရထားတယ်နင်ကဥမခွဲသေးဘူးလို့ပြောလို့တော့ရတာပေါ့ total 10k က19 versus 9ဖြစ်ပါတယ်နောက်အတာစီက 8k ထိကိုရှိနေတာဖြစ်တဲ့အတွက်ဒီ log ကိုလည်း liquid အနေနဲ့လက်လွှတ်ရမယ့်ရခိုင်တော့အတော်လေးကိုများနေရယ်5 data ချင်းဆိုင်လို့မရဘူး damage output ချင်းအရန်ကိုကွာခြားနေတာဖြစ်တဲ့အတွက် log ကိုလက်လွှတ်မှပဲdefense ဆော့မှပဲအဆင်ပြေမဲ့အထင်မှာတော့ပါတယ်အဲ့တော့ဒီမှာအာဂျူဘက်ကလည်းတောက်လျှောက်သူတို့ကတော့တည်မလားကြည့်နေ Skylar 10k ကောက်ဖို့အတွက်ကိုသူဒီခေါက်နည်းနည်းလေး focus လုပ်မယ်လို့ထင်တယ်ဟာဆိုမကွဲသေးရဲ့ကဲလုံးဝမရသေးတဲ့ဂိုးလိန်နာနဲ့တသိန်းလုံးမှာနော်တန်းအစအကုန်ကေးရထားတယ်အနည်းဆုံး2ကောင်သူတစ်ကောင်ပဲမကွဲသေးရဆိုတော့နောက်ထပ်လာမယ့် battery မှာသူ 10k ကောက်ဖို့ပဲစူးစမ်းလိမ့်မယ်လို့တော့ယူဆတယ်အတော့ခုနေမှာ Fabian ကိုပါလိုက်ပြီးတော့ hunting လုပ်နေပြီ Fabian ပြေးနေရပြီကျွန်တော်ပြေးနေရပြီနောက်မှာ Consi နဲ့ ETG လိုက်လာတာ Okay
Okay, Milane, Logaro, we're not Willani Baby. I have a war pay time. Can I own it? Kate guy put my home. My point I look at it. Risk of manipulation check came your doing in it. Told me the so Eddie told me was all that dim Latin to become better today. I say I'm a pew skyla shimano. Now with you today can call Diane. Gave me out you, gave me out you, a dog no young, blazing you up. Oh, Malavia, Fabian account, Yagabi, now so no. Skyla, Uque, Baby. Nightmare. ပွဲမှာတော့မှတကောင်မဲရလဲ Sky လာသရုံးမဲ့တက်ပြီးချိုးနေနေအချက်ကွဲတဲ့မလားဘာဖြစ်ပြော 0k တဲ့ဆိုင်တကောင်ရပြီးတော့သူလည်းအတန်းညအဲ့လိုက်တော့တာပဲ Game number 3 RRQ ပြန်လဲအနိုင်ရရှိရင်လည်း 2-1 ဖြစ်သွားပါပြီရှင် Mustman player game ရကန်စားချက်ကောင်းတယ်တိတာပေါ့ Mustman ကင်ပြီးတော့တပွဲလုံး fan ပြီးတော့ K လုံးဝမရပဲပွဲအန့်သွားရဲဆိုရင်အဲ့ဒါအဲ့ Mustman player တော်တော်စိတ်ဆင်းရဲရတဲ့အထဲမှာပါတယ် Taking it to Malaysia. So right now, RRQ, they still have to push on the pedal. What the hell is Suyo's damage? Oh my goodness, he one-shot Aaron Shaky. We gotta see the replay again. Oh,ဒါနဲ့စကားမဆက်လူနည်းနည်းများနေလုံးလေးတစ်ချက်လောက်ပြောပြချင်ပါတယ်ဒီဘက်လာမဲ့တနင်္လာအင်္ဂါဗုဒ္ဓဦးကြာတာပြီပေါ့နော်ဒီ3ရက်မှာ fan match သဘောမျိုးလေးလုပ်ပေးပါမယ်အသင်း register ကောက်ပြီးတော့ပေါ့နော်ရမယ်ပထမစုက4သိန်းချက်ပါဒုတိယစုက2သိန်းချက်ပါတတိယစုကတော့ဟိုရမယ် epic skin gift or in-game gift ပေးပါမယ်ရှင်ဝင်ကြီးမရှိပါဘူးဝင်ကြီးအခမဲ့ပါ register လုပ်ဖို့အတွက် post ကိုဒီနေ့ညတင်ပေးပါမယ်ရှင်အဲ့လာကြည့်ကြဟိုရမယ်လာစောကြပါလို့အဓိကကတော့ pro player တွေလက်မခံပါဘူးပြီးတော့ဒီ amateur ပွဲလေးပွဲတိတိလေးလုပ်ပေးရပါအသင်းကတော့အများဆုံးအသင်း20ပဲလက်ခံပါမယ်အခုပြီးရင်ဒါပြီးရင် YouTube channel လေးကိုလည်း subscribe လုပ်ပေးပါအောင်လို့မလုပ်ရသေးရဲ့လူကြီးရှင်အယောက်50ပဲလိုတော့တယ်9000 subscriber 9000ပြည့်သွားရင်ဒီနေ့ညဒီ live stream မှာပဲ weekly pass 5ခုပဲဖောက်ပေးမလို့ပါမပြည့်ရင်တော့ပြည့်ရနေကြမှာဖောက်ပေးပါမယ်ကဲလာဥကွဲသွားတယ်အယောက်40ပဲလိုတော့တယ်တိတိကျပြောရင်38ယောက်ပဲလိုတော့တယ် Come on ဘယ်ဖောက်ပေးခြင်းလို့လောက်ပါအောင် 4.93 ဟုတ်တယ် 4.93 လား 4.93 မဟုတ်ဘူးနော်ဟုတ်တယ် 4.96 96 Let me read. What they have to say though, our boys in the panelist desk, take it away. TLID, their celebrations on hold as RRQ spoil the party, and they don't want to give that M6 ticket for free. And now the main issue arises. Suyo over Nathan, and what is that Suyo damage? He's not fair. I don't know, man. Suyo's not fair. He really isn't. Honestly, they just need to change the tap version of the Soul Sever. That's really just it. Tweak the numbers a little. မစောတဲ့တေဦးနဲ့ဥကွဲခိုင်းတာလေချက်စရာဟင်းမရှိတော့ဘူးလေအမှန်တော့မစောတဲ့ကြည့်ပဲကြည့်နေနားမလဲသေးဘူးလေဒါစောမှပဲပိုးအဆင်ပြေမှာပေါ့စောလိုက်ရင်တော့ပိုကောင်းတာပေါ့ဒါပေမဲ့ပွဲကြည့်ုံကလည်းငါတို့တက်နိုင်တော့မစော့ပဲနဲ့လေဒီပွဲကိုနားလဲနိုင်အောင်လို့စူးစမ်းပြီးတော့ cast ပေးပါမယ်ရှင်ဟုတ်လားပါဟုတ်တယ်ကိုစက်လူများကလေးနည်းနည်းစောင့်နေတာခုနလူနည်းနေတော့မထူးသေးဘူးဆိုပြီးတော့မပြောသေးတာ Also, that is my biggest issue. You should not have a Balman alt ready to rip, ready to go, and just reduce its range all in a day. And that Soul Sever as well serves as a mini retry, I would say. Yeah, the objective takes in the Lord fights in the အသိရှိစရာမလိုဘူးလေအသိရှိဖို့အတွက်ကကိုယ်တငယ်ချင်း9ယောက်လောက်စုလိုက်လေရတယ်ပြီးတော့ fan match တဲ့ fan group ကိုဟိုဖွင့်ပေးလိုက်ရင်ကောင်းမလားမသိဘူး chat ဖွင့်ပေးလိုက်ပြီးတော့လေလူတယောက်ကိုစောတယ်မလားလူရှာဖို့အတွက်တွဲဖို့အတွက်လုပ်ပေးလိုက်မယ်သိလားဖုန်းပြောနေမို့ကမမမှန်လားအေးပါတယောက်တူလိုက်အမေကောင်းယူပြီး subscribe လိုက်တာတဲ့
နောက်ကခုံမဲယူအဝါရောင်စိမ့်ရောင်လေးကြောင်းသုံးပေးပါတဲ့ဟဲဘာဖြစ်လို့တော့မလိုတဲ့နေရာမှာပတ်စံမသုံးတော့ဘူးလေရှင်မလိုတဲ့နေရာမှာဒီခုံချင်းမို့တော့ဘာလို့တော့ကျမလည်းပတ်စံမသုံးတော့ဘူးလေအဲ့လောက်မလိုဘူးလို့ထင်လို့တကောင်းရပြီတဲ့ okay ကိုကချောင်ပရိုလေးနောက်ပြန်ကန်လိုက်ဖောက်ပြန်ဟန်အမလီတော်ပါတော့စင်တော်ပါတော့စင်တပွဲလောက်တော့နိုင်မှာဒါပေါ့ I guess the RRQ fans like, whoa, the Suyo taken out, the mighty Suyo taken out. But afterwards they recovered and they have a good balance of a good front line, a good engage, and they have Rins now no longer on the Chushin, it's actually on the Eve, much more comfortable. You're seeing him doing way better compared to previous games. လူမများတာမပြောနဲ့အမားချောတဲ့ live idol တွေခေါ်နေပြီးတော့ share လေးတောင်မကူညီကြဘူးလေပြန်ပြောနေငါ share ထားတယ်အေးအကင်စုနေပြီနော်ဟုတ်တယ်အကင်ပြောတာမှန်တယ်ဟုတ်ကျမတို့အဲ့လိုပလေးတာသူတို့ကနေ rally တပွဲစောမိပါလေဆရာချောင်းရွှေလင်းနဲ့လာတွေ့နေတယ်အနည်းနဲ့ပြရဝင်နေရအယောင်နေရောနေလို့ပါတဲ့အဲ့လိုတော့လုံးပေးချင်ပါတယ်ဒါပေမဲ့ထိုင်ကုန်လဲမဲ့အစားအစွတ်တွေပါရှာလိုက်တော့ပိုကောင်းမယ်နဲ့တူတယ်ထိုင်ကုန်စွတ်တွေပါလေ We fit genius squad are waiting for other to be အလဲ squad တောင် comment လို့မရှိဘူးတငယ်ချင်း9ယောက်စုလိုက်ရင်လည်းရပါတယ်နော်ဝင်ကြီးလည်းမရှိပါဘူးလာစော့သေးချင်ပါတယ်အသင်း20အလုံးစုံအသင်း20ပဲလက်ခံပါဆိုတော့လေပြီးတော့ပထမစု4သိန်းဒုတိယစု2သိန်းတတိယစုကကျမ in-game skin gift လုပ်ပို့ပေးမယ် epic skin ပို့ happy ကောင်းဝင်ကြတော့ကိုပိုင် squad လောက်ယူလိုက်ရတာsquad ရှင်ကိုကြောင့်အဲ့မှာလေးမနှက်ဖြက်လက်ကျန်ဆက်ရန်ခတ်နေအဲ့မှာစိုးလင်းထုံးနဲ့တူတူတွဲလိုက်လေအဲ့မလေးအရန်လွယ်နော်ဘာပြောဒီ squad မရှိဘူးဆိုရဲလူတွေတငယ်ချင်းမရှိဘူးဆိုရဲလူတွေဒီ live stream ထဲမှာနေမရှိသေးဘူးဆိုရဲလူတွေပေါင်းပြီးတော့အဲ့မှာတစ် squad ထွက်လာတာပဲလေcamp up quick cycle 3កောင်းရှိပြီတဲ့ okay share စာပါမတူတော့ဘယ်လိုလုပ်ရမလဲမဟုတ် tournament run လုပ်ပြီးမှာtournament run ကတော့ live stream တက်တဲ့ရက်ဒီတိုင်း tournament run လုပ်ပြီးမှာပါဒါမဲ့ဒီတိုင်းကျတော့လေအဆင်ပြေသလိုလေးပဲစောကြပါဘောနော် mini tournament ဆိုတော့လေအကျယ်ကြီးလည်းမချဲ့နိုင်ဘူးအဲ့ဒါကြောင့်လေးကောင်းနဲ့ follow ထား share ကျေးဇူးအများကြီးတင်ပါတယ်64ကနေပြီးတော့82တဲ့နီးစားလာပြီငါတို့28ယောက်ပဲလို့တော့တယ် YouTube subscriber 28ယောက်ပဲလို့တော့တယ် giveaway ဖောက်ပေးခြင်းလို့ပါ come on လုပ်လိုက်ပါအောင်469တဲ့9000ပြေးဖို့အတွက်469ရောက်နေပါပြီနော်squad lose ခေါ်ရဲ ram mythic glory 6 matches 2000 over same name straight အမလေးဟဲ့နားလေမှုအလိုက်သိမှုစိတ်ရှိမှုဖြစ်မှာ squad ဖြစ်လာမှုပါမဟုတ်လေအခုဒီကတော့အပျော်လေးပဲဆိုတော့ပြီးတော့sponsorship ကကိုစစ်ပေါ့နော်ကိုစစ်ကဒီပွဲအတွက်ကိုသူကအစုချင်းငွေတွေထုတ်ပေးထားတာငါကပွဲလုပ်ပေးအဲ့လိုမျိုးအဲ့တော့ကျမက3ရက်ကတ်ပေးမယ်အဲ့လိုမျိုးမလေးရှားနေပါလို့ရလူရှိရင်ပါ register လုပ်လိုက်လူရှိရင်ပါရတယ်countdown လေးတင်တာcountdown လေးကိုတင်နေတာဒါပေမဲ့မတင်တတ်လို့ဘာလို့ဆိုတော့ဒီဘက်မှာတောက်လျှောက်တက်နေတဲ့ဟာနဲ့ countdown ကိုတင်ဖို့ကနည်းနည်းခက်လို့အဲ့ဒါမှမပါအုပ်ကြီးရဲ့ပကမှားနေငါလည်းမတက်နိုင်ဘူးအမောင်တလိုက်နဲ့ဆွေးမရတဲ့တခုံနေနေရလေးတဲ့အသားလေးကပြိုချောင်းရကောင်ခုံစိုးဝယ်လိုက်တော့ခုံစိုးကဝဲခြင်းနဲ့ဒါပေမဲ့ဒီ brand ရဲ့ခုံစိုးထွက်မှကျမလည်းဝယ်လို့ရမှာလေသိလားညီမတွေလားညီမတွေပါနိုးတဲ့ diamond မတက်နိုင်ဘူးတဲ့
ဘလို့တိုင်းမမတက်နိုင်တာဘယ်နိုင်ငံဖြစ်ဖြစ်ကိုယ့်ကို online ကပဲစော့ရမှာလေအပြင်လာစော့ရမှာမဟုတ်တာအဲ့တော့ချဒီတမိုးတော့ပြန်မလာနိုင်တော့ squad နိုင်ငံ straight ဆိုကျင်းတယ် squad နိုင်ငံ straight မဟုတ်သူ့ account နာမည်က straight တဲ့ account လေးခုနဲ့ subscribe ထားရင်တော့အဲ့ဒါမှမပါအောင်ကြီးပစ်ကမှားနေအေးပစ်ကအတွက်ကွာကျွန်မဟိုခါတိုင်းလိုပဲဖောက်လို့ရပြီခေးဆိုတဲ့အချိန်ကျတော့မှတစ်ချက်ပြေးပြော့ပါလောက်ရမှာချီပါတို့23ယောက်ပဲလူတော့ရယ်နော်23ယောက်ပဲလူတော့ရယ်ရတယ် squad name ကဒီတိုင်းပဲပေးရမှာကို squad တဲ့တစ် squad တဲ့သားမဖြစ်လဲရတယ်ပြဿနာမရှိဘူးတစ် squad တဲ့သားမဟုတ်လဲရပါတယ်တငယ်ချင်း9ယောက်စုပြီးတော့လာအားစုဖို့ပြောရမှာမဟုတ်ဘူးတငယ်ချင်း9ယောက်စုပြီးတော့ register လာလုပ်လိုက်လို့ရတယ် same squad ဖြစ်စရာမလိုဘူးအေးဝါရှင်ပြောပါ23ယောက်ပဲလို့တော့ရယ်နော် YouTube subscriber 23ယောက်ပဲလို့တော့ရယ် come on ကူညီပေးပါအောင်ပြေးတော့မယ်ပြေးသွားရင်တခါရေးဖောက်ချင်လို့လှုပ်ဆန်းမအောင်ပြေးလောက်တယ်နော်အခုဒီနေ့ live မှာပြေးလောက်တယ်ဆိုတော့publish Facebook ကလူတွေက publish sharing လေးပါကြိုလို့ရင်လှုပ်ထားလိုက်အောင်တောင်ထိတ်ကရှင်နဲ့စောကြမိမဲ့အလုပ်ကတစ်ဖက်တယ်ညဘက်ပိုင်းမဲ့စော့ခိုင်းမှာပါည9နာရီကနေည10နာရီအဲ့ဒီအချိန်ကာလလေးပဲရှိစော့ခိုင်းမှာပါအဲ့တော့မပူပါနဲ့တော်တန်းဝင်လာခါဖုန်းတင်နဲ့ပတ်စံပေးရတဲ့ဖုန်းတင်နဲ့တော်တန်းဝင်လာလားအဲ့လိုမျိုးလား liquid deliberately lost to take a long time အဲ့23အတွက်တောင်းဝင်ယူရမမတဲ့လောက်လိုက်တော့87ဖြစ်သွားပြီ19ယောက်ပဲလို့တော့တယ်YouTube subscriber 19ယောက်ပဲလို့ပါတော့တယ်ကျမတခါလေးမှာ giveaway ဖောက်ချင်လို့19ယောက်ပဲလို့တော့တယ်နော်စိတ်တွေလုံးရှားလာပြီဖောက်ချင်လာပြီလုပ်ပါအောင်သတင်းကြပြန်ပြီနော်ဟုတ်သတင်းကြပြီဟေးဆိုရင်မှာ YouTube subscribe သွားလုပ်လိုက်ပင် comment မှာလုပ်ပေးထားပင် comment မှာထည့်ပေးထားတယ်ပင် comment မှာထည့်ပေးထားပါတယ် subscribe နောက်ထပ်19ယောက်ဆိုရင်weekly pass 9ယောက်ပဲဖောက်ပေးပါမယ်မနက်မှရက်ကွက်ထဲကကလေးနိုင်နေရင်ရိုက်ပြီးခေါ်ခဲ့ပေးတယ်always share လို့ရုံးကလူတွေအကုန်ခေါ်လာရဲ့ okay 82 498ဆိုတော့ဘယ်နှယောက်လို့လား18ယောက်ပဲလို့တော့တယ် YouTube subscriber 18ယောက်ပဲလို့ပါတော့တယ်ရှင်18ယောက်ပြည့်ရနေကျမအခုတခါလေးမဲဖောက်ပါမယ်မဟုတ်ပွဲပြရနေ giveaway တန်းလုပ်ပါမယ်18ယောက်18ယောက်ဖြစ်သွားပြီ18ယောက်ပဲလို့တော့တယ်18ယောက်ပဲလို့တော့တယ်YouTube ပဲရှိရပေးတယ်မဟုတ်လေ weekly pass ကိုကနှစ်ဖက်လုံးကိုမဲဖောက်ပေးမှာအခုဒီနောက်ထပ်လာမဲ့ဒီပွဲအတွင်းမှာပြည့်သွားတဲ့ဟေးဆိုရင်ကျမမျှတဖြစ်သွားအောင် YouTube မှာ3ယောက်ဖောက်ပေးမယ် Facebook မှာ3ယောက်ဖောက်ပေးမယ်လုပ်ပေးထားအောင်ရေကျေးဇူးပါ15ယောက်ပဲလိုတော့တယ်15ယောက်ပဲလိုတော့တယ် hello 15ယောက်ပဲလိုတော့တယ်ဖောက်ပေးမှာ don't worry comment man ပေးရမယ့်ပုံစံလဲတခါရေးပြောပေးမယ်ကျမလုပ်ပေးနေကြထုံးစံအတိုင်းပဲလုပ်ပေးမယ်နော်15ယောက်ပဲလိုပါတော့တယ်နည်းနည်းလေးရှာလိုက်ပါအောင်ဟိုဘက်ရ Facebook ကလောင်းနေ like subscribe လုပ်ကြစမ်းနဲ့ account လုပ်4ခုနဲ့လုပ်ပေးမယ်ဟုတ်
Yo, 15 ယောက်လေးပဲလူပါတော့တယ်အဲ့ဒါအရင်ဖြစ်နိုင်တယ် Facebook မသုံးလို့ YouTube ပါပေးတယ်YouTube ပါပေးမှာလေ YouTube မှာကြည့်နေတဲ့လူ3ယောက်ဖောက်5ယောက်ဖောက်ပေးမယ်လို့ပြောရတယ်အခုမမျှတမှာဆိုလို့ Facebook မှာ3ယောက်ဖောက်မယ် YouTube မှာ3ယောက် weekly pass ဖောက်ပေးမယ်ဒါပေမဲ့တခုဘာကွာလဲသိလား Facebook ကလူကလည်း YouTube ရောနှစ်ခုလုံးကိုတပြိုင်တည်းကန်ဆန်းလို့ရတယ် Facebook မှာကျတော့ public sharing လုပ်ထားရမယ် public sharing လုပ်ထားတဲ့ list ကိုပဲကျွန်မဒီဘက်မှာတည့်မလား queen နဲ့ဖောက်ပေးမှာဘာကောင်းလဲဆိုရင် live stream ထဲမှာရှိတဲ့လူတွေမပေါက်မချင်းဖောက်ပေးမှာ live stream ထဲဝင်တော့ share သွားပေးရ live stream ထဲမှာမရှိနေဘူးအဲ့ဒါမျိုးဆိုတော့ cancel တယ် live stream ထဲမှာဘယ်ချိန်ဖောက်မလဲဆိုတော့အခုပြည့်သွားတယ်ဆိုရင်ဒီပွဲအပီ9ယောက်ပဲလိုတော့တယ်ဟေး9ယောက်ပဲလိုတော့တယ်9ယောက်ပဲလိုတော့တယ် YouTube subscribe 9ယောက်ပဲလိုပါတော့တယ်Facebook ကလူတွေအခု public sharing လေးစပြီးကြိုပြီးလုံးရင်လောက်ထားနော်ဒီညဖောက်ဖို့အတွက်အရန်နီးစပ်နေပြီဘယ်ချိန်ဖောက်မလဲဆိုတော့အခုအာဂျွန်နဲ့ liquid ပွဲပြီးတာနဲ့ဖောက်ပေးပါမယ် YouTube ကလူတွေကကြတော့ဘယ်လိုလုပ်ရမလဲဆိုတော့အခုဒီနေ့မှာ strain ထားတဲ့ထဲမှာ BTR နဲ့ geek ပွဲရှိတယ်အဲ့ BTR နဲ့ geek ပွဲရဲ့အောက်မှာ Amma ဆိုပြီးတော့ comment လေးသွားရေးလိုက် Amma #Amma ဆိုပြီးတော့ comment လေးရေးလိုက်ရေးရမယ့် comment က #Amma YouTube ကလူတွေကအခုပြီးဒီနေ့လွှင့်ထားတဲ့ BTR နဲ့ geek ပွဲရဲ့အောက်ကိုသွားပြီးတော့ #Amma လို့comment လေးရေးထားလိုက်ပါအဲ့ရကို comment picker နဲ့ဖောက်ပေးမယ်ဒီဘက်က Facebook ကိုကြတော့ sharing ကို public share ထားတဲ့လူကိုဖောက်ပေးမယ်9ယောက်ပဲလိုတော့တာ9ယောက်တော့မဟုတ်9ယောက်ပဲလိုတော့တယ် YouTube subscriber 9ယောက်ပဲလိုတော့တယ် weekly pass 6ယောက်မဲဖောက်ပေးဖို့အတွက် come on 9ယောက်ပဲလိုပါတော့တယ် weekly pass 6ယောက်မဲဖောက်ပေးပါမယ်Facebook ကလူကလည်း YouTube ခုနကတော့ YouTube မှာသွားပြီးတော့အဲ #Amma ဆိုပြီးတော့ geek နဲ့ BTR ပွဲလေးရဲ့ပွဲလွှင့်ထားတဲ့ live stream ရဲ့အောက်မှာ comment သွားပေးလိုက်ပါအဲ့ဒါဆိုအဆင်ပြေတယ်#ရဲ့နောက်မှာ minus မထည့်စရာမလိုဘူးလေမဟုတ်ဘူးဒီ live အောက်မှာရေးရမှာမဟုတ်ဘူး YouTube ကလူတွေကဟိုနေကင်းကပွဲအောက်မှာရေးရမှာဘာဖြစ်လို့လဲဆိုတော့YouTube မှာ live လုပ်နေရင်ongoing live run နေတဲ့ဟာကိုဖောက်ဖို့အတွက်လုံးလို့မရလို့ပါလိုင်းကြောက်သွားလို့ဘယ်နှခုပေးမှလဲတို့ရင်ကျွန်တော်တစ်ခုထပ်ပေးရမလားဒါရှာလကသဘော9ယောက်ပဲလိုပါတော့တယ် YouTube subscriber Facebook မှာ share ပြီး YouTube ကိုရောက်နေတော့ရတယ်ပြဿနာမရှိဘူး it's okay ဘယ်နာပဲရောက်နေစောင့်ပေးမယ်မတွေ့ဘူးတဲ့ okay post link ချပေးမယ် pin comment မှာ post link ချပေးမယ်ခဏလေးနော်ချပေးမယ် post link လေး pin comment မှာချပေးပါမယ်ရှင် But signature heroes are getting banned out fast. Is this a plan for Team Liquid to kind of force RRQ to let go of the Cho? Right, now they banned the Cho, they have to ban the Suyo, so the Mathilda will be left open, right? It's a forced error technically in the drafting phase right here. Unless DLID decide to get rid of Phobius first. Yeah. Suyo still available if they do ban out the Phobius and maybe even the Zeusin, but I don't think the Zeusin is now as IO. I feel like it kind of loses its priority in this drafting phase.
What? This is illegal. No way. Call the police. It's either gonna be Matilda or Suyo. Call the blue side police. Blue side. We do not condone the ban of chip on blue side. That's a red side thing. Yeah. Wow. All right, do get the chip. I feel like it's gonna be a different story. We have seen chip being picked, right? It should never be seen. It should not see the light of day, honestly. It needs to stay in the ban list. It needs to always be at 100%. Hey, the key word here is should, right? It's more like rules are more like guidelines, really. But Rules are meant to be broken. like buildings. Well, you know when an M6 ticket is on the line, I don't know it's the right time to say that 90% of gamblers quit before they make it. Hey. You know? Like, I don't know if you really want to roll the dice on that. But Suyo gets banned out as the follow-up, which is great. First pick, TL ID. Let's see what it is. Matilda? Roll the dice, they won't, because they banned Okay. the Suyo. Juju ma ping comment li lop pi tha Matilda, no. and then you can maybe contest the alpha, but I think the alpha would be open in Juju RRQ. ma Yeah, ping it's comment li lop pi Matilda tha de. then. အဲ့ link လေးအဲ့ link ရဲ့အောက်မှာအဲ့ post ရဲ့အောက်သွားနော် That seems to be the opening that RRQ were able to exploit earlier. But if they go for that, the Yves is available, the Claude is available. Yeah, the Claude is available. Oh, I think they just straight up just take the Matilda, right? Should be. But no. Obvious, of course. Obvious. ဒီ Okay. live ထဲမှာရေးရမှာမဟုတ်ဘူး Is this အဲ့ post အောက်ကိုသွားရေးရမှာ You နှစ် did ယောက် well ပဲ on လို့တော့တယ် But I don't think you'll do good on Jushin. We'll even နှစ်ယောက်ပဲလို့တော့တယ် Okay Để tụ tùy tụi Fanny bán à bộ Chị hoài là yeah chị qua vì là ôm phật chị ta vì ngã lòng chị ta vì ha ok Fanny er lính er sa ôm phật và lính er Angela er đến nó sa lại miếng nó mà hậu đậu đến nó này miếng nó này mà hậu đậu Okay so pin comment လေးလုပ်ပေးထားပါတယ် Facebook မှာလည်း pin comment လေးလုပ်ပေးထားပါတယ်ရှင် Okay ကဲဒီနေ့ကတော့ပြည့်သွားပါပြီပျော်သွားပါပြီရှင်ပျော်သွားပါပြီနောက်ထပ်9000 challenge ကိုပဲထပ်သွားကြတာပေါ့နော်အဲ့တော့ပွဲရဲ့ drop pick ကိုကြည့်မယ် method favorite တွေပဲပေးပြီးတော့ကြိုင်ပြီပဲ liquid က lane angela 4bs တကယ်ကို strong နဲ့ drop pick တစ်ခုပါအဲ့နောက်မှာဒီ lane နဲ့ angela ရဲ့လိုက်လာတဲ့ခါကျရင်နည်းနည်းလေးအဆင်ပြေအောင်လို့ဆိုပြီးတော့ irritate မှာ respect ban လေးပေးထားတယ်တစ်ဖက်ချမ်းမှာဆိုရင်တော့ဖြင့်method framis ကရှေ့ရက်တွေမှာလည်းဒီ combo ကတွေ့ထားပြီးသားဆိုတော့ method framis အဲ့ဒါကိုမှစွတ်ချင်းရဲ့ alpha နဲ့ပြန်ပြီးတော့တွဲထားပါတယ် Okay YouTube မှာ Amma ဆိုပြီးရှာကြည့် climate တွေမဟုတ်ဘူး Amma on live လို့ရှာဖနေတော့စိုးနေတာပြေးသွားပြီဟုတ်တယ်နှစ်ခုလုံးမှာခွာပြီးတော့ကန်ဆန်းလို့ရရင်เนาะ Facebook မှာလည်း public sharing လေးသွားလုပ်လိုက် YouTube မှာလည်းအဲ့လိုမျိုးအဲ့ဒီ pin comment ပေးထား pin လုပ်ပေးထားတဲ့ post အောက်မှာ #Amma ဆိုပြီးတော့ comment သွားပေးလိုက်အဲ့ဒါဆိုနှစ်ခုလုံးကန်ဆန်းလို့ရတယ်တစ်ခုတည်းမဟုတ်ဘူးတတူကဟိုပါလေအရေးကုန်နေစေးသားကြီးကြွတက်လာတာကြီးကလည်းညွန်စရာကြီးတော့ဟာ Skylar ကိုလေကလောက်ကောနတန်ကောနော် irritate ကောအကုန်ဖမ်းတာဟိုဘက်က dinosaur ထွက်လာပြန်ပြီဘာရက်တဲ့ဘာရက်အကွက်ကတော့တို့ရင်မှတ်မိတယ်
Angela Lin ကို Barrett ကမျိုးချလိုက်ပြီးတော့ခဲထားမယ်ဆိုရင်အဲ့ဒါဘလို့နေမလဲဘလို့နေမယ်ထင်လဲတိလားစဉ်းစားကြည့်ရပါလေ Barrett ကြီးက Angela နဲ့ Lin ပူးနေတဲ့အချိန်မှာဒါအဲ့လိုမျိုးလုပ်ဖို့အတွက်လွယ်တော့မလွယ်ဘူးပေါ့လေတိလား Lin ပူးနေတဲ့အချိန်မှာ Barrett ကငုံလိုက်ရင် Angela ရော Lin ရောဘာမှလုပ်လို့မရဘူးဟုတ်အဲ့ချိန်မှာ winner crown နဲ့ Barrett ကသူ့ကိုယ်သူခဲချလိုက်တယ်ဆိုရင်အဲ့ဟိုကောင်တွေကဘိုက်ထဲမှာအကြာကြီးနေရမှာပေါ့နော်နော်ဟိပေါ်လာတယ်မဟုတ်ဘူးလေ YouTube မှာ #Amma ဆိုပြီးတွားရိုက်ရှာခိုင်းတာမဟုတ်ဘူးလေမောလိုက်တာသဘောပေါက်တဲ့လူတွေကူပြီးရှင်းပြပေးပါအောင်ရှင် Angela ထွက်သွားရလားအော် okay သဘောပေါက်ပြီအေးပေါ့ဒီကောင်းပါပေါ့လေBarrett ကပိုဝလာတော့တယ်တွေးကြည့်တာပါ high loss ဟဲ့ယွန်းစရာကြီးဟဲ့ liquid ကယူထားတဲ့ draft ကယွန်းစရာကြီးအဲ့ဒီ Angela Lin တွဲဟာကိုသိရမလားဒီတိုင်းမဟုတ်တော့မှ Angela နဲ့ high loss နဲ့ဆိုရင်တော့တော်တော်ယွန်းစရာကောင်းနေ 4V ပါတွဲထားတယ် Harris နဲ့ပါထပ်တွဲထားတယ် AP ရောအဲ့မှာတော့ Bruno နဲ့ Skylar ရဲ့ Bruno ကဒီပွဲမှာရော safe ဆော့နိုင်ပါမလား draft pick အရာကတော့ liquid ရဲ့ draft ကပို့ပြီးတော့ strong ပါတယ်ဒီအရာကိုအာဂျူအနေနဲ့ဖြည့်ရှင်းနိုင်မလားတော့ကြည့်ရမယ် 3-1 နဲ့ပွဲသိမ်းသွားမလားဒါမှမဟုတ်ရင်2-2 ဆိုတဲ့အနေအထားနဲ့နောက်ဆုံးပွဲကိုအာဂျူအနေနဲ့ဆွဲခေါ်သွားနိုင်မလားဆိုတော့ဒီမှာကြည့်ရမယ်9000ပြေးသွားပြီ9000ပြေးသွားပြီတဲ subscriber 9000ပြေးသွားပြီ9000ပြေးသွားပြီဒီမှာတော့ဒီအခွင့်အရေးပြအောင်ချက်တယ်Okay ဒါက game number 4ဖြစ်ပါတယ်ဆိုတော့ချင်းနေထား alpha နဲ့ link နဲ့ဆိုတော့ family r ကတော့တည်မလား link ကတော့ပို့ပြီးတော့တွတ်တဲ့ထဲမှာတော့ပါတယ်VD အနေနဲ့တစ်ဖက်ကိုပြေးပြီးဝင်လာတယ်အတင်းလိုက်ထဲရနော်အဲ့ဒီ high loss ကဒါဆိုရင် crowd control ဘယ်လောက်ထိပါလဲလို့တစ်ချက်ပြန်ပြီးတော့စစ်ကြည့်ရအောင် crowd control လုံးဝ total stand အနေနဲ့ဆိုတော့နည်းပါတယ်တော်တော်လေးနည်းပါတယ် high loss ခေါင်းခောက်တာလောက်ပဲရှိမယ် Angela left တက်မလားဟိုကျိုးဆွဲတန်ရောစဟဲ့သိတော့မှာပဲဟာမအေးဘေးရဲ့ Angela ကို short ထွက်လိုက်တာအဲ့ဒါမျိုးကတော့ဟာမဖြစ်သင့်တာလုံးဝမဖြစ်သင့်တာအဲ့ဒီ Framis ကြီးကရှေ့ကိုတိုးလာပြီးတော့ Angela ကျိုးဆွဲပြီးတော့ 1-2 မှုတ်တာနဲ့တိတ်သွားပါတယ်တဲ့ Flick ကလည်းကူးတော့ရှိနေရတာနဲ့အရန်ပေါ့ဆလုံးဝကြီးရလို့မထင်ဘူးလားအတော့ကတော့ဒီပွဲမှာသူ့ရဲ့ favorite hero ရထားတယ်ဆိုပေမဲ့လည်းဒီပွဲကဒီအာဂျူနေနဲ့ draft က liquid ကပိုကောင်းနေတဲ့ condition မှာသူတို့ရုံးရမယ့်ပွဲတစ်ခုပါအမှားခံလို့မရဘူးလိုဝဆင်းရမယ့်ပွဲအဲ့တော့ဒါ video တော့ mid lane မှာတစ်ချက်ပြန်ပြီးတော့ရင်ဆိုင်ဖြည့်ရှင်းထားတယ် rinse နဲ့ဒီတစ်ခါတော့ flick ကပေးသွားပြီး Angela တစ်ခါအတွက်နဲ့သူ flick ကမပေးချင်တာကြောင့်လည်းဖြစ်ကောင်းလဲဖြစ်လိမ့်မယ်လို့ထင်တာပေါ့လေမလွယ်ဘူးဒီကြောင့်Okay ဆိုတော့အခုနေမှာဘယ်လိုပြောမလဲအချိန်နေထားတော့ liquid က 1C နဲ့ဦးဆောင်လို့နေတယ်ဒီနောက်မှာဆိုရင်တော့ဖြင့် mid lane မှာ spare အကုန်လုံးတော့ပြန်ပြီးတော့ပေးပြီးတော့ ganging လာဖို့စူးစမ်းတယ်သို့ပေမဲ့လည်းအခုနေမှာဆိုရင်တော့ first starter ကတော့ထွက်နေပြီ first starter ကိုရယူဖို့အတွက် hey ဆိုရင်တော့ RRQ ဘက်ကတော့နည်းနည်းပို့ပြီး strong တဲ့ condition တစ်ခုတော့ရထားတယ်ပေါ့နော် alpha jungle ကတော့အဲ့မှာလာပြီဗျာ dinosaur ငုံခဲပြီးတော့ပြန်ပြီးတော့ trade တော့ဆက်စုချင်းတာတရသွားပြီးဒီနောက်မှာဆိုရင်တော့ပြင် range ကတော့ထိတ်ဆုံးကနေထပ်ပြီးဒုတိယမီကြထားပြီးမှ Aaron ကိုတော့ပြန်ပြီးရခဲ့တယ် Dyran ကတော့ Fabian one less hit တယ် Fabian မသိသွားဘူးသွေးပါပျောက်နေပြီအတော့ကနေနဲ့ Fabian စီလိုက်လာခြင်းသေးရဆိုလည်းအစင်မကတော့မပြေနေခဲ့ဘူးဆိုတော့အခုနေမှာဆိုရင်တော့နောက်ထပ်2ကောင်ထပ်ပြီးတော့ down plus ထပ်ပေါင်း4ကောင် 4-1 အနေထားနဲ့ liquid ဦးဆောင်လို့နေပါတယ်နောက်အသာစီလဲ 1k ရထားတယ်ဒါပေမဲ့တာတရကတော့ RRQ ရသွားခဲ့ပါတယ်ကဲဆိုတော့ခုနေမှာ Yahika mid lane Angela mid lane မယ်ငါခုမှ
ခုနကတော့ကြောင့်အင်ဂျလာတက်လို့တေသွားရဲဆိုပြီးအော်နေတာအင်ဂျလာမစ်လိန်အတော့ကိုဗီဒီလိုက်ပြီးတော့မောင်းနေတယ်ဒါပေမဲ့အဲ့လောက်ထိတော့အများကြီးတော့လုပ်လို့မရဘူး share stamp ပြန်ပြီးဆွဲခေါ်လို့ထားတယ်ဆက်စုချင်းအဖက်မလုပ်ပါဘူးဒီကောင်းအတွက်နဲ့ငါရဲ့ spear FIE 3ပြက်မှာပြက်လဲမပြက်ဘူး rubber တုံးကြီးဆိုပြီးတော့သူလည်းအသာလေးပဲပြန်ပြီးလွှတ်ပေးထားတယ် skylar တော့ဒီတစ်ခေါက်တိတ်ပြီးမမှန်တော့ဘူးတိတ်မမှန်တော့ तू မမှန်ရဲတော့ပါအမှန်တိုင်းမှတော့ Skylar hero တွေကိုအများကြီး ban ချလိုက်တာဖြစ်တဲ့အတွက်ဒီဂျိုင်းမှာ survive ဖြစ်ဖို့အတွက်မတက်တာပဲနဲ့ Bruno ရွေးချယ်လာရတဲ့အနေအထားမျိုးဆိုတော့အာဂျူဘတ် condition ကအလောက်ထိအရင်စိတ်ချရတဲ့အနေအထားတစ်ခုတော့မဟုတ်နေခဲ့ဘူး Noah 1K ကိုတော့အောက်ကိုပြန်ပြီးဆွဲချထားပြီးတော့4ရောက်အစွန်းတော့လောက်ပဲထားထားတဲ့နောက်မှာ Adopt ပြေးပြီးဖက်နဲ့ Aroshiki တမ်းပြီးတော့ပြက်ကောင်းတော့ကောင်းသွားပြီ Widi အနေနဲ့ Raking ပြီးတော့ပြန်ပြေးဖို့စူးစမ်းနေရဲ့နောက်မှာ Skylar ပြစ်ချက်တွေကြားထဲမှာတော့စွစုချင်းမဲ့ကေးရသွားရင်လည်းခုနေမှာတော့ 4-3 ဖြစ်သွားပြီ Mid-lane အနေထားမှာလည်း direct အနေနဲ့Fabian ကိုတောက်လျှောက်လိုက်ပြီးကြည့်နေတယ်ဒီဘက်ကြံငယ်ထဲမှာရှိမယ်ဆိုတော့ तू သိတယ် Fabian နောက်ကိုလိုက်ပြီးနင်းတယ်အရှင်းမှာလည်း RN လိန်နှစ်ခုကြာပတ်ပြီးရှင်းနေတာဖြစ်တဲ့ direct ဒီနောက်မှာဆက်ပြီးနေလို့တော့မရတော့အပေါ်ဂိုးရှိကိုတိတ်ဖတ်မလို့သိလား direct လိန်မရှင်းမဲနဲ့တောက်လျှောက် तू mid lane ကိုပြန်ပြီးဆင်းလာတယ် okay chain ကို supportive ပြန်ပြီးသွားထားတယ်အော်ဒါကလည်း second data ထွက်နေပြီကို second data ထွက်နေပြီဆိုတော့အခုလောလောဆယ် Fabian liquid ကလုပ်ချင်တဲ့ lane Angela အတွဲလုံးကတော့အခုနေမှာအရင်တော့အစင်တော့မပြေနေသေးဘူးဒီဘက်မှာ RN ဝယ်ချတဲ့ဝင်ပြီးထူထောင်းတယ်ဒါပေမဲ့အစင်ပြေလားဘေးနားမှာ Skylar free hit ဒိုးပေမဲ့လည်း Skylar စီကိုဦးတည်လာတဲ့အချိန်မှာတော့သူလည်းပြန်ပြီးတော့နောက်ကိုပြန် fall back ထားရတယ် Fabian တော့တွေးတော်လေးနဲနေတဲ့အတွက် Skylar ဂျားရဲ့ဝင်လာဖို့အတွက် spare ရလည်းမရှိတော့တဲ့အနောက်မှာဆိုရင်ဒါလွတ်မြောက်တော့ Bruno ကတော့လွတ်မြောက်လို့နေတော့မှာပဲဆိုတော့ adopt ရှေ့ကနေပြီးတော့နင်းငယ်သွားပြီးတော့ lane vision သွားပြီးတော့ထောက်ပေးထားတယ် rinse ကော Skylar ရော adopt ကော bottom lane ကိုတော့ပြန်ပြီးတော့ရောက်လာပြီ 10k အနေထားကတော့ liquid ဘက်မှာ 10k တကောင်အသာစီးဆိုပေမဲ့ network အခြေအနေကဒါ600လောက် RQ ဘက်ကိုပြန်ရောက်သွားခဲ့ပါတယ် Tata second Tata ကလည်း RQ ပဲရရှိထားခဲ့ပြီးရဲ့အနောက်မှာတို့ဘယ်လိုမျိုးဆက်ပြီးတော့ဘာဖြစ်အောင်မလဲနောက်ဆုံး last starter ထွက်ဖို့တော်တော်လေးတော့လိုနေသေးတယ်စွတ်ချင်းအပေါ်လင်းကိုရောက်နေပြီ Fabian နောက်ကိုလိုက်နေတယ် okay buff ကို diving လာထိုးပြီးဗျာဘက်ပါတော့လားစစုချင်းစရတော့ alpha ပြန်ပြီးတော့ထွက်ထားသေးတယ် RN ကိုတော့ဝိုင်းပြီးတော့ထူထောင်မှုတော့စူးစမ်းနေယာယီခဲ RN ကိုပြန်ပြီးတော့ RN ပေါ်မှာပဲ ultimate ကိုပေးပြီးတော့ပူးထားပေးလိုက်ပါတယ်ဒါကတော့ saving အတွက်တက်ပဲ budget အတွက်မဟုတ်ဘူးပေါ့နော်ဒီဘက်မှာအာဂျူဒီ battle နည်းနည်းပါးသွားပြီးတော့လှုပ်ရှားလိုက်အပြီးမှာဆိုရင်တော့ဖြစ် network ကတော့အချိန်ကြီးကတော့ 1k နီးနီးလောက်ထိတော့ဒါ 1k မပြည့်တပြည့်ဒီနားလေးမှာတော့ range ကတော့လဲနေအောင်ဆက်စုချင်း video လိုက်ပြီးမောင်းနေဒါပေမဲ့လည်းတကယ်မောင်းတာမဟုတ်ဘူးနည်းနည်းသွားပြီးတော့သိရမလားစိတ်ကန်စာလေးပေးပြီးတော့ guiding win နဲ့ပြန်ထွက်သွားတာလုံးစရာရှိတာဆက်လုံးကြမယ်ပေါ့နော်အဲ့တော့ Fabian မှာ buff ကတော့ရသွားလားခုန buff မရလိုက်ဘူး buff ကစစုချင်းစီပါသွားတာ liquid ရဲ့အားနေချက်ပြောမယ်ဆိုရင်တော့ lane ဖြစ်ပါတယ်အားတာချက်လို့လည်းပြောလို့ရတယ်လို့အားနေချက်လို့လည်းပြောလို့ရတယ်ဒါက Skylar တေတော့မယ်နောက်ထပ် spare တစ်ချက်ဆိုတေတော့မယ်နောက်မှာ oh my god ကောင်းလိုက်တဲ့ rinse ဟေး timing လုံးဝ Wallace ရဲ့ timing ကိုက်ကလေးမှာပြေးဝင်လာခဲ့ပြီးတော့ Netherlands ဖွင့်ပြီးတော့ save သွားခဲ့ဒါကတော့လုံးဝလုံးတင်တယ် RN နောက်ကိုဆက်စုချင်းထပ်ပြီးတော့လိုက်သွားတယ် RN ထပ်ထောင်းပါတယ်အဲ့တော့အချိန်နေထားက team gate တကောင်အသာစီးက RQ ဘက်ကိုပြန်ပြီးတော့ရောက်သွားပြီးနောက်အချိန်တွေကလည်း 1.5 mid lane fast tower Skylar ပါလာပြီးတော့ချိုးသွားတယ်နောက်ဆုံး last starter ထွက်နေတဲ့အချိန်မှာ Fabian ဒါကတော့ဒါ Jungle မတာတော့တဲ့အခါကျရင်လုံးနေကြ split pushing ပုံစံမျိုးကိုပဲပြန်လေပြီးတော့ပြောင်းလဲထားနောက်ဆုံး last starter ဆက်စုချင်းRQ တော့ပဲထပ်မှတ်ပြီးတော့ရယူပေးသွားခဲ့ပါတယ်တာတဲ့3ချိန်စလုံးရလို့အပြီးမှာဆိုတော့မြေ network ကတော့ 2k ဟုတ်ကဲ့ခုနေမှာဆိုတော့ Fabian ရဲ့ဒါ buff စီကို purple buff စီကိုထပ်ပြီးတော့ခြိတက်လာပြန်ပြီးဒီတစ်ခေါက်တော့ရသွားလား Fabian ဒီတစ်ခေါက်တော့သူပြန်ပြီးတော့ရခဲ့တယ်သို့ပေမဲ့ Widi တစ်ကောင်တော့ရင်းနှီးခဲ့ရတယ်ဆိုတော့နေထားစိုးတော့လည်းမစိုးဘူးလို့လည်းပြောလို့ရပါတယ်ဆိုတော့network အချိန်တွေက 2.6k RQ ဘက်မှာအသာစီးနဲ့မြင့်တက်လို့နေတော့မယ် Fabian ဂျန်ကတိုးနေရအောင် Diron ထပ်ပြီးတော့လာပြီးတော့နှောက်တယ် Dinosaur ကြီးနှောက်တာတော်တော်လေးတော့အာယုံတွေကတော့နှောက်တယ် buff ကိုတော့ရအောင်စားသွားခဲ့ရတယ်ဆိုပေမဲ့လည်းစိတ်ဒုက္ခတွေတော့ပါသွားသေးတယ် bottom lane first tower Skylar နဲ့ adopt ချိုးဖို့အတွက် plan နေရာလေးတော့တွေ့ရမယ် adopt ရှေ့ကနေပြီးတော့ vision ထောက်ပေးထားတယ် Skylar body shot ဒီနောက်မှာ jungle တွေပါကြိတ်ဖို့အတွက်စူးစမ်းနေရဲ့အောင်လန်းဘက်မှာလည်း Diron က risk ကိုတစ်ကောင်လုံးကရှိနေခဲ့ပြီးတော့ခုနေမှာဆိုတော့ bottom
lane ရဲ့ second tower ကိုပါထပ်ပြီးတော့ရိုက်နေခဲ့ပြန်ပြီ Witty break ခင်းပြီးတော့ Skylar စီပြေးကပ်ဖို့စ조사တယ်မရဘူး Witty down တော့မလားအေး cycling eagle ဖြတ်တိုက်ပြီးမှ Skylar ဒီ 10k ကိုရသွားပြီး Zaman 4နဲ့ကာကွယ်ဖို့အတွက်စ조사ခဲ့ရဆိုပေမဲ့လည်း Aaron Shiki ဘလို့မှမရတော့ဘဲနဲ့ဒီနေရာမှာဆိုရင်တော့ဖြည့်စစုချင်းငတ်ပြီးကြံခဲ့တယ်ငတ်တာလားညက်တာလား something ပဲ guiding wheel လေးတော့ပေးထားတယ်ဒါပေမဲ့စစုချင်းနောက်ဆုံးတော့ပြန်ပါသွားပါပြီအမလေးဟဲ့ mid lane second tower ထပ်ပြီးတော့ရိုက်ချိုးတယ်အော်အတက်ကမလာရင်လည်းမလာဘူးလာရင်လည်းဒရဇက်ပဲဒရဇက်ကိုပတ်ဆက်ကိုဒရဇက်လာနေတာခဏလေးနော်အဲ့လောက်ထိ quality ကကျသွားဘောမို့လို့ကျသွားလားငါနဲ့ကွာသူတို့ကလေalpha ကို support ကောင်နဲ့ sorry ရတွဲထုတ်ခဲ့ရင် easy win နဲ့ဆိုပေမဲ့လည်းရှေ့ပွဲတွေမှာတော့တောက်လျှောက်မဲသရာပိတ်ထားခဲ့ရလေမဲသရာတင်မလားနှစ်ပွဲနိုင်နေရဆိုပြီးတော့စုယိုစမ်းပြီးတော့ပေးလိုက်မိရယ်အဲ့မှာအာဂျူပြန်နိုင်သွားတယ်အခုမဲသရာစမ်းပြီးတော့ပေးကြည့်ပြန်ပြီဒါပေမဲ့လေ liquid ကလည်းသူတို့အဲ့လိုမျိုးပေးတယ်ဆိုတာကလည်းသူတို့မှလည်း planning ကရှိပြီးသား Angela နဲ့ Link ပြီးရင် 4VS high loss ပြီးရင်တည့်ရလားHarry နဲ့ပြန်ပြီးတော့တွဲမယ်ဒီလို planning နဲ့သွားထားတာ direct ရှေ့ကိုတိုးလာတယ် Aroshiki position ကိုမြင်သွားပြီဒီနောက်မှာဆိုတော့ပြန် fast lock goes to RRQ objective အကုန်လုံးကိုအပိုင်သိမ်းထားနိုင်ပါတယ် objective အကုန်လုံးပိုင်သိမ်းတာ Fabian ကတော့သူကတော့ Luminine Tower ကိုင်ပုံစံမျိုးနဲ့ပဲသူ့ဟာလည်းလိုက်ပြီးတော့ထိန်းဖို့ကခက်တာဖြစ်တဲ့အတွက် Tower တွေကတော့ကကြိုးလေးတွေတော့ပြန်ပြီးတော့ပေးနေရတော့မယ် Tower ရရှိထားမှုဆိုတော့အပြင် Liquid ဘက်က4တိုင် RRQ ဘက်မှာ9တိုင်ဖြစ်ပါတယ် mid lane tower ကြီးပေါက်ထားတာကတော့ဒီဘက်မှာ liquid အတွက်အားနေချက်ဖြစ်နေတော့မယ် mid lane lock ဝင်လာပြီး mega shield တော့ရှိနေတော့မယ်ဆိုပေမဲ့ high ground defenses လုံးမယ်ဟေးဆိုရင်တော့ပြင် liquid ရဲ့ defenses ကအရန်ကြီးကောင်းတဲ့ drop တစ်ခုတော့မဟုတ်နေခဲ့ဘူး waiting နေနဲ့ ray ခင်းတယ် ray ခင်းပြီးရင် short မယ် a dog အနောက်ကိုပြန်ပြီးတော့ fall back ဒီနောက်မှာဆိုတော့ netherland range အောက်မှာပဲနည်းနည်းလေးတော့မှိုက်လို့ကောင်းနေအောင်မယ် RN ပြေးပြီးတော့ဆင်းလာတယ် surprise attack ဆိုပြီးတော့Skylar စီပြေးပြီးတော့ဝင်လာတယ် link tempest of blade Skylar တော့ပြန်ပြီးတော့ကျသွားပြီး adopt ကိုလည်းသူအရင်နေနေခဲ့တဲ့နောက်မှာ Aroshiki David K ဂျူပြန်ပြီးတော့ fall back ရမယ်အချိန်ရောက်နေခဲ့ပြီပဲဖြစ်ပါတယ်ဒီနောက်မှာဆိုရင်တော့ဖြင့် Rinse ကိုလည်းပြန် fall back ကြန့်ရှိနေတဲ့2ယောက်ကိုပဲခေါ်ပြီးတော့ပဲ3ယောက်စလုံးပဲပြန်ပြီးတော့အနောက်ပြန်ဆုတ်လာခဲ့ပါတယ်ဒီနေရာမှာတော့ဘယ်လိုပြောရမလဲ liquid ဘက်ကနေပြီးတော့တံပြန်ဆင်းလာတဲ့ကောင်တာလေးတော်တော်ကောင်းတယ်Fabian level 73မှာဆက်စုချင်းကလည်း level 73ပဲနှစ်ကောင်စလုံးက undead ဆက်စုချင်းကတော့ 4k under 5 assist Skylar နှစ်ခါမှောက်ထားတာလေးတော့ရှိတယ် Skylar နှစ်ခါမှောက်တာတော့ရှိတယ်ဒါကလည်း Angela Lane တွဲပြီးတော့ဆင်းလာတဲ့အခါမျိုးကြရင်ဟလာအနောက်မှာ Netherland မရှိနေဘူးဆိုရင် Skylar တေဖို့ရခိုင်တော့အရန်အောင်များတဲ့အထဲမှာပါပါတယ်ဒါတော့ escaping အပိုင်းကတော့ Skylar အတွက်ကိုMethod guiding wing ရော Netherland ရောအကုန်လုံးဖြည့်တင်ပေးထားတာဖြစ်တဲ့အတွက်နည်းနည်းလေးတော့အန်ဒီရတော့များတယ်ဆိုပေမဲ့ဒီဟာတွေပေါင်းလိုက်တယ်ဆိုရင်တော့ဖြစ်ကောင်းလဲဖြစ်သွားနိုင်တယ်ပေါ့နော် so ခုနေမှာဆောင်ထင်နေတယ်ထင် YouTube မှာသွားကြည့် YouTube မှာဆိုရင်နည်းနည်းလေးအဆင်ပြေသေးရယ်နည်းနည်းအဆင်ပြေသေးရယ် Fabian ကတော့ split portion ပုံစံမျိုးပဲတောက်လျှောက်သွားနေပါတယ်နောက်အချိန်တွေကတော့အခုနေမှာ 3.3k လောက်မှာရက်တန့်လို့နေတယ် 3.3k ဆိုတာတိတ်တော့မများလာဘူး Fabian ကိုတော့မြင်သွားပြီ wall ပေါ်ကနေပြီးတော့အတင်းပြစ်ပြီးတော့ဆွဲချတယ် Fabian tempest of blade အပေါ်မှာ Angela headcut ပါပူထားလို့ဒါတူးအနေနဲ့ Angela headcut ကရှီးရလုံးဝအပြည့်ကြီးပြန်တက်တာဗျာနည်းနော်ရရှီးလားစဉ်းစားကြည့်ရင်ဒါဆက်စုချင်းခုနေမှာ Spear Alpha နဲ့နည်းနည်းလေးသွားပြီးတော့စွာကြည့်ရဲဒါပေမဲ့အဲ့လောက်ထိအရင်ကြီးတော့ထိအောင်မှုတော့မရှိသေးဘူး Mid Lane Mega Tower အရင်ချိုးခြင်းနေတာ Netherland တောင်းနေတဲ့ Aroshiki ရှေ့ကိုတက်လာပြီးတော့ Zaman 4နဲ့ဒါညှော်ထားတယ် Aroshiki ကတော့ Rinse Sledge နဲ့ပြန်ပြီးတော့ down သွားပြီး Mid Lane Mega ပါထပ်ပြီးတော့ကျိုးသွားတယ်ကျွေး direct လုံးဝတိုက်စစ်တွေကတော့တော်တော်လေးကြမ်းလေးကိုဝင်နေရတော့မြင်တွေ့နေရတယ်ဒီနောက်မှာဆိုရင်တော့ပြင် Fabian တစ်ဖက်မှာ recall ခေါ်နေရဲ့အตาရလေးပဲသူကတော့အိမ်ပြန်ပြီးတော့ရောက်လို့သွားပါပြီဒါပေမဲ့ Fabian back ပါသွားလားပါသွားတယ် Skylar အောက်မှာပါသွားတယ်ဆိုတော့ဒါ Fabian ကိုဘာဖြစ်ဖြစ် control လုပ်ထားနိုင်တဲ့အနေထားပေါ့နော်
အဲ့တော့ဒီအားနေချက်ကိုတော့ဒီမှာ liquid ကတော့အကင်ခံနေရတော့မယ်ဒီနောက်မှာဆိုတော့ second lock ကလည်း RQ ပဲထပ်ပြီးတော့ရသွားဖို့အတွက်ရခိုင်တော့အရအောင်ရတယ် Fabian ဟိုးဘော်နော်လိမ့်မှာပဲရသလောက်လိမ့်သွားပြီးတော့ push မယ်ပေါ့နော်စစုဂျင်းနဲ့ adopt နဲ့ skylar နဲ့ကတော့ outland back ကိုစီကိုဦးတည်ပြီးတော့လာနေပြီ Fabian ဒါသိရမလား buff လာခိုးသွားမှာဆိုတဲ့အတွက်သူတို့ပြန်ပြီးတော့ရယူထားတယ်အပေါ်လမ်းမှာတော့ diamond lane ကြောင်းပြီးတော့လာနေပြီနော် lot ကတော့ mid lane ကနေပြီးတော့ပဲထွက်လာမှာဖြစ်ပါတယ် Fabian တော့ပြင်သွားပြီဆိုပေမဲ့လည်း vision လေးတွေပဲ လိုက်ထောက်ပြထားတယ်အတင်းကြီးလိုက်လို့ကတော့မရဘူးခုနလိုလိုက်မယ်ဆိုလည်း Angela Hacker နဲ့ပြန်ပြီးတော့ကဲနိုင်တယ်ဆိုပေမဲ့လည်းတေတော့မတေဘူးပေါ့လေတေတော့မတေဘူးဒါပေမဲ့ Angela ultimate မရှိနေဘူးဆိုတဲ့အရာတစ်ခုကလည်းမရှိနေခဲ့ဘူးဆိုရင်အဲ့ဒါလည်းတော်တော်လေးတိုင်ပတ်တယ် Angela ကတော့ तू ကအခုဟိုFleeting Night ဆက်သွားနေရယ် Glory 1 နဲ့ damage ပိုင်းကိုဦးစားပေးပြီးတော့ဆော့ထားတယ်Glory 1 ရယ်ဟိုရယ် flat out ဒီ Oasis ရယ် Oasis effect ကတော့တော်တော်လေးတော့များတဲ့ထဲမှာပါတယ် Wady ကတော့ဒီပွဲမှာလုံးဝအထူထောင်းကိုအရန်ခံရမယ့်ထဲမှာပါတယ် Iron လည်းလာတူပဲဒီဘက်မှာ Netherland တော့ပြီးသွားပြီ Netherland ပြီးသွားရင် Fabian ဆင်းလာနိုင်တယ်နော် Angela Hacker ကြီးကပူးရဲ့သားကြီးဆို Fabian ဆင်းလာပြီဒါပေမဲ့နည်းနည်းလေးအနှောက်လောက်နေပဲ तू ကတော့ပြန်ပြီးတော့သွားထားတယ် Top Lane Mega Tower Skylar Mega Tower အောက်ကြီးမှာ cream မရှိဘဲနဲ့ Fabian ဖင်ကိုသွားကန်တယ် Fabian down လို့သွားတယ် Rinse ကတော့ဒီဘက်မှာ Iron Shiki ကိုပြန်ပြီးတော့ဆွဲထည့်ထားတယ်ဆိုပေမဲ့လည်းဒါ Rinse ကိုယ်တိုင်ပြန်ပြီးတော့ fall down ရဟိခဲရသလောက်တော့ defend နေတယ်ရှေ့မှာ winner crown ခဲထားပြီးတော့တခါတည်းတန်း engine နေပုံရတယ် Skylar အနေနဲ့ကတော့အနောက်မှာ Team King ကိုနည်းနည်းသွားပြီးတော့ငန်းနေပြီးတော့ရိုက်ခဲတကောက်ပဲကြံခဲ့ပြီး wipe out to game number 4ကျူပြန်လဲနိုင်ရရှိနေ2-2ဖြစ်သွားပါပြီတဲ့2-2ဖြစ်သွားပါပြီအစားတွေးခဲ့တာဘယ်လိုလဲသိလား game fight ထိသွားဖို့များတယ်လို့တွေးခဲ့တဲ့အတိုင်းပဲတကယ်ကြီး game fight ရောက်သွားပြီတာရုပါတော့တာရုပါ Clean sweep will be happening in the upper bracket finals 2-2 just like yesterday 2-2 but yesterday TLID were able to overcome the reverse sweep to take game 5 against RRQ though full momentum and the drafts have been phenomenal from them too. That Mathilda Alpha, they just stayed consistent with what works. TLID going to comfort way too early in the series, going to experiment. I feel way too early there. The Mathilda was open for them. They could have gone for so many different picks, but they banked on the Angela Ling, and without the Ruby, we can see the true weakness here. Ruby wasn't banned yesterday. That's why Bigachan faltered. The Ruby was an enabler to kind of stop everybody from moving so that the Tempest blades would hit, so that the Defiant blades could be used up to deal damage. Everybody was clumped up together, always with a Paramis. It was almost the same formula, but Sir Kaz cute. Notice the Ruby banned it out, take it away. And he wasn't worried about the Harith, not at all. They had the Bruno coming, and the Bruno waited for the mid-game power spike. Waited for the glass cannon build to be complete. Once the glass cannon build was complete, it's risky, usually, but with a Paramis and a Mathilda, it's not really risky. Skylar was untouchable. Even when he was, poked down, half HP, there was always a photo, there was always another realm to come his way. And that's why he was able to get this angle to throw that ball, to kick the ball into Fabian's face. Oh man. Keskid, coaching staff of the season for a reason. He gave the ingredients towards RRQ's player, and they served an immaculate 3 Michelin star dish. RRQ. This is it. It's now or never. There might be a chance number 2 in the lower bracket, but surely you want to claim that Malaysia berth right now, that spot that everyone of Indonesian esports player, Mobile Legends esports player dreamed about. But we're just gonna throw it out to our boys in the panelist desk. Realize, take it away. The kingdom shall not go down from the charges and the sieges of the cavalry. They force a fantastic game number 5. What was that game coming in from Team Liquid ID? They are losing it. Wow, man. There are so many moments there. Like Mirko already highlighted that Fabian really should not be able to do what he was doing in that game, considering the factors. Yet he was. And RRQ, dude, the Spear of Alpha mid-air, moments like that was what I was waiting for this match. That is what I was just waiting for so long, dude. It only took him 3 games.
Warm-ups indeed, I think, for both of these teams, but man, this one was really tough. I definitely think that, you know, RRQ really are well oiled at this point. They're warm. Essentially, they are warm. And I think that's unfortunately for them. This Phoveus pick may have costed them a little bit, because when we start seeing in these positions of who exactly do you put this the heart guard on, right? Unfortunately, I feel like TLID used the heart guard a little too generously. I think they should have focused it purely on around. If not, just hopefully get it on Fabian when he gets 2 items. It's really tough to say, because I personally believe that Phoveus, at this point, having the flicker isn't really doing too much for him. At this point, if you are going to try and frontline, if you are going to try and push them as far away as possible, you might as well take vengeance in these angles. Insane how the Angela Ling was supposed to work out. It did not. It did work out against Bigatron Alpha. It did not work out against the Kings of Kings. And of course, again, the MVP presented by the official tournament smartphone Samsung Galaxy S24 FE. It is the Mercenary. MVP. Disgusting stuff coming out of him. Looking at his build, actually, rather interesting that he wanted to go for brute force breastplate as on top of having, I mean, the radiant armor makes a lot of sense here, but most people at this point, once you have those first 2 items, start considering bigger things. Like, do I need to maybe even consider like getting some crit reduction with a bladed armor, or even maybe even doubling up and getting an early queen's wings? I think he's just playing around with the fact that he needs that mobility. He can't really monopolize the guiding wind to help him move around, so the Brutus Breastplate is kind of a great option here. When you can see that when the fights do happen, look at how much ground is covered by both teams, right? Of course, Matilda is there for the side RRQ, but with Fabian, with the glorious pathways, with the Zaman Force, there's just so much mobility being exchanged here for both these teams. That's why this game just looks so interesting, so much more fun to watch. You're actually seeing 2 teams in a similar composition with similar win conditions just going at it against each other. Unfortunately, I feel like the fact that Skylar was kind of able to get going in the early game is kind of what made this so difficult. Aaron Shiki has been a very core component in the victories of Team Liquid ID, especially in the mid games when he can actually beat down Skylar and actually go aggressive. These past 2 games on the Harriet, he hasn't really been able to shut down Skylar, and when it comes down to a front-to-back, even if you're trading in the Nether Realm for the hard guard, man, that Bruno damage is disgusting. It really is. And I think that at this point, these past 2 games have definitely shown Aaron that, like, he can't just bully Skylar anymore. I think that he needs to recognize that he needs to beat him in the team fight itself, not just the lane. And Skylar was able to survive the lane against the Karen, and the Bruno as well was dealing disgusting damage. But I would also lend my critics towards Aaron Shiki. I don't know, this game is just not it for him. Like, he was overstepping quite a few times in team fights. He was way too overzealous. I feel like that was because of a forceful move coming in from RRQ. But it's just not like Aaron Shiki. Sure, he is well known for being over-aggressive at times, but that just, I don't know, ate him up from the inside. It really did. It really did. It was so close as well. I mean, these games have been going pretty fast here. We haven't seen like too many of those 20 and 30-minute games anymore. It's been in relative...ဟုတ်သားပဲ public sharing အခုလောက်ထားနော်မလောက်ရသေးရဲ့လူတွေကျမအခုဝီဘာလို့ခေါ်လဲ random name ဘာလို့ခေါ်ပါ RANDOM random name generator Queen of name လေးအရင်သွားမယ် control မှားလို့ဒါကအကုန်လုံးပိတ်ရမှာ delete ကဲ okay အရင်ဆုံးထိတ်ဆုံးမှာရှိတာကဒုကိုကြီးရှိတယ် enter ပြီးရင်ကျော်စင်ထွန်း subscribe မလုပ်subscribe တော့မြေမှားလို့ Facebook မှာ publish share မလုပ်ရသေးတဲ့လူတွေရှင်အခုနေတခါလေး share နော်အခုဒီည Facebook မှာဒီပွဲပြီးသွားရင်နောက်ဆုံးပွဲ game fight ပြီးသွားတဲ့ခါကျရင် Facebook မှာ9ယောက်
တော့ငါ Facebook မှာ3ယောက် YouTube မှာ3ယောက် weekly pass မဲဖောက်ပေးပါမယ်ရှင်ဝင်ပြီးကန်ဆန်းပေးကြပါအောင်ရှင်နှစ်ခုလုံးမှာနှစ်ခု Facebook ကော YouTube ကောတပြိုင်နဲ့နှစ်ခုစလုံးကိုကန်ဆန်းခြင်းလည်းရတယ် YouTube မှာကန်ဆန်းခြင်းကြတော့ YouTube မှာ pin comment လေးလုပ်ပေးထားတယ်အဲ့ pin comment တွေက post အောက်မှာ #Amma လို့တွားရေးထားရုံနဲ့ YouTube မှာကန်ဆန်းလို့ရပါပြီဒါကတော့ငါရဲ့ YouTube channel subscriber 9000ပြည့်သွားတဲ့ giveaway လေးပါရှင်ပြီးတော့ live stream ပြီးရဲ့အထိလည်းကြည့်ပေးဖို့တော့ခေါ်ငါပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့live stream ထဲမှာရှိနေတဲ့လူတွေကိုမပေါက်မချင်းဖောက်ပေးမှာမဟုတ်လို့ပါဟိုမှာတည်မလား share တော့ share သွားတယ်ပြီးလဲပြီးတော့မိမရင်ဝင်ထဲမှာသွားပြီးတော့ခိုးနားမနေမယ်ဆိုရဲလူတွေမရပါဘူးရှင်ဟင်းထအောင်ဟင်းမင်းခေစိုးတာပဲအရင်လိုမမြင်ရတော့ဘူးစိုးလင်းထွန်အားကင်အားကင်တန်စင်ကိုနိုင်ခိုင်လင်းစိုးပါကြီးဖြိုမနက်ပြန်လက်ကျန်33မိနစ်တည်ရှိပြီ or I think sign so line 1ကိုစစ်ကတခါပဲပြီးရင်ရှာလကထိန်လင်းဦးထိန်လင်းဦးပြီးရင်ကိုဂျုမဟာကျော်29မိနစ်အကိုလေးရောက်လာပြီကိုနိုကြီးမင်းဝေသူထက်အောင်ဘဝတဲ့ဟုတ်ထိုင်းကနေအားပေးနေရဆိုကျေးဇူးပါနှစ်ခုလုံးမှကန်ဆိုင်နှစ်ခါကန်ထူးဖို့ chance ရှိရနော်အဲ့လုံးဝ chance ကောင်းစူကြည်ရဲမြင့်မျိုးမြင့်ပစ်ကီနောက်လျန်စန် YouTube ကလူတွေလည်း Facebook မှာပါတစ်ခါလေးထပ်ပြီးတော့ကန်public sharing လေးလာလုပ်ပြီးတော့ကန်ဆန်းလို့ရပါတယ်ရှင် Facebook မှာ3ယောက် YouTube မှာ3ယောက် weekly pass မဲဖောက်ပေးပါမယ်အားလုံးပေါင်း6ခုပါကျေးဇူးဖြိုတိန်တန်ထေအမလီဒီလိုရမျိုးကြရင်များတယ်နော်ဒီလိုရမျိုးကြရင်များတယ် giveaway မပိုင် sharing ကို5ခုပြည့်အောင်တော့မလုပ်ပေးဘူးပြောလဲပြောပေးလဲပေးစုလဲစုငိုလဲငိုအော်လဲအော်ကိုရဲ့ဇီးကွက်တဲ့ကိုဇီးကွက်ပြီးတော့တိန်တန်ထရပါပြီးတော့ပြီတိန်စော SSA okay အဲ့ဒါတိန်စော SSA entry ကဘယ်နှယောက်ပဲရှိသေးလဲဆိုတော့လောဆယ်မှာလောဆယ် entry 42ယောက်ပါ
42ရောက်ပါနောက်ထပ်ကန်စမ်းရင်စမ်းလို့ရပါသေးတယ်ဒီကလုတ်ပါတယ်နော်မဲသားမပါကိုစစ်ကဘာလို့မဲမပါမှာကိုစစ်လာနောက်နော်ဘလို့ပါမှာလဲတဲ့ YouTube မှာဆိုရင်အခု pin comment လေးလုပ်ပေးထားတဲ့ link ကpost အောက်မှာ #amma လို့တွားပြီးရေးရုံပဲ comment picker နဲ့ဖောက်ပေးမယ် Facebook မှာဆိုရင်Facebook ရဲ့ live stream လေးကို public sharing လေးလုပ်ရင်ရမယ်မပါသေးဘူးတဲ့မပါသေးဘူးဘလို့မပါသေးอ่ะ Ronova Zoro ပါတယ်လေ share ထားရင်တော့ပါတာပေါ့ကျမဒီဘက်မှာအကုန်အပြည့်ထည့်တာပဲမပါသေးဘူးလို့ပြောတာကအပေးရမြင်းတော့ကျေးဇူးပါ public sharing လေးလုပ်နော်လာရောင်မင်္ဂလာပါမပါသေးဘူးလာပြင်းနေတော့ကျွန်တော်တို့ကျုပ်တို့ကြည့်နေဟုတ်ပါလာပြင်းနေမှာလာပြင်းနေလဲဒိုးတွေကပိတ်ရရဲလို့ကျမတို့မှာမရှိဘူးမင်းဝေသူပါလာကြည့်ပေးမယ်ပါတယ်လေမင်းဝေသူပါတယ်giveaway ပေါင်ရင် weekly pass ဆိုတာကျွန်တော်နေရင် share နော်ဟုတ်ပါဘယ်တော့မှမ share ဘူးတဲ့ okay ဒီနေ့နှစ်ခါပေါက်စီရမယ်ခရီးပဲကြောက်စီရကောင်းလိုက်တာကိုပြောက်ကြီးရေကျေးဇူးပါဟီဟီတဲ့ငါကောက်ထုထလိုက်ရငါလာနောက်နေရအရင်ခေါင်းစားပါတယ်ဆိုမှ तू ကအရေးလာနောက်နေရ we link you win ပေါက်ဖို့ပဲလို့ရတယ်ပွဲလေးပြပြီးပါလားဘာကြီးလဲပွဲရမလာသေးဘူးလေခိုင်လေးဆိုလာမနောက်နဲ့ကိုတော့ကြောက်လာထိအောင်နဲ့ YouTube 5K ပြရ Facebook အရင်ပေးရပါတယ်မဟုတ်ဘူးလေ Facebook က YouTube ကိုမျှမျှတတဒီဘက်မှာ3ယောက်ဒီဘက်မှာ3ယောက်ရှင်တို့ဘယ်သူမှမဆို chance ကလုံးဝဒန်းတူရမှာ Facebook မှာလည်းတွားပြီး share လိုက်တယ် YouTube မှာလည်း comment တွားပြီးရေးထားတယ်ဆိုရင်နှစ်ခုစလုံးမှာပေါက်ဖို့ chance ကအပြည့်အဝရှိတော့မယ်မင်္ဂလာပါဘယ်အသင်းကိုအားပေးရလဲတဲ့နိုင်တဲ့အသင်းငါအသင်းနိုင်တဲ့အသင်းငါအသင်းပဲနောက်ဆက်တော့ဟိုဘက်မှာ okay ပညာအရှိလေဖုတ်အလုံးလုံးဟူးရီနီဂျေတစ်ဖက်ဂျိုကာတစ်ဖက်ဆိုလည်းရရရှင်နေကြောက်စရာကောင်းလိုက်တာနေငါစီမှာအက်ဒမင်လာလောက်တာငါဂျိုကာနဲ့ကလိုင်းတော့မပေါ့ဘူးဂျိုကာကိုလိုချင်လို့မလားYouTube မှာအခု pin comment လုပ်ပေးထားတယ် pin comment လုပ်ပေးထားတဲ့ post ရဲ့အောက်ကိုသွားပြီးတော့ #amma လို့ရေးပေးပါအဲ့ဒါဆို giveaway အတွက်ကိုရပြီနော်ကိုမ56ခုရှိရယ်yeah Amma လို့ရေးရမှာ MR ဆိုပြီးတော့ရေးရလူကရှိသေးတယ် MR မဟုတ်ဘူး Amma YouTube မှာတော့56ယောက်ရှိပါတယ်နိုင်စားနေရတော့မလကာတိမဆလာနဲ့ဒါနဲ့ဒင်းကျမ channel မှာဟိုမလောက်ရသေးဘူးဟောတင်းရဲ့ငါ channel မှာဗီဒီယိုမှာပွဲကိုโอเคတင်ထားတယ်ဒါပေမဲ့ရှေ့ရက်ကပွဲမပါသေးဘူး
on their own with the way that they want to play, right? Kabuki It's an nani. expression, it's a skill expression at this point, less of like who is better. And again, we go back to the democratic side of MPL. Audience topic voting. How can TLID win in game number 5 and secure a ticket to M6? Okay, come on. What are the variables here? And the surveys say that we're still waiting for it to pan out. Drum rolls, please. Okay. Of course, yes, Kiel's hero is active at 80%. Deny Alpha Matilda 27%. Côအောင်ထက်ဦးက follow တော့မလုပ်ပေးထားဘူး follow လုပ်လိုက်တော့ဒီနေ့ကစပြီးဒီနေ့က save the day ဆိုပြီးတော့ဒီနေ့ follow လိုက်တော့ hello မလေး ဟုတ်တယ်အကုန်တင်ရမှာကိုတဟာကြီးရောရဲ့သူ့မှာသူနေမှာပေါ့ကိုတဟာကြီးရောဆိုဘာပြန်ဖြေလို့ပြရမှာမသိရောရှယ်ပဲအကောင့်နဲ့လာကြည့်ရလားတီဗီစားကြရမှာအသီးနှံတွေကြိုက်ဆုံးပဲ Say that they're tilted, Yeah, man. not as much as RRQ was earlier today, but I think that they are in a position where now they don't know how to answer RRQ. They're realizing that their hero pools are much deeper than they were before, and they're whipping out with weirder comps. So now RRQ has the second pick selection. Oh boy. I mean, they've been doing really well on the second pick so far against TLID. I think it's right now the onus is on TLID to answer them. So it's like a volleyball or a badminton rally, right? Yeah. Initially, like, they've been winning, but once the opposition finds the patterns here, got used to the movements, now the initial aggression has to find a different way, a different mindset, a different opening or window to exploit. ဖေတာကြီးတော့မခေါ်ပေးပါနဲ့တောင်းမှန်ပါတယ် Part of what YouTube ရှာမတွေ့ဘူးလေဟဲ့ here for, man. YouTube နဲ့လား They need YouTube to, မှာ Amma on live လို့ရှာလိုက် Their blue side could have been much more. YouTube မှာ Amma on live လို့ရှာလိုက်ပါ Amma on live AMMA space on space LIV live ရပြီ Have been dedicated to something else, and would that have changed the game? It's a little tough to say because both sides played well despite the weaknesses and strengths of their comps. And of course, you take a look at the crowd outside and inside. It's all full of the kingdoms. They're looking to rebuild again that throne, and of course, the man in your screen. Who is that, Arashi? Educate us. That is Mr. AP. AP. You know what it stands for? Anak Adrian. Pangera. Anak Pangera, that Which works means too. prince, the son of the prince. I thought you were just gonna call him straight up Mr. RRQ. I feel like that's very apt for what he does. I guess, yeah. That's essentially what he is anyways. Yeah. And he's having a swell time, dude. The atmosphere is great. The matches are, building up to be an exciting finale right here. You can bet he himself is also feeling the pressure because he has been waiting for this moment as well. Yeah, let's talk about Fabian here. His performance right here, right? Total games 44, win rate 68%. Pretty high. Total MVPs of 8 MVPs. That's a lot of MVPs. But his most picked hero is, of course, his ever so notorious Nolan with a win rate of 58%. And of course, the Ling with almost the same win rate, 58% as well. I think he's definitely been taking some pretty big L's overall. And let's not forget, your regular season is double round robin, so you have to face all the teams twice anyway. So again, plenty of games to actually go and study upon if you are looking to become just as good as him. But even so, right now, I think it's going to be a make it or break it. I feel like TLID are on the cusp of actually having a mental break, but this is all dependent on the players. Yes, they are young and they understand they have a second life, but this is a high pressure moment for them. Whether they win or if they lose, they're going to have a takeaway. We can take a look at, Aaron Shiki. Best of 6 တော့ကြားဘူးလို့လား Best of 5 မနေ့က Best of 7 Block will be there. We will have to take a look Rapid at the final drafting phase
for tonight. Who will advance to M6? It all starts right here, presented by the official tournament smartphone, Samsung Galaxy S24 FE. Natan taking away out of the fray and the Fanny as well. All right. Holy, you Interesting do mal, situation cuma right banu ni here. abeli. Fanny for sure can't Tak let kilo go. ya, eh? Again, we have highlighted that possibility. The other hero that's notorious, aside from the Nolan and the lane for Fabian, is that Fanny. And we've seen it again and again, I think early on in his MPL ID career. But for Team Liquid ID, they have made an adaptation. They've banned away the Alpha right here. Alpha. Huh. Do they think they want to go for the same situation? Same tanky frontline like Midi was using, but now without the true damage from the Alpha, it's going to be a bit more difficult. This is interesting. This is why? They could have just gone for another. Well, whatever. They'll just go for. They'll just. I mean, at this point, like, what can I really say about it, right? They just don't want to play against Ship, sure, but you don't want to pick it up for yourself. Okay, fine, right? At this point, now the question is whether or not you want to let go of Suyo. Yeah. No way, come on. I think they can ban Suyo and they will pick up the Matilda because the Suyo in the hands of Fabian is indeed a menace. But if they do let go of the Suyo, is that going to... ဖေပြောပေးတော့ဘောကအမောများအပိုင်းတစ်က copyright ထိနေရနော် I think that RRQ need to recognize that Matilda, as good as she is, isn't game-breaking compared to Suyo. And I think there's a lot more scenarios whereby I would rather be upset that Matilda clutch save somebody compared to getting one shot by Suyo, never getting any neutral to objectives as well, getting no lords, no turtles for the rest of the game. Yeah, the I'm notified. Might warrant a Matilda pick right over to ဟာ Liquid ID. liquid က first pick တယ် Phobia's လား Phobia's first pick. liquid က first pick ပါတဲ့ဘာကြောင့်ဝါနေရလဲမသိဘူးတဲ့ဘာကြောင့်ဝါနေရဖြစ်မလဲအော်30-80လောက်လိုက်ရင်တော့မဝါပါဘူး YouTube မှာဝါလို့လား YouTube မှာဝါလို့ဘယ်မှလဲ moderator တဲ့အဲ့မှာလေကိုကြီးတော့じゃ07အဲ့ moderator လေ hashtag Amma အခု live stream အောက်မှာရေးရမှာမဟုတ်ပါဘူးကွယ်အဲ့မှာ pin comment လုပ်ထားတဲ့ post အောက်မှာရေးရမှာပါ giveaway ပေးမှာထပ်ပြောပြမယ်နော်တစ်ခါလေးထပ်ပြောပြမယ်နော် Facebook မှာ public sharing နဲ့လုပ်ထားတဲ့သူတွေအတွက်ကို weekly pass 3ခု YouTube မှာ geek နဲ့ BTR ပွဲအောက်မှာ #Amma လို့ရေးထားတဲ့ဟာအတွက်ကို YouTube အတွက်ကို weekly pass 3ခုအားလုံးပေါင်း6ခုမဲဖောက်ပေးပါမယ် YouTube link က YouTube link လေးတရားရောက်ပေးပါဦးခဏလေး YouTube link Okay ဒါပေးရမှာမသိဘူး YouTube link reply control V ရလားမသိဝင်လို့ရလားတို့လည်းမသိဘူး Okay YouTube link ပေးလိုက်ပြီ epic skin လိုချင်တာတဲ့Roger nap ထားတယ်တဲ့ Roger nap ထားတယ်တဲ့ Roger sorry group မှာ share လူပုံမြင်ရမဟုတ်လားတဲ့ဟုတ်မှန်ထင်တာပဲအမေ group မှာ share လိုက်ရတယ်အဓိက public sharing လုပ်ရင်ရမဟုတ်လားမပြောတတ်6ခုပေးရလူကိုယူလိုက်ရင်6ခုလုံးရလားမနှောင်းနဲ့ဟဲ့ Hayabusa ဘိန်းနဲ့မလို့ Hayabusa ကောင်းသွားပြီ 4VS ရဲ့ EF ကိုရယူထားတယ်တစ်ဖက်မှာဆိုရင်တော့ဖြင့်တို့ method ပြန်ယူသွားပါတယ်အဲ့ method ကလည်းအာယုံနေကျွေးမှာ little lion ထားနေအပင်းနေကျေးဇူးပါ Definitely quite costly. Yeah. Not too bad composition. Will the Edith show up here?
fast initiations as well as good damage outputs in the late game could be an Franco ကအဲ့လောက်လည်းမကောင်းမနဲ့ဘာလို့ဘန်တာလဲမသိ Khalid to get that mid prio going, especially with the Yves now. So for TL နှလုံးသားလေး share ထားရင်နှလုံးသားပဲပြင် they want to pick ကျွန် up တော် the မ lead ယူ effect နဲ့ here, no? To really peel for the Phobias and maybe pick up a strong mid laner. I don't know. I think it's right now it's looking really rough for TLID. I think this Harith second pick may have just costed them. They already saw the Phobias. They're playing it into the Yves as well, and I think it's pretty straightforward for RRQ from this point onwards. It's gonna be the Bruno again. I think it doesn't really matter. If he wants to play Bruno, I think it's totally fine. I think there's even an argument for Claude as well as Irithel as well. But either way, it's looking. I'm not gonna lie, it's looking pretty grim. Ooh, Aurora. Okay. Interesting. Talk to me about this pick. It's good. It stops. It kind of guarantees a hit on the Frigid Glacier, on the Phobias and Khalid due to the all-in nature. And even if Edok lands a massive Raging Sandstorm, if you pop out the Frigid Glacier before, then the rest of the team comes. No way! They kept the secret the whole time. Skylar Lunox? Skylar Lunos ထင်တယ် Lunos ထွက်လာတော့မယ်လို့ထင်လိုက်တယ်ထင်လိုက်တယ်တော့ Super dot မခလာသီးစားပြီးတော့အစိညံ့နေတယ်အတိဟုတ်ပါခလာသီးစားပြီးတော့အစိညံ့နေတာအစိကွဲပြီးတော့သွားကြရဝင်တာဟာဒီမေဘေးတွေကကွာပွဲမလာသေးဘူးဆိုအစင်ပြေနေပွဲလဲလာပြီးဟေးဆိုအဲ့မှာလိုင်းကတစ်လဲလာရောကဲခုဆိုရင်တော့အာတူဗာဇက် Team Liquid Indonesia ဖတ်စော5 game 5ကိုရောက်ရှိလို့သွားပြီးဖြစ်ပါတယ် game 1 game 2တော့ကနှစ်ပွဲဆက် liquid ကနေပြီးတော့2 win streak ဖြစ်သွားခဲ့ပြီးတော့ game 3 game 4မှာ RRQ 2 win streak ပြန်လဲရရှိပြီးတော့နောက်ဆုံးအဆုံးဖြတ်ပွဲစဉ်ကိုရောက်ရှိလို့သွားပြီးဖြစ်ပါတယ်ရှင် audio ရလေးမြင်ရပါပြီဟုတ်ပါ footballer ကသွားကြညံ့နေရောပြမထင်တယ်ပြောမဟုတ်ဘူးခုန Harry လို့မြင်လိုက်တဲ့အချိန်မှာကျမစကားမပြောနိုင်ဘူးအစိညံ့နေအစိညံ့နေအဲ့နဲ့တော်ပြီးကလောပြီးပြန်ထွက်လာလို့ကြည့်လိုက်ကြအော်အဲ့ဆိုရင် Harris ဆို Lunos Ball ဆိုပြီးတော့တွေးနေဟာဒီဘက်မှာဖြစ်သွားအဲ့လိုပါရှင်ဆိုတော့ကဲခုနေမှာဆိုရင် Fabian ဆက်စုချင်းဒါတော့ jungle အပိုင်းအရာမှာကတော့သိရမလားဒီဘက်က fighter ဟိုဘက်က assassin ဖြစ်တဲ့အတွက် by one တော့တွေ့ရင်တော့ဆက်စုချင်းကတော့သိရမလား Cherokee ပိုင်း Fabian တည်သွားနိုင်တယ်ဒါပေမဲ့ Fabian မတည်သူပြန်တည်သွားမယ်ရှင်းတယ်နော် Fabian တည်သွားနိုင်တယ်ဒါပေမဲ့သူ Fabian မတည်သူပြန်တည်မယ်ပေါ့နော်Yaki Care ကိုတော့ရသလောက်ပဲအဲ့ဒီ Eve တွေကအဲ့လိုမျိုး lane ကိုတကယ်တာလားအော်စီရိုင်းတော့ Eve ကိုပြန် buff ထားမျိုးလားဘာချမ်းညံ့နေရပြောမရဘူးခုနက Oh my god ဆဆူချင်း video တက်ပြီး first blood ရောက်ထား Fabian လည်းချမ်းညံ့နေပြီဒါမျိုးကြရင်ကတော့ double game by ဆဆူချင်းဆိုတော့ခုနေမှာဆိုရင်တော့အောင်လန်းအနေထားမှာ Skylar Lunos နဲ့ Aroshiki Harry Skylar လက်ရှိကိုတက်ပြီးဖျဲနေရဲ့အနောက်မှာဆဆူချင်းကလည်းရှိတယ်တားကြီးပိုင်းမင်းစိတ်မချနဲ့ပိုင်းတော်သေးတယ် Skylar assist power လို့တော်သေးရဲ့ဆဆူချင်းခုနေမှာပွဲဦးထွက်ချင်းမာတွေကို team K 3កောင်စတင်ပြီးရယူပေးထားရဲ့အဲ့ဒီ Hayabusa အခုကလေးဟို damage တွေတအားထွက်နေဟိုမှာဒုက္ခတွေရောများကုန်တော့မယ်အထူးသဖြင့်ဗီဒီယိုကျိုးအောင်လုပ်လိုက်မယ်ဟေးဆိုရင်ယာယီခဲတော့အဲ့လောက်ထိအဖက်လုပ်စရာမလိုဘူးဘာလို့လဲဆိုတော့ Aurora ပတ်စစ်ကြီးတဲ့ဆိုတော့အမေပတ်စစ်ကိုတစ်ခါဖြုတ်ပြီးသွားရင်နောက်တစ်ခါထပ်ပိုင်းနဲ့ကူတော့ပို့ပြီးတော့မြန်တာဖြစ်တယ်အဲ့ဒီကူတော့ပို့ပြီးတော့မြန်သေးတယ် Oh my god အတော့ဆိုဒီမှာလမ်းသွားရင်သတိမထားဘူးနောက်မှာဝီဒီလိုက်လာပြီးစစုချင်းစီကိုဦးတီပြီးတော့လိုက်လာတယ်စစုချင်းနောက်ကိုပြန်ပြီးတော့ fall back ဒီနောက်မှာဆို Rinse နဲ့ Tyron လည်းနောက်ကိုပြန်ပြီးအသာလေးပြန် fall back လို့ထားပါတယ်အဲ 10k ကတော့ 14 RRQ ဘက်မှာနောက်အသာစီ 1.6k တော့ရှိနေတော့မှာပဲဘယ်သိမ်းနိုင်မယ်ထင်လောက်လဲတဲ့ဒီနှစ်သိန်းကပြောရခက်တယ်5-5ပဲdraft ကဟိုတခါလေးကြာလဲ draft ကတာနေရဲ့တာနဲ့တည်မလားဒီက draft တွေအကုန်လုံးမှာအားနိုင်ကြအတာချက်ရှိအောင်စစုချင်းကတော့အခုနေမှာပွဲချိန်2မိနစ်မှာ handle strike ထွက်သွားပါပြီ Rinse ultimate ပြချထားပြီးတော့တစ်ဖက်မှာ Turtle စီကိုကတ်လာလို့မရအောင်လို့ hand ထားတယ်ဒါပေမဲ့ Diamond ကြားထဲမှာထပ်ပြီးညက်သွားပြန်တယ် Turtle ကတော့စစုချင်းပဲရရှိထားပြီးမှဆိုရင်တော့ဖြင့်သူ့မှာ Cherokee ပိုင်းစရာရှိရဆိုပြီးမသုံးတော့ဘူးမပြတ်သားတဲ့မလားတိတ်ပြီးမလွယ်တဲ့ဟာအတွက်ကိုသူ share မရှိရလဲဖြစ်ကောင်းဖြစ်နိုင်တယ်
Eddie ရောရှိရ share လို့မရှိဘူးဒါဆိုတော့သူမတိုင်းတော့ဘူးပြန်ပြည့်ပါအပြန်လန်းပြောက်ဆုံးနေမှာဆိုလို့ darkness skylar ပြန်ပြီးတော့တွဲထားပါတယ်ဒီပွဲမှာတော့ဒီဘက်မှာ liquid ဘက်က tinker 2ကောင်ရထားတဲ့အထဲမှာ Dyran တစ်ခါ adot တစ်ခါဒီနှစ်ကောင်ကတော့သိမလားငဖယ်တုံးနေဆိုတော့လေ 2 beta ဘေးက ever can adot ရှေ့ကိုနည်းနည်းလေးထပ်ပြီးတိုးလာတယ်ဒီဘက်မှာ cycling eagle ဖြတ်တိုက်ထား Dyran adot ထပ်ကြတယ်ကြားလိုက်ပြီဆိုဘယ်သူလဲလို့သွားကြည့်မနေနဲ့အဲ့ဒါ adot တဲ့ Dyran နဲ့2ကောင်နဲ့တစ်ကောင်ပဲဒါကလည်းသူတို့မှရှေ့မှာ damage စားပေးရမယ့်တောင်းဝါရှိနေပြီးသား Dyran ကတော့အပေါ်လမ်းမှာ RN ကိုလိုက်ပြီးဖြဲနေတယ် RN အနေနဲ့အဲ့ high loss ကဘယ်လိုမျိုးသွားထိန်းမလဲထိန်းရမလွယ်ဘူး high loss ကိုမကြိုက်ဘူးဆိုတဲ့အရာမှာအဲ့ဒါကြီးလည်းအများကြီးတော့ပါတယ်ဗောနော် mid lane ချိန်နေခုနေမှာဆိုရင်တော့ဖြင့် range LD ခင်းပြီးတော့ပါဖြတ်ပြီးရှင်းထားပါတယ် adopt နောက်ကနေရောက်လာပြီဒါပေမဲ့ WD နဲ့ RC နဲ့ပြန်ပြီးတွဲထားတဲ့ adopt စီကိုသွားအောင်မလားရှေ့မှာ video တော့သွားပြီးညှော်တယ် cycling eagle အသာလေးပဲပတ်ပြီးတော့ပဲနောက်ကိုပြန်ပြီး forward ဒီနောက်မှာဆိုရင်တော့ skyလာကိုရှိခွာဖို့တော့ defend ပေးထားတယ်အပေါ်မှာတော့ 2-1 direct ပြန်ပြီးတော့ fall back နေပြီဒါပေမဲ့အဲ့ slow effect တွေဂျိုင်းမှာသူပြန်ထွက်ဖို့ကအရင်ခက်ခဲလုံးဝကြီးတယ် Fabian နောက်တစ်ချက်ထုလဲမသေးလောက်တဲ့အနေထားဖြစ်တဲ့အတွက်အပေါ်မှာတော့ direct ကြောက်လို့သွားပြီးဒါပေမဲ့ bottom lane မှာ goal ရှိရတာဝါကိုရလိုက်တာအာဂျူဒီအတွက်ကို team K ကတော့ပြန်ပြီးတော့မျှသွားပြီးနောက်အသာစီးနဲ့ tower အသာစီးကတော့အာဂျူဘက်ကပဲရှိနေတော့မှာပဲအဲ့တော့အတော့ပေါ်သေးဟာတယ်ဟုတ်တယ်အောက်လမ်းအပေါ်လမ်းတော့ပြန်တက်လာပါပြီ Idon နဲ့ Rain Step ပြန်ပြီးတော့တွဲထားတယ်ဒီနောက်မှာဆိုရင်တော့နောက်ထပ် second target ထွက်တော့မယ် second target ထွက်ဖို့အတွက် second အနေငယ်အလိုမှာ adopt လိမ့်လာချင်နေအဲ့မှာ Auras ပဲအကုန်စားပြီးဒီတစ်ခါတော့မသေးသွားဘူးဟေးမသေးသွားဘူးခလီမသေးသွားခဲ့ပါဘူးတဲ့ Rain က mid lane မှာတစ်ချက်ရှင်းနေတယ် Skylar နဲ့ပြန်ပြီးတော့တွဲထားတယ်ဒီ target battle မှာ 5vs5 မြင်ရတော့မယ်အလားလာလေးကြီးကတော့တွေးနေရတယ်အဲ့တော့ Shiki ကတော့ခုနေမှာအောင်လမ်းအောင်မသွားတော့ဘူးတာတဲ့ဘတဲ့ win join မဲ့ပုံစံလေးတော့မြင်တွေ့နေရတယ် cycling eagle တစ်ဖက်မှာဆိုတော့ race ကိုဖြတ်တိုက် race ရှော့ပြီဘလို့တော့လား video အနေနဲ့ပြန် video တော့ပြန်ရခဲ့တယ်တာတဲ့ကတော့စစုချင်းပဲရရှိထားပြီးနောက်မှာဆိုတော့ Dyran လိုက်ပြီးတော့ထုနေတယ် okay စစုချင်း backline ကိုပြန်ဝင်လာပြီး unstoppable ရပ်တန့်၍မရတော့ပိုးဟပ်ဖြူဖြစ်နေပါပြီเนาะတကယ်ကောင်းလို့ကြည့်ပါတယ်စစုချင်းရဲ့အဲ့ဒီဟိုဟာကအဆက်စင်ကတကယ်ကိုကောင်းလို့ကြည့်ပါတယ်အဲ့ Fabian လည်းကောင်းတာပဲမေးထားလို့တော့မရဘူးဒီပွဲမှာဂျန်ဂလာနည်းနည်းနှိမ့်တဲ့ဘက်ကိုရောက်သွားတာ fighter ဂျန်ဂယ်ထဲမှာအဲ့ဒီဟိုဟာက battle hero နဲ့တင်မလား assassin နဲ့ကသွားပြီးကွာနေပြန်အောင် okay Fabian ရှေ့တိုးလာတယ် Fabian ရဲ့ ultimate တပေါက်ကဘာပဲပြောမိသွားခဲ့မယ်ဆိုရင် range ကိုတော့ anti အများဆုံးပေးနိုင်တဲ့ထဲမှာတော့ပါတယ် top lane Aroshiki ခုနေမှာဆိုရင်တော့ပွဲစဉ်9မိနစ်ကအခုမှပြည့်တာဂိုရှိနဲ့တာဝါနဲ့ကအောက်နဲ့အပေါ်နဲ့ကပါသွားပြီနောက်အချိန်တွေကတော့အာဂျူဘက်မှာအသာစီးနဲ့ 3k အသာစီးနဲ့ဆက်လက်ပြီးတော့ဦးဆောင်နေသေးပဲအထူးသဖြင့်ကတော့ level အဖြစ်ဆိုရင် Fabian level 9 စစုချင်း level 10တစ်ဖက်မှာ Skylar level 8နဲ့ Aroshiki level 7ဖြစ်ပါတယ် mid lane 2ယောက်မှဆိုရင်လည်းတဆင့်ပို့ပြီးတော့ range ကပိုတာနေရလေးကတော့တွေ့ရမယ်ကျန်တဲ့ ESP နဲ့ roaming ကလည်း level 10ပို့တာတယ် ESP RN level 7 Dyran level 7 ESP ကတော့သွားပြီးညီနေအောင်မယ် Dyran နဲ့ adopt နဲ့ကတော့တယောက်ကို2ခါစီကြာလို့ထားပါတယ်ကျန်တဲ့အပိုင်းကတော့တိတ်ပြီး trade ထူးရလို့မရှိ risk တစ်ခါကြာထားတာလောက်ပဲရှိမယ်เนาะFabian ကတော့သူ့ရဲ့ the team အတွက်ကိုfull support ရယူထားတယ် 4k 2 dot 1 assist ရထားတဲ့9ကောင်မှာ Fabian လက်ရတွေကြီးပဲဆိုတော့ခုနေမှာတော့နောက် 3k အသာစီးနဲ့ပဲအာဂျူဘက်ကဆက်လက်ပြီးတော့သွားနေအောင်ပါပဲ6 minute 6 minute 3k ကနည်းနည်းလေးတော့များတဲ့ဘက်ကိုတော့ရောက်တယ်နောက်ဆုံး last starter ထွက်တော့မယ်ဒီ starter ကိုလည်း liquid အနေနဲ့အာဂျူလက်ထက်ကနေပြီးပြန်လဲရယူနိုင်ပါမလားလွယ်တော့မလွယ်လှဘူးအောက်လမ်းမှာကတော့ RN ပြန်ပြေးနေရပြီ RN လိုကောင်မျိုးကိုအဲ့လို high loss ပေးလိုက်တာတော်တော်ကြီးငုတ်သွားတဲ့အထဲမှာတော့ပါတယ် video ကတော့ ultimate 3လို့ပြီးသွားပြီ Dyran နည်းနည်းပြေးပြီးတော့ကတ်တယ် starter C ကိုတော့ liquid ဘက်ကနေပြီးချင်းကတ်ချင်နေအောင်ပဲယေဟီခဲရဲ့ဒါ ultimate တပေါက်ကိုလည်းစောင့်ကြည့်ရမယ်ရိုက်ခဲတော့ adopt ရသလောက်တက်ပြေးပြီးနှိမ်ထားတယ်ဒီနောက်မှာဆိုရင်တော့ပြင် aura idea မထွက်လာသေးဘူးเนาะမထွက်လာသေးဘူးစစုချင်းတတရသွားခဲ့ပြီးနောက်မှာ RN fall down ဒီနောက်မှာဆို Dyran လိုက်ထူမှာရိုက်ခဲကြလို့သွားခဲ့ပြီး Fabian မှာထပ်ပြီးတော့ကြသွား double k by Dyran ရှေ့ပိုင်းမှာနှစ်ကောင်ထုထားခံနှစ်ခါအထူထောင်းခံထားခဲ့တဲ့သမျှကို double k ယူပြီးပြန်ခြေပသွားခဲ့ပါတယ် Skylar ကတော့ခုနေမှာ 1k and then 5 assist နဲ့ခုနေမှာ level 10ဖြစ်သွားပြီ Aroshiki နဲ့ level 2ဆင့်ပြတ်သွားပါပြီ Herrick
Harry ကအားလိပိုင်းမှာဒီလိုမျိုးမှောက်နေရင်အခြေအနေကအဆင်မပြေလှဘူး Bottom lane စစုချင်းတာဝါပြန်ပြီးတော့ရိုက်ချိုးထားနေအခုနေမှာဆိုရင်တော့ဖြင့် Bottom lane second tower မှာထပ်ပြီးတော့ရခဲ့တယ် tower အနေထားကတော့ 4Z ပါ liquid ဘက်မှာပြဿနာကဒီ Tata 0 tower 0 0တွေဖြစ်နေကြတာနောက်အချိန်တွေကတော့ 6k တိဆက်လက်ပြီးတော့မြင့်တက်လာတယ်8 minute 6k ဒါအတော်လေးများရဲ့ဘက်ကိုပို့ပြီးတော့သွားပါတယ်ခုနေမှာဆိုရင်တော့ဖြင့်ဒါ Fabian buff ကိုတော့သူတို့အကောင်းဆုံးတော့ပြန်ပြီးတော့ကထားအောင်မယ်ဒါပေမဲ့ high ground ကမယ်ဆိုရင်တော့ liquid ဘက်က high ground ကလို့ကောင်းတယ်ကလို့ကောင်းတဲ့ draft တစ်ခုပြီးတော့ Fabian ultimate ရှိမယ်ဟာလား Bane LD ရှိမယ် Aura ultimate ရှိမယ်ဒါတွေက high ground ကလို့အဆင်ပြေရဲ့ထဲမှာပါပါတယ်ဒါပေမဲ့ဒီဘက်မှာ high ground တက်ရင်အဆင်ပြေလောက်လားဆိုတော့ high ground ကိုတော့လုံးပြီးတော့တက်လာမှပဲရမယ် Rinse ရဲ့အားနေချက်အတားချက်ကလေးကလည်းရှိနေသေးတယ်ဒါအပြင်မှာစွတ်စွတ်ချင်းဝင်ပြီးတော့ဖြတ်မယ်ဆိုရင်တော့ဒီဘက်မှာပြတ်ဖို့အတွက်ရာခိုင်နှုန်းကအတော်လေးများရဲ့ကောင်လေးပဲဖြစ်သွားပြီ RN ကလည်းအခုနေမှာတော်တော်ပျော့သွားလောက်ပြီပေါ့နော် level 8ဆိုတော့ Tyrant level 9ဒါပေမဲ့ RN ကတစ်ခါပဲမှောက်ထားတာဆိုတော့ထင်သလောက်တော့အရင်ကြီးတော့မပြော့သေးဘူးအစင်တော့ပြေကောင်းပြေနိုင်တယ်ပေါ့လေဒီပွဲကတော့ထူးထူးခြားခြားအနေနဲ့ liquid ဘက်မှာ stand တော်တော်လေးနည်းတဲ့ပုံစံမျိုးနဲ့ပြန်ထွက်လာတာတစ်ဖက်မှာတော့ stand တွေများလားဆိုတော့အရင်ကြီးတော့မများလှပါဘူးတအားကြီးတော့မများဘူးဒီနှစ်သိန်းကဘာလို့လဲမသိ drop pick မှာ stand ထည့်တာသိမလားအေး crowd control ထည့်တာနည်းနည်းလေးတော့ဘယ်လိုပြောမလဲတိတ်မတုံးကျင်ကြတဲ့ပုံစံဘက်ကိုပို့ပြီးတော့သွားတယ်ဆိုတော့ခုနေမှာ first slot ထွက်တော့မယ်ဒီ first slot ထွက်နေတဲ့အချိန်မှာပွဲချိန်6မိနစ်မှာ Nova 7k အသာစီးဖြစ်တဲ့အတွက် RRQ လက်ထဲကနေပြီးတော့ဒီ lock ကိုသွားပြီးတော့လူဖို့အတွက် liquid မှာအခြေအနေမကောင်းပါဘူးနည်းနည်းလေးချင်းကပ်လာပြီးတော့တကောင်ဖြတ်ပြီးတော့ပြန်ထွက်ဒါမျိုးလေးတော့လှုပ်ချင်လှုပ်ကြည့်လို့ try ကြည့်ချင်တော့ try ကြည့်လို့ရတယ်ဒါပေမဲ့ risk တော့အတော်လေးများတယ်ဝီဒီကတော့တစ်ဖက်မှာအခြေအနေလေးစောင့်ကြည့်နေအောင်မယ် adopt ရှေ့ဆုံးကနေပြီးတော့ vision ထောက်ပြီးတော့ဒီဘက်က jungle တွေကိုတိုးပြီးတော့ဝင်လာတယ် Fabian buff မစားရသေးဘူးမစားရသေးတာဖြစ်တဲ့ Skylar ယူချလိုက်တာမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ် Milling Minion Wave ဒါလေးကိုတော့ရှင်းလို့ရမယ်ဒါပေမဲ့ lot ထွက်လာတဲ့အချိန်ကျရင်တော့တာဝါ6တိုင်ကမလွဲမသွေပေးကိုပေးရမယ်အထဲမှာရှိပါတယ်ဒါပေမဲ့ခြေနေစောင့်ကြည့်ကြသေးရပါတော့ယဟီခဲကတော့အခုနေမှာ glowing one တစ်ချောင်းပဲပြီးပါသေးတယ်တစ်ဖက်မှာလည်းအလားတူပဲ glowing one တစ်ချောင်းပဲပြီးသေးတယ်sorry glowing one နဲ့ divine glaze နဲ့ပြီးသွားပြီနောက်ထပ်သူကဒီ necklace တွေနှစ်ခုထည့်ထားရဲဆိုတာက mana လောက်အောင်လို့ဒီတိုင်းလေးပဲအပေါ်ဝယ်ထားတဲ့သဘောမျိုးလားဒါမှမဟုတ် lightning touch ချုံလို့ပါလို့ဆက်သွားမလို့လားကြည့်ရမယ်ပေါ့နော် light ဖတ်တဲ့အထဲမှာလည်းပါမယ်လို့တော့ထင်တာပဲဆိုတော့ bottom lane mega she ပါသွားပြီ Fabian ရသလောက်တော့ထွက်ပြီးရှင်းထားတယ် mid lane mega she လည်းထပ်ပြီးပါသွားပြီ top lane မှာတော့ lock ကဝင်လာနေပြီ adopt အနေနဲ့ကတော့ရှင်းရနေပြီးတော့ဒါ position ကိုစီးပြီးတော့ယူဖို့အတွက်အခြေအနေလေးလိုက်ပြီးတော့ကြည့်နေတော့မယ်ဒီဘက်ကခေါင်းအတင်းတိုးပြီးတော့ဝင်လာနိုင်ခြေလေးရှိတာတော့ရှိတယ် mid lane mega ကိုအရင်ချိုးမယ် top lane မှာ lock ကိုရှင်းပြီးတော့အသာလေးရှင်းဖို့အတွက်ကိုလွတ်ထားတယ် mid lane mega တို့ရတော့အတော်လေးကိုင်းသွားပြီး Skylar ကြားထဲဝင်ပြီးတော့ live fall နဲ့ဝင်အမွေမှာဆိုတော့ mid lane mega ကျိုးလို့သွားခဲ့ပြီး adopt အနေနဲ့ဝင်ပြီးတော့မွေနေ witty down လို့သွားခဲ့တယ် okay adopt တကောင်တော့ပြန်ပြီးတော့ကျသွားခဲ့တယ်ဆိုပေမဲ့လည်းအခြေအနေနေတာစစုချင်းသွေးဖင်ကန်အာရိုရှိကီတေသွားပြီဒါပေမဲ့လည်းဒီမှာ3 versus 1ယဟီခဲတကောင်ပဲကြံတော့တာစစုချင်းကသွေးရင်းနေနေတော့ရှစ်တိုးလို့မရဘူးဒါပေမဲ့လည်း shadow တော့တစ်ချက်တော့ခွဲထားရေးတဲ့ game number 5 RRQ ပြန်လဲအနိုင်ရရှိနေ3 win streak နဲ့အတူ grand final M6 ticket ကိုရရှိသွားခဲ့ပြီပဲဖြစ်ပါတယ် congratulations ma MPL ID Season 14 secured. 5 years since M1 the first time RRQ went to Malaysia, and now they are back again. They are here to prove the doubters wrong. It is official, 100%, no doubt at all. The rebuild is done. Man, oh man, what a journey so far. From these young buds, rookies, and also the additions that Paape bring to the table for the King of Kings to strengthen the fortress, to strengthen this kingdom. And look at the euphoria, the elation that the fans of RRQ and RRQ organization is showing right now. It is just a sight to see, a sight to behold.
for Indonesian MLPB fans. The first team to be knocked out of Season 13. The team that failed in Season 12. With the man you see on your screen, never leaving the team. The rebuild is certainly complete. One more step. You made it to M6, but why not go all the way? The way they did it too, the way that they made it to M6. It wasn't a clean sweep. It wasn't a stomp. As dramatic as ever, a 3-2 reverse sweep. I'm a Bruce Gordon really. Invincible. A Liquid that looked like they had M6 within their grasp. 2-0 lead. It meant nothing to RRQ Hoshi. They played every game without tilt. They played every game with Live time มันทอดแนวเนาะ Live time มันทอดแนวเนาะขนาดအခုมาแม้ภาพโพสต์ด้วยပြင်နေပြီ just yet. There's still another chance for them. They will be dropped down to the lower bracket finals against Bigatron Alpha, and then we will see who will be the second team to make it to M6 and the grand finals. page မှာဟုတ်တဲ့ပွဲမှာဂျိုင်းမှာ commercial ad တွေလက်ခံလို့မရလားတဲ့မဟုတ်ပါဘူးနားမလဲဘူးဘယ်မှာဆိုကျမပြနေပြလို့ရတယ်ဒါပေမဲ့ copyright ထိနိုင်တဲ့နေရာလေးတော့တစ်ချက်ဖယ်ထားတာပေါ့နော် To the M6 stage, 5 years from their first M series appearance. Here's a joy from the fans of RRQ. And what a performance they brought to the table in game number 5. It was that close. The whole RRQ team, they move in unison. They know what's the stake. They know what they're fighting for. And they got it in the end. A hard-fought season paid off. What can you say? You couldn't have written a better script than this. RRQ against all the doubts, against all the questions. Look at that Skylar over the few last seasons. He was there all alone. Of the kingdom, and now they all went there. They all went to Malaysia. Tanya RRQ Hoshi. RRQ berhasil mendapatkan tempatnya kembali di panggung internasional. Sempat mereka absen 1 musim, tapi kali ini inilah dia dunia. Persiapkan diri kalian karena RRQ Hoshi akan ke M6. Dan inilah dia raja dari segala raja yang ဘယ်သူမှမသွားနိုင်အောင်နော် live stream ထဲမှာပဲနေပေးအောင်နော် YouTube က Facebook ကအခုဒီ interview လေးပြီးရင်ကျွန်မမဲဖောက်ပေးပါမယ် Kemenangan hari ini pastinya terlihat tidak mudah karena kalian ngedapetin ini dengan usaha keras, dedikasi, semua yang kalian dapatkan. Mendapatkan tiket pertama, kita ingin mendengarkan mungkin kata-katanya dulu dong dari tim RRQ setelah 1 tiket sudah kalian secure. Silakan. Ya mungkin kata-kata ya alhamdulillah lah lolos M6 ya, gue ada dari season terakhir season 10 kalau nggak salah M4. Nah terakhir gue bermain di situ dan gue kangen bermain di internasional lagi sih. Motivasi terbesar dari tim RRQ sendiri di season ini, kalau boleh dikasih tahu apa sih motivasi terbesar dari tim RRQ? Motivasi dari kita ya karena kemarin kita lihat Sena kan juara kan. Ya jadi kita termotivasi dari mereka. Đi nhìn to. Trong từng năm trò chỉ có mình đi vào đây đâu. MPL pun ingin juga. Bismillah. Bismillah. Hashtag aku live streamအောင်မရေးရမှာမဟုတ်ပါဘူး YouTube ကလူတွေပင် comment မှာပေးထားတဲ့ post link အောင်မရေးရမှာပါ Sempat di 2 game awal. ကဲဖောက်ပေးမယ်နော်ခုဖောက်ပေးမယ် kepada ဒါ tim ရှင်းလေ Liquid. Apakah ဘေး itu berpengaruh? ဘေးတွေအရန်ကုန်နေမှာဆိုလို့အခုဖောက်ပေးပါမယ်ပြောလို့ကြားတဲ့မျက်ရည်နဲ့ပြုတ်လို့ကြားတဲ့မျက်ရည်နဲ့ဒါဟာမတူဘူးကွယ်ကဲFacebook က sharing ကတော့ပြည့်သွားပါပြီအဲ့တော့ခုပါလုံးမလဲဆိုတော့အခုဒီမှာ
soft လုပ်လိုက်တယ် soft လုပ်ပြီးတော့ဒါထပ်နေရဲ့နာမည်ရှိရင်ဖယ်လိုက်မယ် okay ပြီးတော့ထပ်နေရဲ့နာမည်မရှိတော့ဘူးထင်တာပဲရှိတယ် okay ကဲစောက်ရော့ Facebook ကိုအရင်စဖောက်ပြီအော် YouTube ကိုလည်းခဏလေး YouTube ကိုလည်းလောက်အောင်မယ်YouTube comment picker YouTube comment picker မှာကခု live YouTube live ရဲ့အောက်မှာ VTR versus key ပွဲအဲ့ဒါက copy link ယူမယ်ပြီးရင်ဒီမှာတော့ကျွန်မ sign in လုပ်ထားပြီးသားထင်တာပဲ sign in လုပ်ထားပြီးသားထင်တယ်ပေါ့နော် control Vကိုနဲ့နှစ်နဲ့ပိုင်း17 comment 44ခုရပြီ okay ရပြီ ready ပဲဟဲ့ YouTube လည်း ready ပဲ Facebook လည်း ready ပဲကဲ Facebook ကတယောက်အရင်ဆုံးစပြီးတော့ဖောက်ပါမယ် Facebook ကတယောက်အရင်ဆုံးစပြီးတော့ဖောက်ပါမယ် yes come on Facebook ကတယောက်မှာဘယ်သူအရင်ဆုံးပေါက်သွားမလဲဆိုတော့လာရောင်နဲ့လာရောင်ဆိုတဲ့တယောက်ရှိသေးလားလာရောင်ဆိုတဲ့ comment ပိုင်account ပိုင်ရှင်ရှိသေးလားကျွန်မရှေ့မှာတွေ့ရနော်ရှေ့ပိုင်းမှာတော့သူကြည့်နေရတော့တွေ့လိုက်တယ်အခုရှိပါသေးသလားလက်ထဲမှာရှိလားokay လာရောင် okay page messenger မှာ live stream လေးပြီးရင်လာထုတ်လို့ရပါတယ် okay နိုင်နော် okay နောက်တစ်ယောက်ဆို YouTube ကလူဖောက်ပြီးမယ် Facebook ကတစ်ယောက်ပြီးရင် YouTube ကတစ်ယောက်ကိုသွားမယ် okay YouTube account ပိုင်ရှင်တွေကဘယ်သူဖြစ်မလဲဆိုတော့ Zani 2481နဲ့ YouTube မှာ Zani 2481ဆိုတဲ့ account ပိုင်ရှင်ရှိပါသလားတွေးမိရလို့ပဲเนาะ YouTube မှာ Zani 2481ဆိုတဲ့ account ပိုင်ရှင်ရှိပါသလားရှင်ရှိလား good luck ပါမရှိရင်ကြော်မယ်เนาะရှိလားအချိန်ပေးထားပါတယ် Zani 2481ဆိုတာရှိလားမရှိဘူးလားမရှိဘူးနဲ့တွေ့နော်မရှိရင်ကြော်ပြီနော်မရှိရင်ကြော်မယ်နော် skip တဲ့ okay ကျူကနောက်တစ်ယောက်ပြန်ရှာမယ်ရောအင်းဆိုရင်ကတိုလေးလာပေးမှရမယ်ဇာနီကအခုမှလာတယ်ဇာနီ4ဒါဒီဇာနီနဲ့ခုနကဇာနီနဲ့တူတူပဲလားဒုက္ခညောတစ်ချက်စစ်ကြည့်ပေးပါအောင်ဇာနီကိုတွေ့ပြီဒီဇာနီနဲ့ခုနကဇာနီနဲ့ဇက်ဆိုတာဟာနဲ့တူလားမတူဘူးနော်ဒီဇာနီပေးလိုက်မယ်okay ခုနသူကဂျေးကနည်းနည်းလေးနောက်ကျသွားတယ် okay ဒီတကောင်းရောရှိလားဇက်ဇာနီဆိုရဲဟာဒီတကောင်းပိုင်ရှင်ရောရှိလားဇာနီ J4 ရင်အေးပါဟုတ်ပါဟဲ့ဇာနီက2ယောက်တောင်တူလားအကောင့်တကောင်းနဲလားမတူနော်မတူရင်ဒီတယောက်ခဏထားလိုက်မယ်ဒီတယောက်လာတာကိုစောင့်လိုက်မယ်နော်ဇာနီ J4N ဆိုတဲ့တယောက်
Do no? ကလုံးစာနီးတဲ့ Okay Facebook ကနောက်တစ်ယောက်ဖောက်ပေးပါမယ်အခုလောလောဆယ် Facebook မှာတစ်ယောက် YouTube မှာတစ်ယောက်ရသွားပြီเนาะနောက်ထပ် Facebook နောက်တစ်ယောက်ဖောက်ပေးပါမယ် Facebook ကနောက်တစ်ယောက်အောင်ဖတ်ဘယ်သူပေါက်မလဲခိုင်လင်းဆိုတယ်ဆရာသမားရှိသေးလားဟမ်ငါတကယ် comment စပန်နဲ့ကောင်ဇာနီတူတယ်အော်တခေါက်နဲ့လားအကောင့်ပိုင်ရှင်ကအကောင့်အော်ဟမ်ဒီဇာနီနဲ့ခုနကဇာနီနဲ့နှစ်ကောင့်တော့တယောက်တည်းလားတူရဆိုတော့တခြားလူဟိုဟာပေးလိုက်ရအောင်เนาะ page messenger မှာပေးရင်လာထုတ်လို့ရခိုင်လင်းစိုးရှိသေးလားခိုင်လင်းစိုးမရှိတော့ရင်တော့အဲ့မှာငိုเนาะခိုင်လင်းစိုးအော်တဲ့ရအောင်ခိုင်လင်းစိုးတကောင်းနေလားတကောင်းနေဆိုရင်တော့တစ်ခုယူလိုက်ပေါ့နော် Okay ခိုင်လင်းစိုးရှိတယ် Facebook မှာနောက်တစ်ယောက်ပေါက်သွားပါပြီတစ်ယောက်ပဲကြံပါတယ် Okay ဟုတ်ပါဇာနီကကန်ကောင်းချက်နော်သူကနှစ်ကောင်းနဲ့လာနှစ်ကောင်းလုံးပေါက်တယ်ရှယ်ကြီးဒါပေမဲ့လည်းဟိုဘယ်လိုရမလဲကျန်တဲ့တခြားလူတွေကို sharing လုပ်တဲ့အနေနဲ့ဒါသိရမလားအဲ့လိုလေးထားပေးလိုက်ပါနော်ကျေးဇူးတင်ပါတယ်ကဲ YouTube နောက်တစ်ယောက် YouTube မှာ2ယောက်လူကျန်သေးရယ် Okay ဒါ YouTube ရဲ့ winner ကောင်းမြတ်ဆိုတဲ့အကောင့်ပိုင်ရှင်ရှိပါသလားကောင်းမြတ် RB6BI ကောင်းမြတ်ဆိုတဲ့ YouTube မှာကောင်းမြတ်ဆိုတဲ့အကောင့်ပိုင်ရှင်ရှိပါသလားရှင်ကျွန်တော်ရှိရယ်အဲ့ကောင်ဒါကလေးနိုင်ရှိရခိုင်လေးဆိုပါတယ်နားလေးနော်က YouTube မှာကောင်းမြတ်ဆိုတဲ့အကောင့်ပိုင်ရှင်ရှိပါသလားရှင်မတွေ့ရင်ကြော်မယ်နော် YouTube မှာကောင်းမြတ်ဆိုတဲ့အကောင့်ပိုင်ရှင်ရှိလားဖြိုးသူရဲ့နေပါအောင်ဖြိုးသူနေပါအောင်ဇာနီကကန်ကောင်းချက်ပဲအဲ့လိုမျိုးကြတယ်တကယ်အံ့ဩစရာကြီးသိလားနှစ်ကောင်းနဲ့ဝင်ကြီးကနှစ်ကောင်းလုံးပေါက်တယ်ဒါပေမဲ့လေကျန်တဲ့လူတွေကိုနည်းနည်း sharing လုပ်ပေးရဲ့အနေနဲ့တစ်ကောင်းမဲကြီးပေါ့နော်ကောင်းမြတ်မရှိဘူးနော်ကောင်းမြတ်မရှိရင်ကြော်ပြီနော်နောက်ကောင်းမြတ်မရှိရင်ကြော်ပြီနောက်တစ်ယောက် sosign 2029ဆိုတဲ့အကောင့်ပိုင်ရှင်ရှိပါလား YouTube မှာ sosign 2029ဆိုတဲ့အကောင့်ပိုင်ရှင်ရှိလား YouTube ဟိုပြေးဒီပြေးနဲ့ယူတော့မယ်အကျက်ခက်တာပြောမပြေးနဲ့ YouTube မှာဟိုတင်မလားအခု YouTube မှာရောက်နေလို့ဆိုရင် Facebook ကိုဟာဘယ်လိုရောက်နေရှိရလို့ပဲပြောခဏလေးစောင့်ပေးမယ်ဟုတ်လားအကောင့်ချင်းမယ်ခါဘာညာဆိုပြောလိုက်အကြီးဖောက်သမျှပေါက်ပြရစီတယ်ကွတ်တာပေါ့ဆိုဆိုင်ရှိရဗျာ Okay ဆိုဆိုင် YouTube ရဲ့အကောင့်ပိုင်ရှင်ဆိုဆိုင်ဒါဒုတိယမြောက်ကန်ထူးရှင်ဖြစ်ပါတယ်ဆိုဆိုင်ပါကဲFacebook ကနောက်ဆုံးတစ်ယောက်ဖောက်ပေးပါမယ် Facebook ကကြံတဲ့လူတွေကန်ထူးကြပါသေးရှင်နောက်ဆုံးတစ်ယောက်ပါ follow လို့ခါမပေါ့အဲ့ကျမနဲ့တူတာပေါ့ကန်ဆယ်မဲ့ဖောက်ရင်ကျမကိုမပါဘူးမပါဘူး Facebook ကိုဆိုတဲ့အကောင့်ကနှစ်ခုတောင်ဖြစ်နေရပဲကိုဆိုတဲ့အကောင့်ပိုင်ရှင်ရှိသေးလား Facebook မှာကိုဆိုတဲ့အကောင့်ပိုင်ရှင်ရှိပါသေးသလားငါနဲ့ follow လို့ရတခါမှမပေါ့တဲ့တကယ်စိတ်မကောင်းပါဘူးကိုဆိုတဲ့အကောင့်ပိုင်ရှင်ရှိလား YouTube လည်းဖောက်တယ်လေနေအောင်လေ YouTube နောက်ဆုံးတစ်ယောက်လာမယ် YouTube 2ယောက်ပေါက်သွားပြီ Facebook ကဒုတိယokay တွေ့ပြီကိုပါခမရလုံနေတယ် Okay Facebook ကတော့ပြီးသွားပါပြီရှင် Facebook ကဒီနေ့ winner 3ယောက်က
Coco ye, Liang ye, Bido, kindly so ye ba. You do ye not something of probably one machine. Hoba, Niji the man, Nippy the Mario, that low basina, low basina. Janani Jam, Hobu Dinia, Pau Beers or Dini, you do follow a Narang Bido, I take man in a Pau Bia, she Yakaria and a Tasha Biovare. You do follow a Narang Bido, I giveaway, weekly bus in Yai Pau Be may look your Hawaii. You do giveaway winner, last winner. Come on. Buying 2 ngã tông rồi con bạn hiện sĩ vào đó mà lấy lại nè sắp bên nè cho bạn nhưng mà top 3 miss but I'm not really interested in Miss International, that's why. Hey, Sheila, you do yeah now xong last winner. Buying 2 rồi con bạn hiện Sheila. My OG, him, a little bow. Oh, she did. Ha, didn't give away when I life him a gong she, no? No, life them a gong she, no? I feel a jum no, hey, pure to ye. She has. Joke a polypop be a tea. Polypop be a day, pure like her, my pure no. My pure bow. Okay. Có gì là khá bầu à? Okay. Yeah, don't worry. Now you are trying le. Uma, aku ngara ni. 6,000 ပြည့်သွားရင်လည်းနောက်တစ်ခေါက်ထပ်ပြီးတော့မဲဖောက်ပေးမယ်။1000ပြည့်တိုင်းမှာမဲဖောက်ပေးဖို့အစီအစဉ်ရှိပါတယ်နော်။အဲ့တော့ဟိုရမယ် fighting မှာအားပြောမဲတခြားနောက်တစ်ခေါက်ဖောက်တဲ့ခါကျရင်ကန်ထူးကြပါစေလို့ပြောပြီးမယ်နော်။ Anyway, you want this? But you're a little bit too late when I'm announcing about the giveaway. Okay, can I know? Hello? Hey. Bạn sao nhớ này bộ khai lại thì ngã Discord mà một cái này live mà pi tê lụt về nó. Đi cao quá chú cả. Nè anh chị nè lùi. Hay nè anh chị nè lùi bao toa đấy. Hả? Nè anh chị nè lùi bao bài nè bao nó. Ok, chơi tụi nhai đi mà đấy, nên là chỉ biết rồi mình đã phèn bơi mà mình đã phèn ngã bà lấy rồi lúa bracket battle 7 BDR versus Liquid ID ဖြစ်ပါတယ်အဲ့ဒီပွဲလေးလည်းလာကြည့်ပါအောင်လို့အားလုံးဖိတ်ခေါ်ရင်းနဲ့ဒီနေ့ညလိုက် stream လေးဒီမှာနေ MPL စီရှင် love you all ပါဖြိုးသူရေစိတ်မဆိုးနဲ့နော်ဖြိုးသူကဒီနေ့တောက်လျှောက်ကျမတောက်လျှောက်လွတ်ပြီးပြောပြနေတဲ့အချိန်တုန်းက तू မရှိဘူးအဲ့ဒါကြတော့ကန်စားတာပဲ It's all right just give to Good night everyone love you all One way. One love. One snatch. One fury. One aim. One match. One action.